Psychology of learning and achievement. Repeated a grade, no? During elementary school. Symphony, Beethoven.
เนาะตู้โซยตู้เนี่ยเสียก็ตู้เงินเราบ่รู้ပြောได้สรเนาะหญ่นลิ้นเจ็บไม่ရှိတယ်တေးရေးเสียလို့ပြောတပည့်အဲ့ဒီဘက်ကအရေးချင်းอ่ะဘလို့မှမရမွေးတွေอ่ะခုကျွန်တော်ပြနေလူကြီးอ่ะမွေးတွေอ่ะ ကိုကိုကိုရှုမြင်သုံးသက်တဲ့အတိုင်းလူတယောက်ကဘဝမှာဖြစ်လာတာဒါမှမဟုတ်ကျွန်တော်တို့ကမွေးတွေကငါညံထိုင်းပါတယ်လို့မွေးတွေကနော်အဟာရချိုးတဲ့ပါတယ်လို့အဲ့လိုမျိုးရောက်ယူဆိုင်တက်တက်လုံးအဲ့ဒီပုံစံဖြစ်သွားမယ်နောက်ဒီမှာဘယ်သူဘယ်နဲ့ပတ်သက်ပြီးစိတ်ဝင်စားကြအကောင်းဆုံးကနာမည်အကြီးဆုံးသူ့ရဲ့နော်နာမည်အကြီးဆုံးဒီ အရေးအတွေးရနိုင်နေတော့သူ့ရဲ့ဆရာကိုယ်တိုင်ကသူ့ကိုမျှော်လင့်ချက်မရှိဘူးမိတချင်းအလုံးမလုပ်ပါနဲ့တခြားလူသွားလုပ်ဆမ်းပါမင်းအရေးအတွေးနဲ့မိတချင်းဆရာလည်းဘယ်တော့မှဖြစ်မဲ့ကောင်းလဲမဟုတ်ပါဘူးဒီလိုအပြောခံရတဲ့ပုံကောထိတဲ့ကျဲနော်ပညာရှင်ဖြစ်ရုံမကနားကမ်းတဲ့အချိန်မှာတော့မားတဲ့နော်အဒီအကောင်းဆုံးတချင်းငါးပုံကိုထက်ရေးသွားသေးတယ်ဒါတော့နားကမ်းနေလို့နော်မကမ်းများမကမ်းရင်တော့
အလွယ်တကူနဲ့အရှုံးပေးမပေးဒါဒီအားလုံးဟာသူ့ရဲ့ mindset နဲ့ချိတ်ဆက်နေတယ်စရဲက mindset ကကျွန်တော်တို့နော်ကိုယ့်ကိုယ်ကို short တွက်တယ်ကိုယ့်ကိုယ်ကိုအထင်မြင်သေးတယ်ဆိုအလုပ်တစ်ခုလုပ်တယ်နည်းနည်းတော့အခက်အခဲကြုံတာ ਨੇ အလုပ်ကနားလိုက်ခုတခါတည်းမှာကျွန်တော်လူငယ်နဲ့ပတ်သက်ပြီးတွေ့ရတဲ့အစိမ်းမကောင်းစရာတစ်ခုပေါ့ဥပမာတချို့လူငယ်တွေ၁၀တန်းကိုကြာတခေါက်ကြတယ်ဒါပေမဲ့သူ့မှာဖြည့်ချင်းစိတ်မကုံသေးပါဘူးဒုတိယနဲ့ဆက်ဖြည့်တယ်ဒုတိယနဲ့ဆက်ကြအိမ်ကဆပြောလာဖြည့်မနေနဲ့တော့ဒီလောက်ညံသုံးတာ၁၀တန်းတော့ဟာမျိုးတော့အောင်ဖြည့်နိုင်ဘူးနင်ဒီတသက်လူမွေးလူရောင်ပြောင်းမှာမဟုတ်ဘူးစတယ်ကတော့ twin ပေးလိုက်တဲ့စိတ် mindset ကိုသူ့ဟာသူဟုတ်လားဒီ mindset ကောင်းတဲ့ဘက်ကကျွန်တော်တို့ကမ twin ပေးနိုင်တဲ့အပြင်ဆိုးတဲ့ဘက်ကတော့မှပဲ twin ပေးလိုက်တယ်အဲ့တော့ဒီကလေးတယောက်ကအဲ့လောက်ခံယူရရင်တကယ်သူမိဘပြောတဲ့အတိုင်းသူတကယ်ကိုနော်ခုနပြောတဲ့ဟလာလူမွေးလူရောင်ပြောင်းလဲလူတယောက်တကယ်ဖြစ်လာမှာပေါ့သူ့ကိုသူအဲ့လိုခံယူသွားတာဒါကြောင့်ကျွန်တော်တို့ကအောင်မြင်ခြင်းမှာအရင်အရေးကြီးတာဟာတဲ့တခြားသူတွေဘာပြောတာထက်ကိုကိုတိုင်းလက်မလျှော့တဲ့ရွေးတဲ့တင်ရမကြာရှုံးပါဘူးတဲ့ဒါကြောင့်ကြာရှုံးခြင်းကိုကျွန်တော်ပြောတဲ့အခါမှာဘယ်ချိန်မှတင်ကြာရှုံးလဲလို့ပြောရင်တဲ့သူများရဲ့တိုက်ခိုက်တဲ့အချိန်မဟုတ်ပါဘူးတဲ့တင်ကိုတိုင်းကကြာရှုံးမယ်လို့ယုံကြည်ပြီးတော့စိုးစားနေတဲ့အရာအားလုံးကိုလက်လျှော့လိုက်တဲ့အချိန်ဟာတင်အမှန်တကယ်ကြာဆုံးတဲ့အချိန်ပါပဲ။ဘာလို့တော့သူကိုယ့်ရဲ့ mindset ကလုံးဝအောက်သွား။ကိုယ့်ကိုယ်ကိုမြင်တဲ့အမြင်ကိုယ့်ကိုယ်ကိုတန်ဖိုးထားမှုကလုံးဝကျွန်တော် zero level ရောက်သွားပြီ။ဒီနောက်ကျွန်တော်ဆက်ကြည့်ကြရအောင်နော်။ဒါဆိုအားလုံးကိုသိပါတယ်။ Leo Tolstoy လေ။ကျွန်တော်အင်မတန်သူ့ရဲ့ဟလာဒီဝတ္ထုတိုတွေနော်ဒီမြမကြီးမဆိုရင်ဆရာမောင်ထုံးသူလားမသိဘာသာပြန်ရင်အရင်ကောင်းတဲ့ဝတ္ထုတွေ။သူဆိုရင်ကောလိပ်ကရင်ကျောင်းထွက်ခဲ့ရတယ် drop out ကောလိပ်ကျောင်းမပြီးခဲ့ဘူးနော်သူ့ကိုကျွန်တော်တို့သူ့ကိုဘယ်လိုမျိုးလဲအရင်တော့ဖော်ပြခဲ့ဆိုတော့ unable and unwilling to learn သူ့ကိုသူဘာဖြစ်လို့ကောလိပ်ကရင်သူကျောင်းထွက်ရလဲဆိုတော့သူ့ကိုဆရာလေးအမြင်ဟာသူဟာသင်ယူခြင်းစိတ်လည်းမရှိဘူးသင်ယူနိုင်စွမ်းလည်းမရှိဘူးလို့သူ့ကိုပြောခဲ့တယ်အဲ့တော့သူကောလိပ်ကထွက်ခဲ့ရတယ်အဲ့ဒီပုံကောကဘာပေါ်မှာအထူးကြဆုံးဝတ္ထုကြီးတွေကိုရေးခဲ့တယ်နော်လီယိုထော်စတိုင်းတော့ဟာစနစ်ငြိမ်းချမ်းရေးဟာလားဆရာမြတ်တန်းတင်ဘာသာပြန်တဲ့ဟာဘလောက်ခမ်းနားလိုက်တဲ့ဝတ္ထုကြီးလဲဘလောက်နော်ကျွန်တော်တို့ပြည့်စုံလိုက်တဲ့ဝတ္ထုကြီးလဲအဲဝတ္ထုဆိုရင်ကျွန်တော်ကနော်ကျွန်တော်ချင်မှာအင်္ဂလိပ် version ကျွန်တော်မြန်မာ version ကျွန်တော်ထားနှစ်ခုလုံးကျွန်တော်ဖတ်တယ်နော်သူ့အနေနဲ့သူအရသာရှိအင်မတန်မှနော်များပြားတဲ့ဇက်ကောင်လေအင်မတန်မှများပြားတဲ့တမန်ကြောင်တစ်ခုပါစင်းကြနေရာချပြီးတော့ရေးနိုင်ခဲ့တဲ့ပုံကောကောလိပ်မှာတော့အပြောခံခဲ့ရတာတင်ယူခြင်းစိတ်မရှိဘူးတဲ့တင်ယူနိုင်စွမ်းမရှိဘူးလို့ပြောခံခဲ့ရတော့ဒီလူတွေကိုကြည့်ကြည့်နော်ပဝင်းကျင်ကသူတို့ကိုမြင်တဲ့အမြင်တွေမှန်တယ်များတစ်ခູ່မှမကောင်းဘူးတစ်ခູ່မှကျွန်တော်တို့အပြူတဘောမဆောင်ဘူးဒါပေမဲ့ဒီလူတွေကသူတို့ကိုသူတို့အဲ့လိုမျိုးလိုက်မမြင်ဘူးဒါမှမဟုတ်ကျွန်တော်က mindset ကစပြောတာဒီအလားအကျောင်းပဲအတ္တိကျဆိုတာကတခြားလူနဲ့ဆိုင်တဲ့အတွေးခေါ်ဒါဆိုရင်ကျွန်တော်ခုနပြောလိုမျိုးတော်စတိုင်းကိုပြောတဲ့ဆရာအဲ့လောက်ကတော်စတိုင်းကိုမှထားတဲ့ attitude
ခုနကျွန်တော်ပေးတဲ့ဥပမာကလေးကစာမွေးဆယ်တန်းဖြည့်တာနှစ်ခါကြတယ်အဲ့ဒီအတွက်မင်းဟာတော်တော်လုံးအောင်မှာမဟုတ်ဘူးဆယ်တန်းလုံးအောင်ဖြည့်နိုင်ဘူးလူမွေးလူရောင်ပြောင်းမှာမဟုတ်ဘူးလို့ပြောတယ်မိဘကအဲ့လားအက်တီကျူဒါမိဘမှာထားတဲ့အက်တီကျူမကောင်းဘူးလို့ပြောရတယ်ဘာကြောင့်လဲဆိုအက်တီကျူဆိုတာကတခြားလူနဲ့ပတ်သက်တဲ့စိတ်နေတဲ့ဘောထားမိုင်းဆက်ဆိုတာကကိုယ့်အကုန်နဲ့ပတ်
ဒီကြောင့်ဒီအလုံးအံဩသွားအောင်သူတို့ဝေဖန်ခဲ့တဲ့ပုံကိုယ်ကြီးရဲ့ခေါင်းပေါ်ထိသူတို့ရောက်အောင်သွားနိုင်ခဲ့တယ်။ဒါကြောင့်မို့ကျွန်တော်တို့ mindset အဲ့နဲ့ပတ်သက်ပြီးကျွန်တော်တို့သိကျင်စမ်းသပ်တာလွဲလွဲလေးနော်လုပ်ငန်းတစ်ခုလုပ်မယ်ဆိုပြီးတော့အတိမိတ်ဆွေတွေဆွေမျိုးသားကြီးလိုက်တိုင်မြင်ကြည့်စတွေကလောက်တာတကယ်ကြီးဆယ်ယောက်ကိုပြောမယ်အမျိုးဆယ်ယောက်ပြောမယ်ပြီးရက်ဇက်ပြန်တိုင်းကြည့်အဲ့မှာဘယ်နှယောက်ကထောက်ခံဘယ်နှယောက်ကန့်ကွက်မလဲဆိုတာအများစုကကန့်ကွက်မှာလုပ်မနေပါနဲ့မဖြစ်ပါဘူးအမလေးဒီတော့ခက်ကြက်ကြီးမှာအမ
ကျွန်တော်တို့ကကိုယ့်အနေကိုကောင်းမွန်တဲ့အမြင်နဲ့ဆက်ပြီးတော့ကြိုးစားရုန်းကန်သွားဖို့လိုတယ်။เนาะဒါလီယိုတော်စတိုင်းရဲ့အကြောင်း Okay နောက်ထပ်ကျွန်တော်တို့ဒီမှာကြည့်ရင်နောက်တော့ကျွန်တော်ကဲဟလာအားလုံးသိရဲ့အိုင်းစတိုင်းเนาะ20ရာစုရဲ့အကြီးအမြတ်ဆုံးသိပ္ပံပညာရှင်လို့ပြောခဲ့တဲ့ပုဂ္ဂိုလ်သူ့ငငယ်တော့ဘာပြောလဲဆိုတော့သူ့ရဲ့เนาะဒီသူ့အကြောင်းကဆရာဘာပြောလဲ Academically subnormal ဘိဘေကเนาะပညာသင်ယူလို့မရတော့အောင်ကိုဆိုးရွားတဲ့အခြေအနေမှာရှိရဲ့လို့ပြောခံခဲ့ရနောက်တော့မိဘကိုခေါ်ပြီးပြောတာနော်ခမားကလေးကိုကြောင်းထုတ်သွားတော့တဲ့အိုင်းစတိုင်းကိုနော်ပြောခဲ့တာသူ့အတန်းပိုင်ဆရာကခမားကလေးကဘလို့မှသင်ယူလို့မရနိုင်ဘူးအင်မတန်ညံထိုင်းတယ်အိုင်းစတိုင်းကငငယ်တော့ကနည်းနည်း slow ဖြစ်တယ်ဘာကြောင့်လဲဘာကြောင့် slow ဖြစ်လဲဆိုတော့ तू ကစဉ်းစားသွေးခေါ်နေတာလေအဲ့အချိန်မှာတခြားကြောင်းသားတွေကစက်တူရွေးလိုမျိုးပြောတဲ့အရာအလုံးဘက်ဘက်နဲ့ပြန်ဩတာ तू ကအဲ့အချိန်မှာပြန်စဉ်းစားနေတယ်ရဲမို့ तू ကတုံ့ပြန်မှုနှေးတယ်အဲ့ဒီပုံမှာဆရာကမြင်တဲ့အမြင်ကသူကသင်ယူနိုင်စွမ်းမရှိဘူးသင်ယူဖို့အတွက်လုံလောက်တယ်ဟာလာညံညံသွေးမမှီဘူးလို့ယူဆခဲ့အဲ့ဒီပုံကွာတစ်ချိန်မှာရာစုတစုလုံးရဲ့အကြီးအကျယ်ဆုံးသိပ္ပံပညာရှင်ဖြစ်တာအကယ်၍အဲ့ဆရာတွေရဲ့အမြင်တွေကအဲ့ဒီလူပုံမှာနော်အိုင်းစတိုင်းကိုလွှမ်းမိုးပြီးတော့အိုင်းစတိုင်းရဲ့ mindset ကအစားဟုတ်တယ်ငါဟာ academically subnormal လို့အိုင်းစတိုင်းကယူဆခဲ့ရင်နော်ကျွန်တော်တို့ကဘာကြီးရဲ့ပုံစံလဲတမျိုးတစ်ပြုံကျွန်တော်ဖြစ်ကောင်းဖြစ်နိုင်နောက်လက်ရှိကျွန်တော်တို့အသက်ရှင်တဲ့လူတွေအတယောက်ကြည့်ကြည့်ရအောင်စတီဖင်ဟော့ကင်းနောက်တော့မြင်မှုရမယ်ထင်တယ်တကူလုံးသေနေတာလေခွေးချဲကြီးနဲ့သွားတယ်ခေါင်းကြီးကစောင်းနေတယ်စကားပြောဖို့အတွက်ဆက်တက်ထားရတယ်လယ်ဘင်းမှာအတန်ကဆက်ရုပ်တန်ထွက်နေတယ်သူမသေးသေးဘူးလေဟိုဒီခေတ်ပုံကစတီဖင်ဟော့ကင်းဒါပေမဲ့သူ့ကိုဒီရာစုမှာအိုင်းစတိုင်းရဲ့နောက်ပိုင်းမှာတဲ့အကြီးမြတ်ဆုံးသိပ္ပံပညာရှင်ကအဲ့ပုံကိုပဲစတီဖင်ဟော့ကင်းနဲ့စဉ်းစားကြည့်ရင်သူတို့ရဲ့ mindset အားကောင်းလို့သူတို့ဒီနေရာရောက်တာနော်။ဒါမှမဟုတ်ကျွန်တော်ရှေ့ဆုံးမှာပြောတာ the psychology of learning and achievement ဆိုတာဟုတ်လား။တကယ်ဆိုရင်ဒီတော့ဒီကိုတကူလုံးအကျော်တည်နေပြီ။ဘာလို့ learning လုပ်ဦးမှာလဲ။ညီမညီမတို့အဲ့လိုမျိုးကျမ်းမာလို့ learning လုပ်ရင်ကျောင်းတန်အားလုံးကဝိုင်းပြောကြအောင်မယ်။ညီမကျမ်းလည်းမကျမ်းပါဘူး။ကိုယ်အိမ်မှာအေးအေးဆေးနေစမ်းပါ။ဘာဖြစ်လို့တင်တန်းလာနေသေးတာလဲ။နော်ကျွန်တော်တို့ရဲ့ထားတဲ့ဟိုလူတွေကိုလေ့ကျင့်ပေးရကျွန်တော်စိတ်တဘောထားတယ်။လူတယောက်ကအသက်ရှင်နေတဲ့ရွေ့တခုခုလောက်ရမှာပေါ့ဖြစ်အောင်လုပ်မှာဒါကြောင့်မို့စတီဗင်ဟော့ကင်းကသူလေးဆက်ပြီးသူလေးတာတင်ယူတယ်အဲ့ဒီအတွက်သူဟာတကယ်ကိုအောင်မြင်မှုရတယ်ဒါမှမဟုတ်ကျွန်တော်တို့ကျမ်းမာရေးကောင်းတယ်ဆိုတဲ့ပုံကိုယ်တွေထက်တော့မှသူကပြောမယ်ဆိုသူစွမ်းဆောင်နိုင်သေးတယ်သူလုံနိုင်သေးတယ်နော်ဒီဟာစုရဲ့အကြီးအမြတ်ဆုံးသိပ္ပံပညာရှင်တယောက်သူဖြစ်လာဖွေးချဲပေါ်ဟာသူဖြစ်လာဒါကြောင့်မို့ကျွန်တော် mindset နဲ့ဆိုင်နောက်ကျွန်တော်နာမည်တော့မေ့သွားပြီဒီကလေးမာရေးတယောက်အကြောင်းဖတ်ဘူးတယ်အမေရိကပဲသူကဒီ16နှစ်လောက်မှာသူကဒိုင်မင်ထိုးတာနော်ဒိုင်မင်ထိုးရင်းနဲ့ဘယ်လိုဖြစ်သွားလဲမသိဘူးနော်ခိုးအောက်ကိုဒီကျွန်တော်တို့ရေကူးကန်ရဲ့အောက်ခြေနဲ့ဒီကျပြီးတော့သူကရိုက်မိလိုက်တာဒီကိုလုံးကအကျော်တွေသေသွားတယ်သူဒီကိုလုံးကလှုပ်လို့ရတာဆိုလို့ခေါင်းလေးတစ်ခုပဲလှုပ်ရတယ်ဒီလယ်ဘင်းကစပြီးတော့ဒီကိုလုံးအကျော်သေသွားအသက်ရွယ်16နှစ်မှာနော်အဲ့တော့အဲ့အလုံးအဲ့မှာသူ့ရဲ့ mindset ပေါ့အရေးကြီးလား16နှစ်မှာ
kau ni dilu bela lu yara le. Di lewe ni ada golong tewa lu tiaw ka. Ngah loga yo shong bela melu piong le lah mindset. Shong bela tu kuku piang lu melu tuin le mindset le. Tuah senar le ngah balu yara le, ngah kau lu lu yara le. Ngah tu balu le mac, eh kau ni le. Beji suai le. Beji sah dia, ngah bazar mac gay biro. Alu alu suai le no, kebaja beji si ama pi tu. Tu ye beji kaje le di ne ma dollar tengganan tengganan si. Bazalin ni di dor di dor lewe soya wara biji le. Tahu tu mindset sura alam. Belum macam ni, yau yau, kau kau kau, mienya mienya, lama show bolu. Tapi itu kalau orang biar tengah atau macam apa bolu, biar ni bermain le. Kau kau kau, atau macam apa lu kan ibu jono lu lu ada. Naya lu le di dalam, ciri lu le jono lu di dalam, no. Nanti yau kau ke Michael Jordan. Michael Jordan tu rezeki nanti mama, agak zat mama, tu a basketball player. No, tu tu le tu ya coach kan, ni ni dia apa biar ke le, no? Mereka ada cara untuk apa? Ibu mama tu jalan ye cium sih bu, mama telan sih bu, ni lo biar ke le? Tapi tu apa le? Kebaja, basketball player dia apa la? Nada kau Walt Disney, jangan alang ti le, no? Oh, wala Mickey Mouse lo, no? Nada biar ala tu Disneyland so biar, jangan lo kul lesi, no? Hong Kong mana lah biar pun dah, ini dah kebaja cium, jangan lo apaan sih, uye ni mana apa le? Nah, cawan itu, kalau engkau orang tengah kerja kat tunggal, yai kerja, ala studio. Di Walt Disney, ala utang kerja pokok. Tu orang engkau orang bahagia kerja ala. Tu orang yang lama tisuin pan di negara mesti bulu bahagia kerja ala. Eh, pokok tisuin lagi ramah. Tisuin yang mesti yang lebih ramah belai memilih. Tapi jangan lupa di ni ama bahagian ana yang lesu. Tapi cara tu dia, kau mienya mienya, yang nombi memang bukan. Nah, luar ni kau kau sompi dek ama, tu luar ni. No, ada zaidi, turu ye menalu zaidi, turu ye, oh, ati ni ane, ane bawa turu aje kami kau sompian ni lah. Tapi lo kau alau kan yua maro, yoyo lewe no, mati tayu yang lain je si dia. Tapi kalau orang tayu doa le luar le, tak kuku lewe. Tapi cawe le ala lede dia doa le, cerau ne berjisu le kebaja si ayi, mianai si dah we. Cerau ne sahaya le lule si dah. Jadi ngaco lo kau, show mu beri tayu, tak jamu lo. Masuk mahu, no, asal bela bisu ini lor, kedua mah piala itu nalu melayan lor. Tapi yang macam saya tadi bermalah, tak hari tu ada aje. No, macam saya bisu di kuda ini mah di lobe, tak hari luna dia, tu kah teo teje ni lah. Jono belum mah kulo melayan. Aje mah tu cok, saya bayar saya nak le le, no, di kuda le pokok ha, tak hari tu ha, no, tu ye bida zul, biar piala le. Kudu mah saya macam dua lah, tu kah teje ni bi. Kalau kami alu tu ko sedia le, tak jual dia, jual tu kuku lo, biar syabe iye udo. Kalau tu dia na sedi songpi atain, jono belau kuku tu ima be, cincin ubi lo. Tu sedi ni ni biar biar tak jual lama. Tu sedi sini ni tu kuku si lama, jono sedi kuku ya me. Lagi na le lepo. No, apa mah? Tu kuku tu lo, di dalam tu ya, no lagi senar biar tu longsor ni me jual tu kuku. Tu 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 senar zat ni me jual tu kuku. Tu lagi lucu ni ayat kuku. Kong ino aku le wai mi darah ayat kuku. Biar mi tu senar le dia kama. No, ayat yang ada tu pelai matu, ada seni jadi pian boro ma, sega le, soan pian ni lah. Jadi ni lepas ludiya wah, kau kau ni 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 yang ye ji, jangan lu wah se se ye, degu, degai pion, miao ji ku show dua tak jah, degai pion tu tu jangan lu show dua tak, no, se lau degu ji dia ya kapa mami sibu, kuri ni jangan lu di tahun ni jadi kiri ya alung, degai pion ludiya sega sah boro le ya no, se ma pengye tenbi ma. Letuwe DBC ye tua lara. Tapi cuma bila lo ayat itu yang mukong lama, uyo bawa dari pihon yang lara. Amerika tega pihon yang lara. Bila lo Asia tega mpihon yang lara. Yang lebih orang mindset ni. Jom lo kau kau ni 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 show ni ni. Miba ni ya cawma siapa siapa mari ya di luar sana. Atau umur jauh tu sekarang ni ni cemong ni ada jaga ni. Ayat kau kau nak dek yang ni, ngah dek atau umur jauh alup sana. Tengah zaman ni cili lah luar ya. Ayo tu, asalnya sama biasa ni. Jauh di mana engineer yang sih dah, tapi yang biasa ni sih dah. Lepas jauh bumbu, juga belum mesti terlalu ni. Kau cakap ni, kenapa orang saya tu biasa tu ni ada, sahaja. Pasal ni, jangan lu kau kau mienya mienya, yang aku nengja nong ni. No, dah aku jangan lu pihon bo mienya jangan lu luar dia. Saya ambil di mana berapa, luar itu berapa, people are made not born. Ada yang bela luha, mula apa ka, tari pisai, mula tari pisai,
Psychology of learning, learning and achievement. Learning low. Learning low in Luda achievement Yana. Munyangongi, Mahongi, and Namadi Maho. No. But Jamas, the Jonah Gordon, Hobama, and Yayabe Chima. Down the door, and you just see Pierre Arabe. You know, and you so in an average Mabashi. Average, well, lower above average Mamashibu. The Chapo Gori. I don't want to go on with you, Gola Lube, ah, one era. But you saw a marine, you know, to get Ali. You saw a mar by the door. Average bear and you see a luha, Kakan and a semi pinyari voting and the machine to quasi the jar, Tawi, not and you are average wrong, Arajia, but a lot of piano matine. Again, no? Let me see, I am pure. Matu's an old lady. What can I am, Yadimari, Jaywan, and other? Now, Mamalera, a user money. I see, I am, let me buy it, Ali. Mosia, did you know, and you are the low name, Maro, you know, no sabi or Sakandalu Yaro. I say, I don't
ဒီတော့ကမသိမချင်းကျွန်တော်တို့ကတခုခုလုံနေရမှာထို့သဖြင့်အဓိပ္ပာယ်ရှိတဲ့အရာကျွန်တော်တို့လုံနေရမှာလေနော်ဘယ်နဲ့သိမလဲဘယ်သူမှလည်းမသိဘူးအဲ့ဒါကိုလုံလည်းမဟုတ်ကျွန်တော်စဉ်းကိုစဉ်းစားကြအကြောင်းရှိအရေးကြီးတာကရှင်သန်မှုမှာတရားတရားကိုကျွန်တော်စဉ်းစားတယ်ဒီနေ့ရှင်သန်တာကိုယ်အတွက်အဓိပ္ပာယ်ရှိတာအားလုံးအတွက်အဓိပ္ပာယ်ရှိတာဒါဆိုရင်ဒီနေ့ဟာရတယ်အဲ့တော့ကျွန်တော
ော့ growth mindset ကတော့အဲ့လိုမဟုတ်ဘူးเนาะအရေးသေးဆိုတာကပြောင်းလဲနိုင်တယ်လို့ယူဆတယ်ဒါကြောင့်မို့သူကအမြဲတမ်းအရှောင်ပေးဘူးအရှောင်ပေးဘူးဆက်ဆက်ပြီးတော့လုပ်တယ်အောင်မြင်မှုတစ်ချိန်မှာကျွန်တော်တို့ရောက်လာတာတွေ့ရတယ်ဒါကြောင့်မို့ဒီ mindset ကိုကျွန်တော်တို့ကပံ့ပိုးနေတဲ့เนาะအချက်တွေကျွန်တော်တို့ဥပမာ၄ခုရှိတယ်เนาะပထမတစ်ခုကကျွန်တော်တို့ဒီပန်းတိုင်းအလား goals ရယ် responses ရယ် effort ရယ်နော် strategy ရယ်ဆိုပြီးကျွန်တော်တို့ပံ့ပိုးတဲ့အကြောင်းတရား၄ခုရှိတယ်ဒါလေးကိုကျွန်တော်လေးဆက်လေ့လာကြည့်အောင်အဲ့တော့ပန်းတိုင်းနော်ပန်းတိုင်းနဲ့ဆိုရင်ဒီမှာ goals ကကျွန်တော်သင်ပေးပါရင်နော်ဒီ performance နဲ့ပတ်သက်ပြီးတော့အဲ့တော့ဒီပန်းတိုင်းနဲ့ပတ်သက်ပြီးတော့နော်လှုပ်ဆောင်ခြင်းနဲ့ပတ်သက်ပြီးတော့ fixed mindset ရှိတဲ့လူကဘယ်လိုမျိုးစကားကိုပြောတယ်လဲဆိုရင်နော်သူတို့ကကျတော့လူတယောက်က fixed mindset ရှိရင်သူက performance ကိုဦးစားရမ်းပေးမစွမ်းဆောင်ချက်ကိုသိဦးစားပေးတယ်။မသူတို့ကဘာလို့ယုံလဲဆိုတော့လူတယောက်ရဲ့စွမ်းဆောင်နိုင်တဲ့အရာ potential ပေါ့ခန္ဓာကိုယ်ထဲမှာတိမ်မြုပ်နေတဲ့စွမ်းဆောင်နိုင်တဲ့အရာစွမ်းရင်ဆိုတာကလည်းတိုင်းတာလို့ရတယ် measure လုပ်လို့ရတယ်။အဲ့တော့သူတို့ကအမြဲတမ်းတခြားလူတွေနဲ့သူတို့ကဒါတွေကိုသူတို့ကနှိုင်းရှင်ပဲတခြားလူတွေရှိရကျွန်တော်တို့နော်စမ်းစစ်ပြီးသူတို့ပြောမယ်။အခုကျွန်တော်ဒီဘက်မှာတော့တွေ့နေရတယ်လေ performance ကိုအရင်ကျွန်တော်တို့ပြောလာရင်တခြားတရားမှာအလားဒီ fixed mindset ဖြစ်တတ်တယ်။အော် performance ကိုတိတ်ကြည့်တော့ဘာဖြစ်လဲ performance ကောင်းတဲ့လူကိုမြောက်စားလိုက်ပြီးတော့လက်ရှိမကောင်းတဲ့လူကိုနှိပ်ပုတ်လိုက်တယ်။ဒါကြတော့အဲဒီလက်ရှိ performance မကောင်းတဲ့လူကိုကျွန်တော်တို့ကဆက်ပြီးတော့တင်ယူခွင့်ပေးမယ်။ကောင်းအောင်ကျွန်တော်တို့ကလုပ်မယ်အစားဒီလိုမျိုးခုနတခါတည်းမှာဖြစ်သွားတတ်တယ်။ဒါကြောင့်လဲဆိုတော့ကျွန်တော်တို့က fixed mindset အရာဆိုရင် performance ကိုဦးစားပေးပြီးတော့ကောင်းတဲ့လူကကောင်းပြီးတော့မကောင်းတဲ့လူကမကောင်းနိုင်တော့ဘူးဆိုတဲ့ခံယူချက်ကျွန်တော်တို့မှာရှိသွားတယ်။နော်။ဒါကြောင့်မို့လို့တို့ကဒီမှာပြောတာကအမှန်နဲ့ရရဆိုတဲ့အဓိပ္ပာယ်ဟာတဲ့နော်သူကဘယ်လိုလဲဆိုတော့ဟို smart မဖြစ်လို့ smart ဆိုတဲ့စကားကလည်းနည်းနည်းပြန်ဘာသာပြန်ခတ်တယ်နော်တဘောကတော်တယ်ထူးချွန်တယ်ထက်မြက်တယ်အဓိပ္ပာယ်အများကြီးပေါ့အဲ့တော့ခုကျွန်တော်ဒီမှာဆိုလဲကြည်လေကျွန်တော်ရဲ့ကာချာမှာလဲခုကဲလူငယ်ဘဝမှာလူတွေကိုတော်တယ်မတော်တယ်ဘာနဲ့ဖျက်ချရလဲကြောင်းအမှန်နဲ့ဖျက်ချပလိုက်နော်ဘာသာရေးပေါ်မှာကျွန်တော်အလိုကျက်နိုင်တဲ့ချင်းမကျန်ကျန်ချင်းပေါ်မှာအမှတ်တွေကိုကျွန်တော်တို့ဖျက်ချပြီးတော့နော်အဲ့လူတွေကတော်တယ်မတော်ဘူးကျွန်တော်တို့ဆုံးဖြတ်လိုက်တယ်။ဟောတကယ်လက်တွေ့မှာနော်အားလုံးကမောကမဖြစ်ကုန်တာဒါနဲ့ကျွန်တော်အများကြီးဆိုင်။ဒါကြောင့်မလို့ခုနပြောဒီပန်းတိုင်းဒီ mindset ကိုပံ့ပိုးတဲ့အရာ၄ခုတွေကပထမဆုံးတစ်ခု။အဲ့ဒီပုံမှာကျွန်တော်တို့က mindset နှစ်ခုကမတူဘူး။ခုကျွန်တော်တို့ကပန်းတိုင်းနဲ့ပတ်သက်ပြီးတော့ fixed mindset သမားတွေအယူဆကိုပြောနေတာ။ပန်းတိုင်းနဲ့ပတ်သက်ပြီးတော့ fixed mindset သမားတွေအယူဆဟာ performance ကိုဦးတည်တယ်နော်။သူက potential ကိုတိုင်းတာရရလို့ယူဆတယ်အဲ့ဒီသူက potential ရှိပြီးသားလို့ပဲစိတ်ဝင်စားပြီးတော့ potential ခဏမြုပ်နေတဲ့သူကိုစိတ်ဝင်စားတော့အဲ့ဒါကျွန်တော်တို့ခွဲခြားမှုစနစ်တစ်ခုဖြစ်လာတယ်။နောက်အရာအားလုံးကိုအမှတ်နဲ့ကျွန်တော်တို့တိုင်းတာခြင်းနဲ့အမှတ်မြင့်ရင်တော်တယ်အမှတ်နှင့်ရင်ညံ့တယ်လို့ကျွန်တော်တို့ခံယူတယ်။ဒါကြောင့်မလို့ဒီ fixed mindset ရှိတဲ့လူတွေကနော်ဘာလို့လို့သူတို့ကအောင်မြင်ရင်လဲစိုးရိမ်စိတ်ရှိတယ်လို့ကြာရှုံးရင်လဲစိုးရိမ်စိတ်ဖြစ်စေတယ်။ဘာလို့သူတို့အမြင်နဲ့အောင်မြင်လဲသူကနောက်တခါဒီလိုအဆက်အောင်မြင်ပါမလားသူ့မှာ anxiety တွေတက်လွယ်အောင်ပြောကြည့်အောင်ဥမာဒီတစ်ခေါက်ဆောင်မှပထမရတယ်ပထမရလို့ပျော်နေလားသူမပျော်နိုင်ဘူးဘာလို့ဆိုတော့နောက်တစ်ခေါက်ဆောင်မှပထမမရရင်ငါအရှက်ကွဲတော့မယ် anxiety ကတက်နော်တကယ်လို့သူ့မှာခက်တယ်ဒုတိယဖြစ်သွားရင်လည်းသူကချုံခွဲချငိုနေပြီဘာလို့ဆိုတော့ဒီတစ်ခေါက်ကြာရှုံးမှုကြောင့်အဲ့ဒါနောက်တစ်ခေါက်ပထမပြန်ရဖို့ anxiety ပြန်ဖြစ်ပြန်ဒါကြောင့်မို့သူကတော့ဘဝမှာကျွန်တော်ပန်းနိုင်ထားတဲ့အခါမှာပန်းနိုင်ဆိုတာထားရမယ်နော်မဲ့အထားတဲ့အခါမှာ तू က fix mindset နဲ့ပန်းတိုင်ကိုထားလိုက်ရင်အောင်မြင်ရင်လည်းစိုးရိမ်စိတ်ရှိတယ်ရှုံးနေရင်လည်းစိုးရိမ်စိတ်ရှိတယ်တစ်ခုမှမကောင်းဒါဆိုရင်ပန်းတိုင်တစ်ခုကိုကျွန်တော်တို့ growth mindset နဲ့ဘယ်လိုထားမလဲကြည့်ကြည့်ရအောင်ဒီပန်းတိုင်မဲ့ growth mindset နဲ့ပန်းတိုင်ထားတဲ့လူကကျွန်တော်ဘာလဲဆိုတော့ learning ကိုအဓိကထားဒါဆိုရင် learning ကိုကျွန်တော်နည်းနည်းဒီမှာထပ်ပြီးတော့ရှင်းပြခြင်းနဲ့เนาะရှင်းပြပြီးသားဖြစ်ကောင်းဖြစ်မယ်မထပ်ပြောကြည့်တာlearning နဲ့ studying ကမတူဘူးเนาะ study ဆိုတဲ့အဓိပ္ပာယ်ကလေအရာတစ်ခုကိုကျွန်တော်တို့ကသိကျင်လို့လေ့လာလိုက်တယ်သိကျင်ယုံလေးနဲ့လေ့လာတာက study ပေါ့
study. Learning lo pyo yin no tin yu de le la de a ri ye a tai a tong pyu pyo ko bwa o pyaung le aw lo de a la learning da jaw mo learning ne studying ga ma tu bu no chanaw lu de wa pyo me I'm studying english lo pyo yin te ya de a lu english sa thu chung me paw ma shi bu paw english sa wo tu wa a pyo de paw ti chin yong law la le la I'm learning english lo pyo yin no tu wa english sa ma thu chung la nai me paw english sa wo tu de ke le la bi de ke a tong cha me de ke ko thi ya aw lo me so de အဓိပ္ပာယ်ကို ကျွန်တော်တို့ ဖော်ဆောင်တယ်။ ဒါကြောင့်မို့ ဒီမှာ ကျွန်တော်တို့ ပြောတာက learning ကိုပြောတယ်။ အဲ့တော့ ပန်း နဲ့ ခြားတဲ့ အခါမှာ fixed mindset သမားတွေက ဘာ နဲ့ ခြားလဲ ဆိုရင် performance နဲ့ ခြားတယ်။ နော် growth mindset သမားကတော့ learning နဲ့ ခြားတယ်။ သူရဲ့ ပန်း နိုင်က ကျွမ်းကျင်မှု mastery ဆိုတာ ကျွမ်းကျင်မှု confidence ဆိုတာက ဘယ်သူ နဲ့ မဆို ရှင်ရင်ရှင် လို့ ရတဲ့ အရေးအတွေး နော် ဘယ်သူရဲ့ အောက်မှာ မှာ မရှိတဲ့ ကျွန်တော်တို့ စွမ်းဆောင်နိုင်မှုကို confidence ဆို ခေါ်တယ်။ ဒါကြောင့် အဲ့မှာ သကကလုံး တစ်ခုကို ကျွန်တော် ထပ်ပြီး နည်းနည်း ရှင်းပြမယ် competent နဲ့ qualify qualify ဆိုတဲ့ အဓိပ္ပာယ်က သူ့မှာ နော် performance လို့ပဲ သူက သတ်မှတ်ချက် တစ်ခု ရှိတယ် ဥပမာ အမှတ် 40 မှာ စာဝန် အောင်တယ် ဆိုရင် 40 ပြည့်တော့ သူတိုင်း အားလုံး အောင်တယ် အဲ့လို အားလုံးကို ကျွန်တော်တို့က qualify လို့ အကြံပေး ပြောလိုက်တယ် ဒါမှမဟုတ် ဘွဲရတဲ့လူက qualify ဖြစ်လာ ဆို ဖြစ်တယ် လို့ ပြောရတာ ပေါ့ ပေါ့ဆို သူ ဘွဲရထားတာ ပေါ့ တော့ ဘွဲရတော့ သူတိုင်း competent လို့ခေါ်တဲ့ရှင်ပြိုင်စွမ်းအားရှိသလားလို့မေးရင်တော့မရှိတော့ဘူးတခြားလူနဲ့ရှင်လိုက်တဲ့အခါမှာရှင်နိုင်တဲ့တကယ်စွမ်းအားကိုကျွန်တော်ကွန်ပီတန့်ဆိုခေါ်တယ်เนาะရိုးရိုးလေးကျွန်တော်တို့ကသတ်မှတ်ချက်တစ်ခုကိုကြော်ဖြတ်ပြီးတော့အောင်မြင်လာတဲ့တာမန်အရာတစ်ခုကိုတော့ကျွန်တော်တို့ကเนาะဒီ ลูเรียโพเทนเชียลဆိုတော့ခေါ်တဲ့ခန္ဓာကိုယ်ထဲမှာတိမ်မြုပ်နေတဲ့စွမ်းအင်နဲ့မပတ်သက်ဘူးဒိဗေကခုကလေးတယောက်စာသိမ့်ညံ့တယ်ဒါပေမဲ့ကျွန်တော်သူ့ကိုမော်တီဗေးလုပ်လိုက်ရင်တစ်ချိန်မှာစာသိမ့်တော်ရဲ့သူဖြစ်လာနိုင်တယ်သူ့မှာပိုတန်ရှယ်ရှိတယ်ကျွန်တော်ဒီလိုယုံကြည်တယ်လက်ရှိစာညံ့တယ်ဆိုတော့ကလက်ရှိနဲ့ပဲဆိုင်တယ်တတ်တတ်လုံးနဲ့မဆိုင်ဘူးဒါပေမဲ့เนาะခ
တတိယပုဂ္ဂိုလ်ကိုလိုက်ပေးကြည့်ပါခမားလို့၁၀တန်းတော့ကဒေဝဘာမှာဗာလေဒီ1 2 10ထဲမှာပါခဲ့တလားလိုက်မေးကြည့်နော်ရှင်းရှင်းလေးကျွန်တော်ပြောတာကအများစုမပါဘူးအဲ့တော့ပုံကိုဘယ်ရောက်ကုန်လဲလည်းမပြောတတ်ဘူးဒါတော့ထိုက်တဲ့တော့တို့လည်းအောင်မြင်မှာဒါကျွန်တော်ပြောတော့နေပဲတခုရဲ့နော်အထိတ်တန်းကိုရောက်လာတဲ့သူတိုင်းအဲ့ဘက်ကလာတာမဟုတ်ဘူးဒါကြောင့်မို့သူဒီမှာပြောတာတိတ်ကောင်းတယ်အမှတ်တွေဆိုတာကတဲ့အခုနော် now now how people are doing now အခုလူတွေဘာလုပ်တယ်လဲနေပဲဆိုင်တယ်သူ့မှာရှိတဲ့ potential နဲ့ဘာမှမပတ်သက်ဘူးအဲ့အမှတ်ကိုကျွန်တော်ကြည့်ပြီးတော့တော်တော်ညံ့မှာပဲအရေးရှိမရှိဘူးဘယ်တော့မှဆုံးဖြတ်လို့မရဘူး။ဒါကြောင့်မို့နိုင်ငံရေးတက်သူတွေကစကောလာရွေးတဲ့အခါမှာအင်တာဗျူးကိုလုပ်တယ်။လူချင်းကိုသူတို့တွေ့တယ်။ဘာဖြစ်လို့လဲ။တခါတည်းမှာစောင်းဝဲစစ်လာစစ်တယ်တချို့။ဒါပေမဲ့စောင်းဝဲစစ်ပြီးတဲ့အခါမှာအမှတ်မြင့်တဲ့လူတွေကြီးပဲအင်တာဗျူးတာမဟုတ်ဘူး။နိုင်ငံလူတွေသူခေါ်ဗျူးတာပဲ။ဘာကြောင့်လဲဆိုတော့လူချင်းကိုတွေ့ပြီးမှဆုံးဖြတ်တဲ့အရာကိုသူတို့ကပို့ပြီးတော့ဟိုတေချာရလို့ယူဆအမှတ်ကိုကြည့်ပြီးတော့အမှတ်များတဲ့လူတွေစကောလာပေးလိုက်။ဥပမာစကောလာ3ယောက်ပေးမယ်ဆိုရင်ထိတ်ဆုံးက3ယောက်ကိုပေးလိုက်။မသေးကြဘူး။ပြောချင်တာကစာအုပ်ဝေးရမှတ်တစ်ခုတည်းဟာလူပြောတဲ့ဘဝကိုအဆုံးဖြတ်မပေးနိုင်ဘူးကျွန်တော်တို့။ရှေ့မှာလည်းဟလာခုနကပြောနာမည်ကျော်ကြားတဲ့ပုဂ္ဂိုလ်အများကြီးအကြောင်းကျွန်တော်ပြောခဲ့ပြီးဝင်းစတန်ချာချီဟလာခုနကဘီသိုဗင်လို့ဟလာအိုင်းစတိုင်းဆိုပိုးတော်ဆိုးသေးတယ်။ဒီလောက်နောင်ချိန်မှာ PhD ရပြီးတော့ကမ္ဘာနံပါတ်1ပညာရှင်ကငငယ်တော့ပြောခံခဲ့ရတာကစာမလိုက်နိုင်ဘူး။စာသင်ယူလို့မရဘူး။ကိုယ်ကလေးကိုပြန်ခေါ်သွားတော့တယ်ကြည့်အောင်အဲ့လိုဆရာမျိုးကလောကမှာအများကြီးရှိတယ်နော်ရှင်းရှင်းလေးဘာလို့ဆရာဆိုရဲလူသားပဲနော်ဆရာတိုင်းဟာဘာပဲရဲ့တစ်ခုမှဆရာဖြစ်တာအလုံးဝစိတ်ပညာရှင်နေမဟုတ်ဘူးတဘောက तू तू ပထဝီမှာတိတ်ကျွမ်းရင်ကျွမ်းမယ်ဒါပေမဲ့ तू စိတ်ပညာနားမလဲရင်ကျောင်းသားကို तू ဆုံးဖြတ်တဲ့အခါမှာဆရာကိုယ်တိုင် fix mindset ရှိနိုင်တယ်နော်အဲ့ဒါဆရာရဲ့ fix mindset ကြောင့်ကျွန်တော်တို့ရဲ့ mindset ပါ fix ဖြစ်သွားရင်တကယ်ခံရမှာဆရာမဟုတ်ဘူးကိုခံရမှာဒါကြောင့်မလို့ဘသူတွေကဘာ mindset တွေရှိဘာ attitude နဲ့ကိုယ်ကိုပြောပြောကိုယ်မှာ growth mindset ရှိဖို့လိုတယ်။ကြာရှုံးမှုတွေလူ့ဘဝမှာကြာရှုံးမှုဆိုတာမထူးဆန်းပါဘူး။နော်ကျွန်တော်တို့အကုန်လုံးမှာရှိခဲ့တာပဲ။တကယ်အထုတ်ထိတ်ပုံကိုယ်တွေတစ်ခါမှမကြာရှုံးမင်းနဲ့တစ်ခါလည်းထိတ်တန်းရောက်ခဲ့တာမရှိပါဘူး။သူတို့အထုတ်ပတ်တွေပြန်ဖက်ကြည့်ရင်ကျွန်တော်အများကြီးတွေ့ရအောင်။နော်အဲ့ဒီမှာဆိုရင်လည်းအဓိကကအရေးကြီးဆုံးကကျွန်တော်တို့ကဇွဲမလျှော့ဘူး။လက်မလျှော့ဘူး။
ဒါဆိုရင်လူတယောက်ကအခက်ခဲကြုံတာနဲ့လက်လျှော့သွားရင်အဲ့လူမှာရှင်းရှင်းလေးပဲ fixed mindset ပဲရှိတယ်။နောက်လူတယောက်ကတခုဆုံးဟိုဆုံးရှုံးတဲ့အခါမှာလက်လျှော့တဲ့အခါမှာအကြောင်းပြတရားတွေအများကြီးကိုပြောတယ်စင်ကြယ်တွေပေးတယ်ပေါ့။တေးကြတယ်အဲ့လူမှာ fixed mindset ပဲရှိတယ်။ကြာရှုံးတယ်စင်ကြယ်မပေးဘူး။ဆက်ပြီးတော့စူးစမ်းနေတယ်အဲ့လူဟာ growth mindset ရှိတယ်။ဒါကြောင့်ကျွန်တော်တို့က growth mindset ရှိပြီးဘယ်အရာမှာဖြစ်ဖြစ်ကျွန်တော်တို့ကအသုံးချမယ်ဆိုရင်ကိုလုံးနေတဲ့နယ်ပယ်တိုင်းမှာတေးကြပေါက်ထိတ်တန်းရောက်လာဘာကြောင့်ဆိုတော့အခုဒီမှာရှိတဲ့အရာကျွန်တော်တို့နော်ဒီပုံကောများမှာနှိမ့်ကြခြင်းနဲ့ထိုက်တန်တော်သူတရားမှမရှိဘူးတကယ်ပြောရင်တကယ်ပါလုံးမှာနှိမ့်ကြခြင်းနဲ့ထိုက်တန်တဲ့လူသားဆိုတာရှိ ਉ မရှိဘူးဒါပေမဲ့ဘာကြောင့်နှိမ့်ကြသွားတယ်လို့မေးရင်ကိုယ့်ကိုယ်ကိုနှိမ့်ကြမယ်လို့ယုံကြည်နေတဲ့အတွက်ကိုနှိမ့်ကြသွားတယ်လို့ပဲကျွန်တော်တို့ပြောလို့ရတယ်အသွေးတွေဟာတဲ့တကယ်လက်ရှိဘဝကိုပုံဖော်စေတယ်တဲ့နော်ကျွန်တော်ပြောပြတဲ့အခုဒီပစ္စည်းတီထွန်တဲ့ပုံကောအသွေးရစတာလေလေမြန်တီထွန်းတာအသွေးရစတာမဟုတ်ဘူးလားငှက်တွေပြန်တယ်လေငှက်တုံပြန်နိုင်တယ်လူကငှက်ထက်တာတယ်ဘာဖြစ်လို့ငါလို့မပြန်နိုင်ရမလဲလာပြီအသွေးအသွေးဒီအသွေးရှိလို့ဒါပေမဲ့အသွေးရှိပြီးရက်သွားရင်လည်းအလကားပဲနော်အသွေးရှိတယ်ဆက်လုပ်တယ်တကယ်လေမြန်နေပေါ်လာဒါကြောင့်ကျွန်တော်တို့ကအသွေးဟာဘဝနဲ့ချိတ်ဆက်နေတယ်ကိုကိုကိုဘယ်လိုသွေးတယ်လဲကိုလေ့လာကြရအောင်သူများကဘယ်လိုသွေးလဲဆိုတာခဏထား attitude အပိုင်းအလားနံပါတ်၁ကိုကိုကိုဘလို့တွေးတယ်လဲကိုကိုကိုဘလို့မြင်တယ်လဲလောက်ပဲကျွန်တော်တို့အရင်ဥဆုံးလေ့လာဖို့လိုအပ်ပါတယ်။ဒါကြောင့်မလို့ learning နဲ့ပတ်သက်ပြီးတော့ကျွန်တော်တို့က creating goals ပေါ့။နော်ဒါကြီးကျွန်တော်တို့ဖန်တီးပြီးတော့ performance ကကျွန်တော်တို့ကတစ်ဖြည်းဖြည်းပဲ increase ဖြစ်လာမယ်။အဲ့ခါမှာသူကဘာဖြစ်လာလဲဆိုတော့ပျော်ရွှင်မှုရှိမယ်။နော် negative emotion တွေရတယ်ယော့ကြသွားမယ်။အဲဟိုကျွန်တော်တို့ကပန်းနိုင်ထားခြင်းမှာပန်းနိုင်ထားပြီးတော့စိတ်ဆင်းရဲနေရရင်တဘောပေါက်တော့ကိုဟာ fix mindset ပဲရှိသေးတယ်။ပန်းနိုင်ထားပြီးလို့เนาะပျော်ရွှင်မှုရှိတယ်။ကြာရှုံးသွားရင်လည်းနောက်တစ်ခေါက်ထပ်လုပ်တယ်။เนาะပျော့ပျော်ပဲအောင်မြင်တိုင်းလည်းတိတ်ပျော်ရဲဆိုရင်အဲ့လူဟာ growth mindset ရှိတော့သူဖြစ်တယ်။ဒါကိုကိုကိုကျွန်တော်တို့ကဒါသုံးသပ်ကြည့်လို့ရပါ။ဒါပထမ၄ချက်တည်းဟာပထမတစ်ချက်။ဒုတိယတစ်ချက်ကတုံ့ပြန်မှုတွေပေါ့ responses တွေ။เนาะဘယ်လိုမျိုးကျွန်တော်တို့တုံ့ပြန်မလဲ။ဒီလိုပဲပုံလေးအတိုင်းတုံ့ပြန်လိုက်ရင်အေးမလားပေါ့။ဒီကိမှာလူတွေအဲ့လိုတုံ့ပြန်ခြင်းနေတာလေအခုခုဆိုချမယ်နှက်မယ်ဆိုတာကြီးပြစ်မယ်ခတ်မယ်ဆိုတာကြီးเนาะနှိပ်ကုတ်မယ်ဆိုတာကြီးเนาะနောက်ဆုံးအဲ့လိုစိတ်နဲ့နိုင်ငံနဲ့နျူကလ িয়ার လက်နဲ့တီထွင်ကြတယ်နျူကလ িয়ার လက်နဲ့ကြီးလက်တီထွင်ပြီးတော့ဘာတက်နိုင်လဲပြစ်လေဘသူပြစ်ရဲနျူကလ িয়ার လက်နဲ့လဲဘာလို့သူပြစ်ပြီးကိုဘာပြောက်မအောင်ဘာမို့သူတို့ကဒီနျူကလ িয়ার လက်နဲ့ကြီးတွေပိုင်ပြီးတော့ဒေါ်လာတန်းပေါင်းများစွာအဲ့ဒီမှာအကုန်ခံခုဘာလို့အောင်မသိဘယ်နားထားအောင်မသိနောက်လူတွေပိုင်မှာဆက်ကြောက်တဲ့အတွက်စာချုပ်တွေအတင်းလိုက်ချုပ်ခိုင်းရနျူကလ িয়ার ဘာညာဒုက္ခတွေများနေတာ။ဘာလို့တခါတည်းမှာကျွန်တော်တို့ကမေးဖို့မမေးရမှာကလူနဲ့ပတ်ဝန်းကျင်လူနဲ့လူသားချင်းအားလုံးကအင်ညာမင်ညာဆက်ဆက်တယ်။သူများကိုဖျက်ဆီးလိုက်ရင်ကိုယ်ပါဖျက်ဆီးသွားမယ်။အဲ့ဒီဘောတရားတခါတည်းကျွန်တော်တို့ကနော်မမေ့မေ့သွားတတ်တယ်။ဒါမှမဟုတ် responses တွေမှာဘလို့ခုဆက်လေ့လာကြည့်ရအောင်နော် fixed mindset တမားကဘလို့တုံ့ပြန်တတ်လဲ growth mindset ဆိုရင်ဘလို့တုံ့ပြန်မလဲဒါကိုကျွန်တော်တို့ဆက်ပြီးကြည့်ကြရအောင်။fixed mindset တမားကတော့သူကတော့ဘာလဲဆိုတော့သူ့ရဲ့တုံ့ပြန်ချက်ကအမြဲတမ်းသူ helpless ပေါ့နော်အများကြီးသူကကြာရှုံးမှုတွေစိန်ခေါ်မှုတွေနဲ့တွေ့လိုက်တဲ့အခါမှာတဲ့ fixed mindset တမားတွေကဘယ်လိုမျိုးနော်စဉ်းစားလဲဘယ်လိုမျိုးပုံစံရှိလဲဆိုရင်ပထမတစ်ချက်က learning information တွေပေါ်မှာစိတ်ဝင်စားမှုမရှိဘူးတဘောအခုဒီကြာရှုံးမှုအတွက်ငါဘယ်လိုမျိုးပြန်လဲပြီးတော့ပြင်ဆင်မလဲဒီလိုစိန်ခေါ်မှုတွေကိုဘယ်လိုမျိုးဟုတ်လားနော်ဟိုအောင်မြင်အောင်လုံဆောင်မလဲအဲ့အတွက်ဘာတွေလေ့လာမလဲလုံးဝသူမစဉ်းစားဘူးသိဘယ်လိုဖြစ်သွားလဲဆိုရင်စိတ်တက်ကြသွားနော်စိတ်တက်ကြမယ်ပြီးရင်ဘာဖြစ်လဲခွန်အားပါမရှိတော့နော်လုံချင်ခံရင်စိတ်မရှိတော့နောက်တစ်ခုကကိုယ့်ကိုယ်ကိုတန်ဖိုးထားစေ instinct ကလည်းကြသွားဒါကြောင့်မလို့ကျွန်တော်တို့တခါတည်းမှာအနောက်နိုင်ငံမှာလည်းចောင်းသားတွေနော်ဆင်းရဲတဲ့ចောင်းသားတွေရှိတယ်အဆင်မပြေတာရှိတယ်ဒါပေမဲ့သူတို့ကចောင်းကဘာလုပ်တယ်လဲဆိုတော့သူတို့ကိုចောင်းထဲမှာအလုတ်ပေးတယ်အလုတ်လုတ်တယ်အဲ့အလုတ်ကရတဲ့ပတ်စံနဲ့ចောင်းတက်ခိုင်းတယ်ဘာဖြစ်လို့ဆိုတော့သူတို့ရဲ့ instinct ကိုမပြောက်ဆုံးစေချင်တော့ကျောင်းဒီမှာကြတော့တခါတည်းမှာအမြဲတမ်းအလကားအလကားသွားပေးလိုက်ရင်မကောင်းတော့မဟုတ်ဘူးတခါကျောင်းစိတ်ပညာရှုထောင့်ကြည့်တဲ့အခါမှာယူတဲ့သူတွေဟာသူတို့ရဲ့ instinct ကနှိမ်သွားနိုင်ပေါ့သူတို့ရဲ့စိတ်မှာဟိုလိုကလာတော့သူတို့ကတဖြည်းဖြည်းမျှော်တက်လာတယ်ကိုကျွန်တော်တို့ဒီဘက်သွားတဲ့တဲ့ဟာကျွန်တော်တို့တွေ့ရတတ်ပါတယ်เนาะအမြဲတမ်းကျွန်တော်တို့အလှူရှင်ညှော်နေတာမျိုးလို့ဘာမျိုးဒီကလေးတွေဟာเนาะလှူတာတန်းတာကျွန်တော်တို့ကောင်းတော့ကောင်းပင်မဲ့ရေရှည်မှာတစ်ချိန်လုံးလှူမဲ့လူပေးမဲ့လူပဲညှော်နေတဲ့စိတ်ဖြစ်သွားရင်အ
ไอ้ကလေးอนาคตบ่รู้ลงจักมาတော့ตะเกเราจนเราก็ดาวเตยุสะกะบงตะคู่หลอง้าง้าไปดาแท้ๆง้าง้าพั้นนี่ตื่นไปดาก้าวเลยเด้เนาะงั้นเนี่ยหลุเดียวง้าไปล่ะตูซ้าพี่กုံตั้วให้นอกตะกะง้าตะกองไล่ตองนี่หูมะง้าพั้นนี่ตื่นไปพี่แล้วตัวอ่ะตูตั้วพั้นน่ะฮะตูบัวเนี่ยเยเสด้วยอกางซงจนเราผิดเด้แต่อย่างมึงโหบ่มาเยบุยะเนาะตั้นน่ะจนตะคู่ๆเนี่ยตูรู้หลุค้านพี่มาไอ้อ่อมาเว้ตั้วเด้ မိဘတွေကလည်းငယ်ငယ်ကလေးကမုတ်ဖို့အလကားမပေးဘူးမုတ်ဖို့ပေးဖို့အတွက်အိမ်မှာတခုခုပကံစေးပေးရမယ်မော်တော်ကားရေးစေးပေးရမယ်စတယ်တခုခုကိုအလုပ်ပေးပြီးမှပေးတယ်ဒါကြောင့်မို့သူတို့ရှီယာလူတွေကအစ်စတင်မြင့်နေလူငယ်တွေကြောပွဲတလုံးနဲ့ကဘာတယောက်တည်းပတ်ဆိုပတ်ရဲတယ်ကျောင်းဒီမှာတော့ဘုရုပ်သေးသွားတော့မှာအဖော်လိုက်ရှာတယ်ရိုးရီးအားလုံးခဏထားအောင်ဘုရုပ်သေးသွားမှာတန်ငယ်ချင်းလိုက်ခဲ့
မှုတွေခုနပြောတဲ့အားနေပါတာကျွန်တော်အများကြီးဆိုင်တယ်။နောက်တစ်ခုကသူတို့ကသူတို့ရဲ့ညာညာတို့ကိုသူတို့ညင်းပယ်တယ်။သူတို့ဘယ်လိုပြောတတ်လဲဆိုအများတန်းငါတရားညံ့နေ stupid ပေါ့။ကိုယ့်ကိုအဲ့လိုပြောနေတဲ့သူတွေဟာသူတို့ရဲ့ဒါ response ပေါ့နော် response မှာ fixed mindset ရှိတဲ့သူတွေရဲ့လက္ခဏာဆိုတာကျွန်တော်တို့ဒါတွေ့ရတယ်။အဲ့တော့ကွာ under represent အဲ့ဒါ past success အတိတ်မှာဖြစ်ခဲ့တဲ့အောင်မြင်မှုတွေပေါ်မှာသူကတိတ်ပြီးတော့သူတို့ဟုတ်လားဟောပြီးတော့မရက်တည်ပဲနဲ့เนาะဒီကြာရှုံးမှုတွေပေါ်မှာပဲအလွန်ကျုံအာယုံသွားထားတယ်အစိုးမြင်ဝါဒရှိတယ်ဒါကြောင့်မို့ကိစ္စတစ်ခုပေါ်လာတယ်ကျွန်တော်ခုနပြောဥမာလို့ပေါ့စီးပွားရေးလုပ်ငန်းအစ်စ်တစ်ခုလုပ်မယ်ဆိုပြီးတကယ်ချင်းဆက်ရောက်နေအမျိုးဆက်ရောက်ကိုတိုင်ပင်ကြီး negative တွေသူတို့ပြောလိုက်မယ်ဒါဆိုသူတို့ဟာကိုကပြောတယ်သူတို့ကကိုကိုပြန်ပြောတာကတုံ့ပြန်မှုလေဒါဆိုသူတို့တုံ့ပြန်မှုအကုန်လုံးအောင်လေ့လာခြင်းအပြင်အများစုဟာ fix mindset တမားဆိုတာတွေ့လိုက်မယ်အားပေးမဲ့လူတိတ်ရှာတယ်မလုပ်ပါနဲ့အမျိုးမျိုးသူတို့ဖြတ်ကြမဖြစ်ပါဘူးဒါတွေနဲ့ပဲဝိုင်းမိကျင်တယ်လို့ပြောကြလိုက်နော်ဒါကိုကျွန်တော်တို့သွားပြီးအများကြီးတွေ့ရတယ်ဒါက response တွေမှာ fix mindset တမားတွေရဲ့လက္ခဏာအခုကသူတို့ကအများတန်းဟဟလားနော်ဒီ cause of events ပေါ့ဟုတ်တခုခုအကြောင်းတရားဖြစ်ချင်းရဲ့အကြောင်းတရားကိုတို့အသေးစိတ်ရှင်းပြခုနလိုပေါ့စီးပွားရေးလို့သွားတိုင်မလဲမဖြစ်ကြောင်းဟုတ်လေအသေးစိတ်ရှင်းပြလိုက်ခေကြီးရောဗျာပိုင်းခြားပြလိုက်တခါကျွန်တော်ကနော်ဟိုခုကတော့နည်းနည်းလေးကိုယ်လည်းအသက်ကြီးတာတော့စိတ်ကနည်းနည်းလေးယော့တာပါအရင်တော့ဒီတဲ့ငယ်တုန်းကကြောင့်ဒီတဲ့စိတ်ကဟိုကဖြစ်တယ်အဲ့တခါကျကျွန်တော်စိတ်သွေးရင်လူကြီးတွေကိုဦးလေးရဲ့တော့တခါကျပြောမိမဟုတ်လေဒီမကောင်းတဲ့အရာကိုကြတော့အလောက်ထိပိုင်းခြားပြီးပြောတတ်တယ်ကောင်းတဲ့အရာကြတော့အပေါ်ယံကြော်ရီတော့မပြောတတ်ဘူးလားလို့ကျွန်တော်တခွန်းပဲမေးလိုက်နော်ဟုတ်တယ်လေမကောင်းတဲ့အရာများပျက်စီးမဲ့ဘက်ကများပြောလိုက်တာမှာအသေးစိတ်ပိုင်းခြားပြီးတခါတည်းအမလေးရှူတော့များစုံလိုက်တာစုံလိုက်တာအဲ့ဒီပညာရက်ကိုကောင်းတဲ့ရှူတော့ကြည့်တဲ့နေရာမှာသုံးလိုက်ရင်နော်အင်းနောက်တစ်ခုကကျွန်တော်တို့ကဟိုပါပေါ့ growth mindset တမားတွေရဲ့တုံ့ပြန်မှုနော်သူကကြတော့ mastery ကိုမှတော့ helpless ပေါ့နော်ကြည့်ကြည့်ရင်သူကကြတော့ဘာလို့တော့ဆိုတော့ learning information ပေါ်မှာ attention ရှိတယ်။နော်အဲ့တော့သူက future မှာ future နဲ့ပတ်သက်တဲ့ task တွေနော်သူကပို့ပြီးကောင်းလို့အတိတ်ဘက်ကပတ်ဝန်းကျင်မှာဘာဖြစ်နေလဲဆိုတော့သူအရင်ဆုံးလေ့လာတယ်။ပြီးတော့မှနော်ဟိုစမ်းကြည့်တယ်အလုပ်လေးတွေလုပ်ချင်တဲ့ကိစ္စတွေကိုစမ်းကြည့်ပြီးမှကျွန်တော်တို့ကသွားတယ် negative တဘောမရှိဘူး။မလုပ်ဘဲနဲ့မဖြစ်ဘူးလို့မပြောဘူး။နော်ဒီတဘောလေးနောက်သူတို့ကသူတို့တင်ယူပြောင်းလဲထားတဲ့အရာပေါ်မှာသူတို့ focus လုပ်တယ်သူတို့ရဲ့ခံစားချက်ထက်သူတို့ရဲ့နော်တင်ယူပြီးသူတို့ပြောင်းလဲထားတဲ့အရာကြီးသူတို့တိကျွမ်းနေတဲ့အရာကြီးပေါ်မှာသူတို့ကပို့ပြီးတော့အခြေပြုတယ်။ဘာကြောင့်ဆိုလို့ဆိုလူဟာစိတ်တက်ကြားတက်လားမကြားတက်ဘူးလားဘလောက်ကြီးမြင့်တဲ့ပုံကိုဖြစ်ဖြစ်ပါနော်သူ့ဘဝတစ်လျှောက်မှာစိတ်တက်မကြဘူးလို့ပြောရင်တော့အံဩစရာသူကအသွေးသားနဲ့တိဆောက်ထားတဲ့လူမဟုတ်တော့ဘူးဒီခေတ်မှာပြောရင်တော့ steel structure ဖြစ်ရနော်ကျွန်တော်တို့က steel structure မဟုတ်ဘူးနော် flash structure အသွေးအသားနဲ့တည်ဆောက်ထားတယ်စိတ်တက်မကြရလူကဘာမှတရောက်မှမရှိတခုပဲစိတ်တက်ကြတာနည်းပြကြပြီးတော့ထိုင်သွားတဲ့လူနဲ့စိတ်တက်ကြပြီမဲ့ဆက်လုပ်တဲ့သူဒါပဲကွာစိတ်တက်ကိုအကြာကြီးကြစေတော့သူနဲ့ခဏတစ်ဖြုတ်ပဲကြာခွင့်ပြုတဲ့သူအလားကွာဒါကြောင့်ကျွန်တော်တို့က depression မှာနှစ်မျိုးရှိရိုးရိုး depression နဲ့နော် clinical depression ဆိုပြီးတော့နှစ်မျိုးရှိရိုးရိုး depression စေကူဖို့မလိုသေးဘူးခန္ဓာတစ်ချုပ်ဖြစ်မယ်ခန္ဓာတစ်ချုပ်ပြန်ပြောက်သွားမယ်ရက်အကြာကြီးမကူးဘူးအစာအတော့အေးအနေဒါအဲ့လောက်မပြည့်ဝဘူးရိုးရိုး depression clinical depression ကြာပြီးထောက်လျှောက်ကိုဖြစ်နေမယ်တပတ်ဆယ်ရက်ထောက်လျှောက်စိတ်တက်ကြာနေတယ်နောက်ဆုံးစိတ်တက်ကြာတဲ့အတွက်အစာအစာပါထိခိုက်လာပြီးအိ
lo le me ya do bu taphe phe clinical depression ko yauk la bi ku ta bu chan lo lo la bi sa ta phe no da ja mo chan lo ga pyo chin na lu le ma khan sa mu shi de da mai khan sa mu paw ma a lo mo lo ba ne ko ye tin yu le la tha mu tat jwa mu paw ma a lo lo twa de lu ha growth mindset shi do tu chan lo phe de na ta ko a tu ga try out new ways of doing things bo na tu ni lan a tit do a myan nan sha ကိစ္စတစ်ခုကိုဒီလိုလုပ်လို့မအောင်မြင်ဘယ်လိုဘက်ကလုပ်ရင်ကောင်းလဲ။နောက်ဒါကိုကျွန်တော်စဉ်းစားတယ်။နောက်ကျွန်တော်လိုက်လေကျွန်တော်ပြောခဲ့ပြီးသားပဲ။ကျွန်တော်ဖြစ်ကျွန်တော်ငယ်ငယ်တုန်းကဖြစ်ရှင်ခဲ့တာကမက်ဒီကယ်ဒေါက်တာဖြစ်ရှင်တယ်။ဒါပေမဲ့မက်ဒီကယ်ဒေါက်တာမဖြစ်ရဘူးကျွန်တော်ဝိုင်းတီးရောက်သွားတယ်။ဒါပေမဲ့ကျွန်တော်အရှုံးပေးဖို့လောကမှာကျွန်တော်စဉ်းစားတ
ဒီမှာပေါ်စင်ကြလဲဆိုတာရှိတုံးခုချိန်ထိကျွန်တော်တို့ဒီမှာပါပြည့်စုံတောက်တာနဲ့ပတ်သက်ပြီးတော့သိတာအရင်တော့ဖွင့်ပြောတာနဲ့အဲ့တော့ကျွန်တော်ငယ်ငယ်တုန်းကစေတန်းဆိုတာကကျွန်တော်ဟိုဟာကိုပြောတာလေပေါ်စင်နဲ့ငါးခုနဲ့ကပြောတာထောင်ဆောင်90 ပါနောက်တစ်ခုကကျွန်တော်ငယ်အရင်အဲ့ဒီကကျွန်တော်ဖြစ်နေတာကျွန်တော်ကျန်းမာရေးပါဟိုမက်ဒီကယ်ဒေါက်တာဆိုတာလည်းဒါကျန်းမာရေးနဲ့ပတ်သက်တဲ့ဆေးပညာနောက်ကျွန်တော်ဒါမဖြစ်နိုင်ရင်ကျွန်တော်ဟိုဘက်ပီအက်ရှီကျွန်တော်ဖြစ်တဲ့အခါမှာနီးစပ်တဲ့အရာဖြစ်ရအောင်တောင်းအောင်နောက်ပိုင်းကျွန်တော်ခုကမန်တယ်ဟဲ့တယ်ကျွန်တော်ဒေါက်တာဖြစ်လာနော်ဟက်တော့ဟက်ပဲပေါ့နော်ဖီဇီကယ်
ောင်းမှာအင်အားတောင့်တင်တာမဟုတ်ဘူးเนาะလမ်းဘေးမှာဝက်စီပဲရောင်းနေ live ကလာတာနိုင်ငံတော်ကလမ်းဘေးမှာဝက်စီပဲရောင်းရတယ်ထင်းလဲသွန်းမှုတယ်เนาะဘာလို့အိမ်မှာဝက်စီပဲကြော်ဖို့တဲ့ထင်းတိုက်ရတယ်ရေမရှိဘူးအိမ်မှာ TV တော့မဝယ်နိုင်ဘူးရေဆိုရင်လည်းလမ်းဘေးမှာသွားပြီးတော့ဟိုအဝေးစီအိမ်တော်ကကျွန်တော်အိမ်နေရာကိုဂျိုးပြူရေလေဂျိုးပြူရေရတယ်တည့်ရတယ်လာလိုက်မလာလိုက်မလာတာများတယ်လမ်းထဲမှာအဝေးစီတွင်ပြီးရောင်းတဲ့အိမ်ရှိတယ်အဝေးစီရေတော်မှဝယ်ဖို့အဲ့အစင်မပြေဘူးအဲ့တော့တချို့လူတွေအလကားပေးရရေရှိတယ်အဲ့ဒါသွားပြီးဘုံနဲ့ဆွဲရတယ်ခလေးဘွားမှာနော်ဘုံနဲ့ဘုံနဲ့အိမ်ပြန်လာပြီးတိုင်ကြီးတွေဖြစ်ရတယ်နော်ဒါပေမဲ့လည်းကျွန်တော်မိဘတွေလည်းကျေးဇူးတင်တာသူတို့ကတနေကုန်သွားပြီးတော့လမ်းဘေးမှာဝက်စီပဲရောင်းနေကျွန်တော်လည်းအားရင်လိုက်သွားတယ်ကိုတန်းတန်းနဲ့အလုပ်လုပ်ပေးတယ်ပတ်စံရီပေးမယ်ချိန်ဝင်ဆွဲပေးမယ်လုံးနေတာလုပ်တယ်နော်ညတော့သူတို့အိမ်ကိုပြန်ရောက်ရင်6နာရီ9နာရီတနေကုန်ပင်ပန်းထားရင်မယ်ကျွန်တော်ကိုလွတ်မထားဘူးစာမေးတယ်အဲ့ချိန်ငငယ်တည်းကကျွန်တော်တန်းဝန်ကျွန်တော်စာတော်တွေထဲမှာကျွန်တော်ပါသူငယ်တန်းရင်ကျွန်တော်10တန်းအထိတောက်လျှောက်စင်ကျွန်းကျောင်းမှာနေခဲ့တယ်အဆင့်1နှစ်3မှာပဲရှိတယ်ကျွန်တော်ဘဝမှာအဆင့်3အောက်ကိုတခါမှမကြဘူးအဲ့အတွက်နှစ်တိုင်းမှာကျွန်တော်စုတစိတ်ဆွဲပြရရခဲ့တယ်တောက်လျှောက်ကိုเนาะဒါပေမဲ့10တန်းမှာတော့ခုနပြောလိုမျိုးကိုကိုတိုင်းလည်းအပြင်စာဘက်ကိုအာယုံများတော့တာပါတယ်เนาะဘာလို့ကိုပဲအပြစ်တင်တယ်ကျူရှင်ကောင်းကောင်းမနေရလို့ကျွန်တော်မယူဆဘူးအဲ့အချိန်မှာကျွန်တော်စိတ်ကเนาะကစားသွားတယ်အပြင်စာအုပ်တွေမှာဖတ်တာအရင်များွားပြီးကျောင်းစာမှာအားနေွားတယ်။ဆောကျွန်တော်တို့ခေတ်က65ကစနစ်အစ်စ်ဘာသာရပ်6ခုဖြစ်သွားတယ်။နော်6ဘာသာကရင်6ဘာသာတကယ်ဖြစ်တော့5ဘာသာပေါ့။ဒါပေမဲ့သိပ္ပံ3ခုတွဲွားတယ်။ဝိဇ္ဇာ3ခုတွဲွားတယ်အချင်း။အဲ့ဒီမှာနော်ဒါပေမဲ့လည်းခုနပြောလို့ဂုံယူမယ်ဆိုတော့ဂုံယူရတယ်။ကျူရှင်ဘာမှလည်းကောင်းကောင်းမို့မတက်ဘဲနဲ့ကျွန်တော်ဖြေတာကျွန်တော် warranty ဝင်ခဲ့တယ်။ warranty မှာတော့မှအယောက်800မှာကျွန်တော်အယောက်900လောက်မှာရှိကျွန်တော်အောက်မှာ300ကျော်ရှိသေးတယ်ပြောချင်တာ။ဒါကကျွန်တော်ပံပိုးမှုဘယ်တော့မှမရှိမှကျွန်တော်ဖြစ်အောင်ကျွန်တော်လုပ်ခဲ့တယ်။နောက်ပိုင်းမှာကျွန်တော်ကစကောလာရအောင်လုပ်ပြီးတော့ဒီနေ့ဒီချိန်ကြီးတက်လန်းနိုင်အောင်လုပ်ခဲ့တယ်။အဲ့တော့စိတ်တက်မကြဘူးလားကြတယ်။ဘာလို့ဘဝမှာနိုင်တဲ့ပိုးတွေအများကြီး။ဒါပေမဲ့စိတ်တက်ကြတာခဏပဲအကြာကြီးအကြာမခံ။နော်ဘာလို့စိတ်တက်ကြရင်ဘဝပါကြသွားမှာမဟုတ်လို့။စိတ်တက်ကဘဝနဲ့ချိန်။စိတ်တက်ကိုအကြာကြီးပေးကြလို့မရ။ကြာဝင်ပြုလို့မဖြစ်ဘူး။ခဏတော့ကြာကြာအကြာကြီးတော့မကြ။နောက်တော့နီလန်းအစ်စ်ကိုအမြဲတမ်းရှာကျွန်တော်တို့ကတစ်ခုပုံစံတစ်ခုမဖြစ်ရင်နောက်တစ်ခုကျွန်တော်အလွယ်တကူကျွန်တော်တို့အရှုံးမပေးတတ်ဖို့ဒါသိအရေးကြီးတယ်နောက်တစ်ခုက self motivating statement เนาะကိုယ့်ကိုယ်ကိုဒီသုံးအားပေးစေမယ်ကျွန်တော်တို့ဒီ statement တွေကျွန်တော်ဒါတွေသုံးမယ်အဲ့ဒါเนาะပို့ပြီးပို့ခက်လေလေငါပို့ပြီးတော့ငါစူးစမ်းမယ်ဒီတဘောမျိုးကျွန်တော်တို့ကထားမယ်ဆိုရင်ဖြစ်တာမယ်အဲ့တော့ကျွန်တော်တို့ခင်မှာဆိုရင်ခုကပြောလို့အတန်းထဲမှာစာတော်သုံးចောင်းသား3ယောက်ရှိတယ်ကျန်တဲ့နှစ်ယောက်ကပတ်စံရှိတယ်တယောက်ကစစေးစေး
ဆေးရုံတခုရဲ့ပိုင်ရှင်သားတယောက်ကနော်မုတ်ဆိုင်ပိုင်ရှင်ရဲ့သားသူတို့ကဆယ်တန်းမှာကျူရှင်အကောင်းဆုံးနေယူရတယ်ကျွန်တော်ကဘာမှမယူဖြစ်ဘူးဒါပေမဲ့၃-၆လုံးဝိုင်းဒီပဲဝင်သူတို့လည်းနော်ကျွန်တော်ထက်တော့အမှတ်တော့ပုံမြင့်တာပေါ့ဒါပေမဲ့ဝိုင်းဒီပဲဘယ်သူမှဆေးချောင်းမဝင်တောင်းကျွန်တော်ကိုယ့်ဟာကိုစူးစမ်းမှုနဲ့ကျွန်တော်တို့ဆိုင်နော် ဘလောက်ပဲအခြေအနေကမိဘကပဲနောက်ဆုံးပံ့ပိုးရထားအောင်ကိုကမကြိုးစားရင်လည်းမဖြစ်ပြန်ဒါကြောင့်ကျွန်တော်တို့ကတုံ့ပြန်မှုဒီ response ကတော့ကျိုးစားလိုက်တယ်မအောင်မြင်သူ့ဘာပြောလဲတော်ပြီနောက်တော့စင်ကြေပေးတယ်ငါကျိုးစားရလေမမြင်ဘူးလားဒီလောက်ကျိုးစားတာမအောင်မြင်တာဘာဆိုင်လဲငါလာပြင်မပြောနဲ့ဒါကဟဟလာကံနေလွှဲချမယ်နော်ရှေးဘဝကံနေလွှဲချမယ်ဒါမှမဟုတ်လဲဟဟလာဘုရားရဲ့အလိုတော်ပဲလျှောက်ပြောမယ်အဲ့လိုနဲ့ကိုယ်ကိုကာကွယ်ပြီးတော့နော်တဘောတွေကြအောင်ကျွန်တော်တို့က the fixed mindset သမားတွေအရမ်းများတယ်အထူးသဖြင့်ကျွန်တော်အာရှရဲ့ယောဂါလို့ကျွန်တော်ပြောလို့ရနော်အာရှယောဂါတစ်ခုကဖစ်မိုင်းဆက်ယောဂါနော်အဲ့ယောဂါကိုကျွန်တော်က generation အလိုက်လေထပ်ပြီးလက်ဆင့်ကမ်းနေတော့နော်မိဘတွေဒါကြောင့်မို့ကျွန်တော်ခဏခဏပြောတာမေတ္တာရက်ခံတာတာမီးရေပေါ်မှာနော်ခုနပြောတဲ့ကျွန်တော်ကင်သွယ်တဲ့အရာတွေတတ်နိုင်ဆိုကျွန်တော်လို့ပို့ပြီးတော့ဟိုကလေ့လာရင်းကျွန်တော်လို့ပို့ပြီးတော့ကောင်းတယ်ဘယ်မှာဆိုတော့နော်ဒီမှားရွေးနဲ့ကျွန်တော်အသွေးခေါ်ကင်သွယ်မှုပုံစံတွေကပြဿနာများစွာကျွန်တော်ဖြစ်စေခုကျွန်တော်ကင်သွယ်နေရတဲ့ counseling เนาะဒီတမားအများစုဒီ patient အများစုကလည်းလူငယ်လေးကြီးပဲဖြစ်လာရင်လည်းအခြေခံလေ့လာလိုက်အိမ်နဲ့ပဲဖြစ်တာเนาะအဲ့တော့အိမ်ကဟိုစေတနာမရှိလို့မဟုတ်ဘူးမိဘဆိုတာတာမီးစေတနာရှိတာမရှိပဲပါနေဒါပေမဲ့ပြောဆိုဆက်ဆံတဲ့ပုံစံကင်သွယ်တဲ့ပုံစံတွေကเนาะကျွန်တော်တို့ကပုံစံတစ်ခါရလွဲသွားတဲ့အခါမှာ side effect တွေဖြစ်သွားတယ်အထူးသဖြင့်ကျွန်တော်ဒီနေ့မြင်ရတာဒီ mindset ပဲလူတွေက fixed mindset เนาะလူငယ်တွေအရန်အဲ့လိုဖြစ်သွား သူတို့မှာအနာဂတ်မရှိဘူး။ယုံကြည်ချက်တွေမရှိဘူး။သူလူငယ်တွေနဲ့စကားပြောလိုက်ကြည့်လိုက်နော်။ဒါတွေကြားရတယ်။စိတ်တက်ကြတဲ့စကားတက်။အဲ့လားဟာတိတ်ကြောက်စရာကောင်းတဲ့လက္ခဏာပဲ။လက်ရှိမအောင်မြင်တာပြဿနာမရှိဘူး။စိတ်ရဲနေတာပြဿနာမရှိဘူး။စိတ်တက်ကြတဲ့စကားတွေတန်းစီပြီးထွက်နေပြီပြဿနာရှိတယ်လား။လူငယ်မှာစိတ်တက်ကြနေသူနောက်တဲ့ဘယ်လိုလူဆက်လို့တော်မလဲ။သူလူဆက်လို့ရမှာအများကြီးကြံသေးတ
ကျွန်တော်တို့တက်နိုင်တဲ့ကဂရုမိုင်းဆက်ဝင်အောင်ထားဖို့လိုတယ်เนาะဒါကြောင့်မို့ကျွန်တော်တို့ကဒီထက်စင်နဲ့ကျွန်တော်ရတဲ့ခါမှာလဲကျွန်တော်တို့ကအတတ်နိုင်ဆုံးဟုတ်လားเนาะဒီလိုမျိုးဘယ်လိုမျိုးကျွန်တော်ကြော်ပြမလဲဘယ်လိုမျိုးနီးလန်းနေလဲကျွန်တော်တို့အသုံးပြုမလဲเนาะနောက်တစ်ခုကကိုယ့်ရဲ့ဒီကိုယ့်ရဲ့ဉာဏ်ရည်เนาะအဲ့ပုံမှာကျွန်တော်သွားပြီးအပြစ်မတင်နဲ့เนาะဒီဟ
information ni professionally ko dai le ba dai dai ma le la lo thu chu na ma ho bu no chan naw ba bilo wine di ya chan naw pyaung pye ya le no email ya chan naw shwe lai le ba bilo le yo le be chan naw long wa chan naw sait mwin sa bu pong so ya ma chan naw long wa ma lou nai bu di di sat pyet si kriya ya chan naw long wa sait mwin sa bu a ne pat tan yin chan naw ja ma be shin shin le be no ba yo so ko ye lo thu chu mu wa niya da ga ma chan naw lo ma shi nai bu da yang lo saung mwin de khu ko ja yong ne le sait tet twa ma ja ne no da ko ye bwa a song tet ma hou bu Tahu jono lu sulu. Ada kuah effort, apa tadi ya factor? Effort ni apa tadi biro le? Jono lu ada mana? First mindset sih ya tu dia, no, apa pengsan belum mila sura. Tuga di cuci atau muka effort sura. Atau muka tu belum mila sura, lo. Nyai ni bahu ye tuah, hala reflection lu. Tapi apa nyai ni? Bojo dah. Ngah nyai ni ni, ayat tu. ไต่โจ้ดาวมันรู้ผู้ตัวอัฟฟิสมาเองเสียดีเล็กขนาดกูมีมาอยู่มาอารมณ์อยู่หายจังขนาดนั้นตัวอย่างจนเอาตัวจนเอาตัวนี้นายเราจังจะย้อนตัวนั้นเนี่ยเลยอะไรหัวเราบีบีวันนั้นยาอังกฤษดีดีบลูมายาบีบีส่วนนี้ตัวอย่างจ้าจนเอาตัวเราอยู่ๆเลยไม่ได้ไต่กาวูตีละตีเลยบาลูเลยไต่กาวูเขาใหญ่เลยเบลเลเวลมาสิเลยอากาบ้านนั้นไม่ติดเรามาสิเลยแล้วตัวกบ้านนั้นไม่ติดเขาใหญ่แต่มาพิจารณาไต่กาวูก้าวใหญ่เลยจิมบุมรู้เราอุดาลุไ
င်တွေမှာလည်းကျွန်တော်ဒီလိုမျိုးဟာတွေ့ရ
ပညာရှင်ဖြစ်ပြီးတော့ရင်တင်ယူဖို့မလိုတော့ဘူးဆိုတဲ့အတွေးခေါ်အမြဲတမ်းရှိတယ်เนาะကျွန်တော်ကပြောရတယ်အဲ့ဒီအတွေးခေါ်ရတော့တိုက်ကားဦးကဘာဖြစ်လို့ထပ်ထပ်ပြီးတော့ကောင်းရတဲ့လေ့ကျင့်မှုလိုတော့လဲဘုံလုံးတမဟုတ်တယ်ဘယ်လိုနာမည်ကြီးရကိုနာမည်ကြောင့်မသိတော့ဘူးသူတို့လည်းတောက်လျှောက်ဘုံလုံးလေ့ကျင့်ရမှာမဟုတ်ဘူးလားတကယ်ဆိုသူတို့ကပန်းအစ်စင်နေလေကျွန်တော်ကပြည်ရင
ไอ้ตัวงาต่อเลยตัวเนี้ยมินู3นาทีสาผัดงา3นาทีไปผัดมั้ยบ่ต้องงาญาญีเนี่ยนี่มินูแท้มินูอ่ะญานท้ายลงปูผัดอ่ะเนาะกูกอมมีรอก็มาตะหาจองตุ้ยอ่ะมั้ยอะล่ะข้องส่องเนี่ยดีโหลมือตะหาไปเจอได้ရှိတယ်มินูอลุปูโลออกมั้ยมินูอ่ะบ่ต้องญาญีเนี่ยนี่มินูอ่ะน่ะเน่งบางาลูกอ่ะอึ้งยောက်นี่พี่ญินมาพี่ไอ้ตัวตึกลุกผู้ไม่รู้တော့บ่ถ้าจนรู้เยฟิกซ์มายด์เซตเยปฏิญญาเนาะอ๋อดิมาฮาร์ดเวิร์คเนี่ยปะทะแล้วตูก็บ่รู้อยู่ซะเลยสรอกဟုတ်လားเนาะဒီအလုပ်တွေကိုကျွန်တော်တို့ကပြောလို့မျိုး hard work လုပ်တယ်ဆိုရင် तू อ่ะเนาะဒီဒီခက်ခဲတဲ့အလုပ်ခေါ်လာเนาะဒီပင်မနဲ့အလုပ်တွေဆိုတော့ तू ပြောတယ်အဲ့ချိန်မှာရာ तू ဗာပြောလဲအာမထုတ်ချင်တဲ့အခါကျရာ तू อ่ะငါညံညံမကောင်းဖြစ်ပါတော့တချို့လူတွေเนาะဟိုမလုပ်ချင်တဲ့အလုပ်ဆိုရင် तू อ่ะရှောင်လွဲနေတဲ့အခါမှာမလုပ်တတ်ဘူးပေါ့အကျန်းပြင်းပြင်းမြန်မာလိုအလွယ်ပြောရင်အဲ့လိုနဲ့ရှောင်လွဲသွားတတ်တယ် fix mindset တမားတကယ်တော့မလုပ်ချင်လို့မလုပ်တတ်ဘူးရှောင်သွားတယ်ကျွန်တော်အများကြီးရှိတယ်။နောက်သူတို့ရဲ့အမြင်ကအာထုတ်မှုဆိုတာကเนาะအရေးအသွေးမရှိလို့အာထုတ်ရလို့မြင်တယ်။ခုညီမကြီးမှဒီလိုပဲလေ။ဟောခုတင်တန်းတစ်ခုသွားတက်မယ်ဆိုဘယ်လိုထင်လဲ?မတက်လို့တက်ရတယ်လို့ပဲထင်တယ်။တက်ပြီးသားလူကသွားတက်တယ်လို့ပြောရင်အံ့ဩတယ်။ဘာဖြစ်လို့သွားတက်တာလဲဆိုတာမေခွန်ရာဇဝမှုရနေတာ။နောက်ဘာလို့ကျွန်တော်ကနိုင်ငံခြားဒီဘက်ပြန်လာပြီးတဲ့အခါမှာကျွန်တော်ဒီမှာတင်တန်းနေကျွန်တော်ရှောက်လိုက်တက်ကြည့်တယ်။အဲဒီမှာကျွန်တော်ကိုယ်ပိုင်တင်တန်းမဖွင့်သေးဘူး။ဟုတ်ကျွန်တော်ကိုယ်ပိုင်တင်တန်းဖို့မှုရွယ်ချက်ရှိတဲ့အခါမှာကျွန်တော်က research လိုက်လုပ်တာ။သူများတင်တန်းတွေဘယ်လိုလုပ်နေသလဲ။ဘာတွေကိုတင်တယ်လဲ။တင်တဲ့သူရဲ့အနေအထား။ကျွန်တော်သိကျင်တဲ့အရာ။အဲ့လားဒီအားလုံးကကိုကိုတိုင်စုံစမ်းလေ့လာတာကအကောင်းဆုံးလေ။အဲ့အဲ့ကမှာသူကပြောတော့အကြောင်းသိအကြောင်းမသိတဲ့လူကတော့အကြောင်းသိတဲ့လူကပြောတယ်။ဘာဖြစ်လို့ဒီတင်တန်းတွေရှောက်တက်နေလဲ။တင်တန်းတက်တာတိတ်ခါကြတာမကြဘူးလားဆိုတော့ကျွန်တော်စဉ်းစားသွားတယ်။တင်တန်းတက်တာနဲ့တိတ်ခါကြတယ်ဘယ်လိုများဆက်ဆက်တယ်လဲ။ကျွန်တော်နားမလည်ဘူး။ဘာလို့ဟိုဘက်မှာကျွန်တော်တို့ចောင်းသားအနေနဲ့ကျွန်တော် presentation လုပ်တာကိုမဟာဌာနမှုတင်းမြန်မာလိုပြောပါချုပ်အစင်းကလာနာထောင်တယ်လေအောက်မှာចောင်းသားရဲ့ presentation တခုကိုဘာများထူးဆန်းလို့လဲဟိုမှာ PhD ပွဲရာပုံကောင်များစွာ seminar တွေတက်ရောက်နားထောင်ပေးတာဘာများထူးဆန်းလို့ဒီမှာကရာဇွမှုရတာတော်တော်ဖြည့်ရှင်းရတယ်အဲ့လားလာလာခဏခဏပြောရလို့ရှိသေးတယ်ဘာလို့တက်တယ်တင်းနဲ့မတက်တော့ဘူးခမားအနေထားတင်းနဲ့မတက်ရတော့ဆိုတော့ဘလို့အနေထားမျိုးဖြစ်လို့လဲကိုလည်းနားမလဲကျွန်တော်တို့အမြင်ကတော့ပြောလိုက်တယ်ကျွန်တော်ဖျားမဖြစ်သေးတော့တင်းနဲ့တက်ဦးမယ်လို့အေးတခါကြီးလည်းမတတ်နိုင်တော့ဘူးလေကိုလည်းလူဆိုတော့ဟိုအသေးစိတ်မရှင်းပြဘဲနဲ့ခက်ပြက်ပြက်အဲ့လိုပြောလိုက်တော့ဘာလို့ဖျားမဖြစ်သေးသေး၍အရေးအသွေးဆိုလိုသေးတယ်နော်ဖျားဖြစ်သွားတဲ့နေ့တော့စိတ်ချခမောက်ပြောကျွန်တော်တင်နေမတက်တော့ဘူးလို့နော်ကျွန်တော်ဖျားဖြစ်အောင်ကြည့်နေရလို့လာပြောလိုက်တယ်အမြင်ကအေးရောအဲ့လိုပြောမှတခါကြီးပွဲရပြီးသွားတယ်တေးဘောကြီးကရှင်းပြဖို့လည်းချိန်တိုင်းမရှိဘူးလေတိုးလည်းတခါကြီးစိတ်ဝင်စားနော်နောက်ကျွန်တော်လေ့လာသင်ယူနေတာက life long ပေါ့နော်ဘဝတစ်လျှောက်သာကျွန်တော်တို့လုပ်နေရမယ်အရာတစ်ခုနော်လူရဲ့အသိဉာဏ်ဆိုတာအမြင်နဲ့ကျွန်တော်တို့ဖြေဖို့လိုတယ်ကိုစေရောတမားကျွန်ကိုင်တဲ့ခါမှာသူပို့ပို့ပြီးတော့ကိုကိုတွေ့လာကိုကိုပို့ပြီးတော့မှဘုံဘုံမမြင်ပါဘာလို့လဲလူကြီးစေရောကဖြစ်ချင်းအကြောင်းတရားကြီးရယ်စံပြမှုလေနော်တယောက်ကိုတမျိုးအမလီအတွက်မရိုးနိုင်ဘူးနော်ယောဂါကတော့ကျွန်တော်တို့ကနာမည်တက်လို့ရတယ်လားဘာယောဂါတို့တော့အဲ့ယောဂါကိုဖြစ်စေတော့အကြောင်းတရားကအမလီတကယ်မတူဘူးနော်တယောက်တယောက်ပါပါလေးတွေသူကကွက်တိတူတာမျိုးပြမရှိဘူးပါပါလေးတွေနောက်ဆုံးဟဲ့လားအမေနဲ့မတည့်ဘူးပြောတာတော့မှပဲ patient နှစ်ယောက်မှနော်မအင်းနဲ့မတည့်တာချင်းတူရင်တော့အသေးစိတ်ဆက်မေးမတည့်တဲ့ပုံစံမတူပြန်ဘူးဗျာအမလေးအံ့ဩစရာလေးတွေအဲ့ဒါကျွန်တော်တို့ကချင်းကဲတဲ့ပုံစံနော်ကင်ပြားတဲ့ပုံစံကအမြဲတမ်းကိုကလည်းဟောလေ့လာဆန်းစစ်ရအမြဲတမ်းကျွန်တော်ဆိုရင် American Psychological Association နော်အဲ့ဒီရရင်ကျွန်တော်တို့ American Psychiatric Association American Psychoanalytic Association အဲ့ဒီကကျွန်တော်ချိတ်ဆက်ထားတယ်နော်အဲ့ဒီမှာကျွန်တော် member လုပ်တယ်အဲ့ဒီရရင်ဟဲ့ကသူ news lecture တွေသူတို့ရဲ့ဒီ research paper အမြဲကျွန်တော်အလားကိုလေ့လာဖြစ်တယ်။ဒါကြောင့်ကျွန်တော်မအားဘူးဆိုတာဟာလား။နော်ဒီမှာလည်းတခါကြီးအဲ့လိုပဲ။ तू မအားဘူးဆိုရင် तू အလုပ်တစ်ခုလုပ်နေတာမအားဘူးထင်တယ်။နော်စာဖတ်နေရဆိုရင် तू အားရလို့ထင်တယ်။နော်ဒါလည်းကျွန်တော်ရှိတတ်တယ်။အယူဆအသွေးခေါ်တယ်။အမှန်တော့ဒါကတကယ်ကိုအရေးကြီးဆုံးအလုပ် learning တဲ့အရေးကြီးတာဒီခေတ်မှာမရှိဘူး။ဒီခေတ်ကိုကျွန်တော်တို့က knowledge error လို့ခေါ်လာတယ်။ဘဝသူသားခေတ်ပေါ့။အတိပ္ပယ်ကအရန်ကိုလေ့လာစီးပူးကိုလိုတဲ့ခေတ်ကာလတစ်ခုကိုကျွန်တော်တို့ရောက်လာနော်။အော်ဒီဘက်မှာကျွန်တော်တို့ growth mindset တမားတွေကတော့ effort ကိုယူဆတာဟာတဲ့ necessary part of success အားထုတ်တယ်ဆိုတာကအောင်မြင်ခြင်းအတွက်လိုအပ်တဲ့အစိတ်အပိုင်းတစ်ခုလို့သူယူဆတယ်တက်လို့မတက်လို့မဟုတ်ဘူး
fixed mindset ကပြောတာနော်အားထုတ်တယ်ဆိုတာကညံ့လို့မတက်တဲ့လူကအားထုတ်ရမယ်တက်တဲ့လူကအေးအေးဆေးဆေးနေတော့တကယ်တော့ကျွန်တော်တို့ကတက်တဲ့သူကလည်းထက်ပြီးတော့နော်အားထုတ်တယ်စ조사ရဲဆိုတာကဒီထက်ပိုပြီးတော့အောင်မြင်တာအောင်မြင်ဖို့အောင်မြင်ခြင်းဆိုအကန့်အသတ်မှမရှိတာကျွန်တော်ပြောတာအောင်မြင်ခြင်းမှာကျွန်တော်ခုနပြောပြသားလေဖျားမဖြစ်သေးသူရဲ့အကုန်လိုတာကြီးပဲရိုးရိုးလေးပဲနော်ဖျားမဖြစ်သေးသူရဲ့အကုန်ဘာဖက်ကုန်ဖြစ်ဘူးဒါမှမဟုတ်စ조사မယ်ဆို조사စရာကြံသေးတယ်ကျင့်ကြံမလားကျင့်ကြံစရာကြံသေးတယ်ဘာလို့ဖျားမဖြစ်သေးလို့ရိုးရိုးလေးပဲကြီးရဲ့ရိုးတာကျွန်တော်တို့မရှိတော့ဘာကြောင့်မလို့သူတို့ကနော်ဒီဟဲ့လားအခက်အခဲတွေကျွန်တော်တို့ကြာရှုံးနိုင်တဲ့အရာတွေနဲ့ကြုံတဲ့အခါတွေကပို့ပြီးစ조사တယ်နော်နောက်တစ်ခုက effort ကိုတို့ကမြင်တာကအောင်မြင်မှုလို့မြင်တယ်အားထုတ်မှုတွေအောင်မြင်မှုလို့တို့ကမြင်တယ်နော်ခေါ်ဘက်ကတော့မြင်တာအားထုတ်မှုဆိုတာကအရေးအသွေးမရှိတဲ့လို့မြင်တယ်နောက်တစ်ခုကဟဲ့လားဒီဘက်မှာကျတော့အားထုတ်တာကအခက်အခဲတွေကိုကျော်လွှားဖို့အတွက်အားထုတ်မှုကိုတို့ကအသုံးပြုတယ်နော်ဒါကကျွန်တော်တို့ effort နဲ့ပတ်သက်ပြီးတော့ fixed mindset နဲ့ growth mindset ရဲ့အယူအဆနှစ်ခုကျွန်တော်တို့ဒါတွေ့ရမယ်။ဒါကြောင့်မို့ကျွန်တော်ဒီမှာဟာ effort မှာเนาะလူတွေကเนาะဒီ intelligence နဲ့ပတ်သက်ပြီးဒီမှာကျွန်တော်တို့နမူနာလေးကျွန်တော်တို့ကြည့်ကြည့်လိုက်เนาะဒီမှာ fixed mindset တွေကဘယ်လိုယူဆလဲဆိုရင်35ရာခိုင်နှုန်းကအားထုတ်မှု65ရာခိုင်နှုန်းကအရေးအသွေးလို့ယူဆတာ။ကျွန်တော် growth မှာယူဆတာကတော့65ရာခိုင်နှုန်းကအားထုတ်မှုအရေးအသွေးဆိုတာ35ရာခိုင်နှုန်းမှရှိတယ်။အိဗယ်ကညံရင်ညံသွေးလို့ဘာလို့ဆိုတာကအ ਨੇ စုပေါ့35ရာခိုင်နှုန်းစ조사ရင်စ조사တလောက်ရောက်နိုင်တယ်ရှေ့မှာပြောခဲ့ဥမာရအဲ့လားပဲလေအိုင်းစတိုင်းလိုဘာလို့အားလုံးကတကယ်ပြော ability မှာ35ရာခိုင်နှုန်းတော့ပဲရှိတာလေသူများတဲ့သူတို့နေနေဒါပေမဲ့ effort တောက်လျှောက်သူတို့အားထုတ်တယ်တောက်လျှောက်စ조사တယ်ဒါကြောင့်မလို့နောက်ဆုံးမှာသူတို့ခရီးတစ်ခုကိုရောက်လာ 100% တစ်ခုကိုပိုင်ပိုင်နိုင်နိုင်ရတယ်အဲတော့ကြော်လို့ရနော် mindset တစ်ခုရဲ့အယူအဆကိုကျွန်တော်ဒါကိုကြည့်ရကြည့်ရင်ကျွန်တော်တို့ရှင်းရှင်းလင်းလင်းဒါကျွန်တော်တို့သွားပြီးတော့တွေ့ရမယ်နောက်တစ်ခုကကျွန်တော်တို့ဒါ strategy ပေါ့ strategy မှာကြတော့ growth mindset တွေကအယူအဆက growth mindset တွေကဘယ်လိုမျိုးချင်းကလဲဆိုတော့เนาะသူကဒီတခြားသူတွေနဲ့သူဟလာတခြားလူတွေကိုပါသူကเนาะပူသွဲပြီးသူအလုပ်လုပ်မယ်ပြီးတော့နီးလန်းအစ်စ်တွေကိုရှာတခြားလူတွေပါဖို့လို့ဒါသူတဘောပေါက်တယ်ကိုတယောက်ထင်းနဲ့မပြီးဘူးဆိုတာကို growth mindset တမားတဘောပေါက်ဒါကြောင့်မလို့အနောက်နိုင်ငံတွေက team work နော် trust building အရင်ပြောတယ်ကျွန်တော်ဒီမှာခုနကပြောလို့နှစ်ယောက်ရှိရင်ပါတီ3ခုကွဲတာနော်ဒီလိုမျိုးကျွန်တော်တို့ကဒီမှာဖြစ်တဲ့ပြဿနာ။ဒါကြောင့်လဲဆိုတော့တခြားလူတွေပါဝင်မှနော်နီလန်းတည့်ရှာမှအောင်မြင်ရမယ်ဆိုတာအထက်ကျွန်တော်တို့ကနီလန်းအဟောင်းသွားမယ်ငါရှိရင်ရပြီဆိုတဲ့အယူအဆတွေရှိလုပ်ငန်းရှင်အများစုဆိုရင်အဲ့လိုအယူအဆတွေတွေ့ရကျွန်တော်စကားပြောကြည့်ရခါမှာဒီကုမ္ပဏီကျွန်တော်ထောင်လာတာကျွန်တော်မရှိရင်ဒီကုမ္ပဏီဒေဝါကြီးခံရမယ်ဆိုတော့တကယ်ဟိုကြာနောက်တူသားမရစားနားထောင်ရအောင်တက်တက်ဖြစ်တာပေါ့ဖေရပြောနေတာလေမပညာရှင်ကိုပြောနေတာသားမရအနားမှာရှိတယ်အွယ်ရောက်ပြီသူတို့ကိုယ်တိုင်လည်းကုမ္ပဏီရဲ့ဒါရိုက်တာတွေဖြစ်နေဖေရပြောနေတာအားရပါရဒီကုမ္ပဏီကျွန်တော်ရှိလို့ဗျကျွန်တော်လာမရှိဒီကုမ္ပဏီဒေဝါလီခံပြီဆိုတော့ကိုသားမရအသုံးမကျတဲ့လူတွေဖြစ်ကုန်တာပေါ့အဲ့တော့သားမရစိတ်နာပြီဖေအလုပ်ကိုဆုံးလို့ပြီးတခြားအလုပ်ကောင်ပေါ့အဲ့တော့လည်းပြောပြန်ဟောနော်မင်းတို့ဟာဗာလဲဖေအပေါ်မှာဘလို့ဖြစ်တယ်ညာဖြစ်တယ်ဖေရဲ့သွေးနဲ့ချွေးနဲ့ထောင်ခဲ့တဲ့လုပ်ငန်းတစ်ခုမဆက်ခံမဲနဲ့တခြားဟာရှောက်တယ်ဖြစ်ပြန်ရောအဲ့မလို့လူငယ်တွေရတယ်ကိုရမှာပြောတာပဲဟုတ်လားဆရာစဉ်းစားကြည့်လေကိုနေ့ကဆရာနဲ့ပဲကျွန်တော်တို့ရှေ့ထားပြောနေတာ तू မရှိရင်ဒီဝါကြီးခံမှာကျွန်တော်ကမလုပ်ရမှာလေကျွန်တော်အသုံးမကျတော့အသုံးမကျတော့ तू လည်းမလုပ်တော့ဘူးပေါ့ကိုကကိုတခြားသွားလုပ်တော့မှာပေါ့မဖြစ်လာဘူးနော်တကယ်မို့ကျွန်တော်တို့ကအယူအဆတွေအထူးသဖြင့်ဒီဥဆောင်တဲ့သူတွေဟာပို့ပြီးတော့ growth mindset ရှိဖို့လို့နော်မဟုတ်ရင်ကျွန်တော်တို့ကအဖွဲ့အစည်းမှာအများကြီးပြဿနာရှိနိုင်တယ်ဘာကြောင့်မို့ तू ကဒီမှာပြောတာကလမ်းကြောင်းတစ်ခုကအလုံးမဖြစ်ရင်တခြားလမ်းကြောင်းကိုကျွန်တော်တို့ရှာမယ် strategy နဲ့ပတ်သက်နောက်တစ်ခုကတွေးတဲ့အခါမှာဒီ outside of the box ပေါ့အမြဲတမ်းကျွန်တော်တို့ကနော်တမန်ရိုးရတိုင်းမတွေးဘဲနဲ့ပို့ပြီးတော့ထူးခြားတဲ့ကျွန်တော်တို့ရှုထောင့်နေရတွေးတက်အောင်လုပ်ရအဲ့လိုမျိုးတွေးတက်ဖို့အတွက်က learning လုပ်မှရမှာဒါကြောင့်မလို့ learning နဲ့ achievement နဲ့တွဲတာအဲ့လားကြောင့် learning မလုပ်တဲ့လူတရားကိုတွားပြီးကျွန်တော်တို့ကထူးခြားတာတွေးပါဆို तू ကပြောမယ် तू ပါတွေးရမယ် तू လည်းမတွေးတတ်ဘူးလေအထူးခြားတာတွေးဖို့အတွက် तू ဟာ learning လုပ်ရမယ်တင်ယူလေလာပြောင်းလဲရဒါမှသူမှထူးခြားတဲ့အသွေးတွေရှိမယ်ကြုံရတဲ့ပြဿနာတွေကိုဖြေရှင်းနိုင်မယ်အဲ့လိုနဲ့သူတို့ကသူတို့ကိုယ်တိုင်သူတို့လုံနိုင်တယ်ဆိုတာလည်းသူတို့ယုံကြည်မှုရှိတယ် fixed mindset တမားရာကြတော့ဆွာကြီးနဲ့ပတ်သက်ရင်သူတို့ကနော်ဒီမှာပညာရှင်တယောက်ကကျောင်းသားရင်ပုံမှာသူကလေ့လာထားတဲ့အရာတစ်ခုရှိတယ်ပြဿနာတစ်ခုကြုံရတဲ့အခါမှာနော်ဒီဘယ်လိုမျိုးသူတို့ဖြေရှင်းသလဲဆိုတဲ့အရာပေါ့အဲ့မှာသူတို့ကမှားရင်းနဲ့နော် fixed mindset တမားရာမမေ့နဲ့နော်ဒီမှာပြောရသိကောင်းတယ် fixed mindsetKeep using the wrong strategy.
when faced with a problem. Face mindset ရှိတဲ့သူဒီပြဿနာကိုရင်ဆိုင်လိုက်တာနဲ့ကြုံလိုက်တာနဲ့တပြိုင်နက်သူကမှားယွင်းတဲ့နီးလန်းကိုပဲအသုံးပြုပြီးတော့စုပ်ကင်ထားတယ်။ဒါကြောင့်မို့လုံလေမှားလေဆိုတော့အလားပဲ။လုံလေမှားလေပဲနော်။တွားနေတာ။နောက်တစ်ခုက disengage from the problem. ဒါကြောင့်မို့လေသူတို့ဘာလုပ်လဲ။နောက်ဒီပြဿနာရင်သူတို့ပြဿနာရင်သူတို့ရှောင်လွှဲလိုက်တယ်။တဘောကပြဿနာကိုမရှိချင်အောင်စောင်းမယ်မသိချင်အောင်စောင်းမယ်နော်ဒီဖြည့်ရှင်းဖို့နီလန်းကိုရှာမယ်အစားမသိချင်အောင်စောင်းလာတယ်တခါကျုံစဉ်းစားကြည့်နော်ဒါမျိုးအများကြီးရှိတတ်တယ်ပြဿနာတစ်ခုကိုကိုယ်ကရင်ဆိုင်ရတဲ့အခါမှာပြဿနာဆိုတာမဖြည့်ရှင်းမဲ့နဲ့ပြီးတာမရှိဘူးနော်အဲ့ဒါကြောင့်ကျွန်တော်ကဒါမဲ့မဖြည့်ရှင်းမဲ့နဲ့ရှောင်သွားတာမျိုးအများကြီးကိုရှိတယ်နော်အဲ့ဒီတော့ပြဿနာဟာနောက်ပေါက်ကွဲတဲ့အခါမှာပို့ပြီးတော့ကျွန်တော်တို့စိုးလာတဲ့လက္ခဏာရက်တယ်နော်ပြဿနာတစ်ခုကအစောကြီးတည်းကပြည့်လည်အောင်ဖြည့်ရှင်းထားမှာဒါပေမဲ့face mindset တမားကြတော့သူကနီးလန်းအမားတွေကိုအသုံးပြုပြီးတော့သူဖြည့်ရှင်းမယ်။နောက်မှဖြည့်ရှင်းတာမအောင်မြင်ပါလို့မလဲ။နောက်တော့မသိချင်အောင်ဆောင်မယ်။ဒါမှမဟုတ်လက်စတွေကမသိချင်အောင်ဆောင်လဲဆောင်မယ်။နောက်ဆုံးတော့ finally give up လက်လျှော့သွား။အောင်မြင်တဲ့အထိကိုသူတို့မရအောင်။အဲ့မှာသူစင်ချေမျိုးရိုးပေးပြီးတော့သူတို့မအောင်မြင်ခြင်းပေါ်မှာလက်လျှော့ပြီးတော့သူတို့သွားလိမ့်မယ်တဲ့။လူတွေကအရင်စိတ်ခံစားမှုပေါ့။အာရုံခံစားမှုကြောင့်လွယ်တယ် sensitive ဖြစ်တယ်။ဘာနဲ့ပတ်သက်ပြီးလဲဆိုတော့သူတို့နဲ့ပတ်သက်ပြီးတော့ရရှိတဲ့တည်င်းစကားမျိုးလေးပြောလူတယောက်ကျွန်တော်တို့ကတခုခုပြောလိုက်မယ်ဝေဖန်လိုက်မယ်ဆိုအဲ့ဒါနဲ့ပတ်သက်ပြီးတော့သူတို့က sensitive ဖြစ်တယ်။နော်။ဒါကြောင့်ကျွန်တော်ကလူတယောက်ကိုအစိုးရပြောမယ်ဆိုရင်သူတို့တော်တော်လေးထိသွားမယ်။အကောင်းတွေပြောရင်သူတို့အတွက်အများကြီးကျွန်တော်တို့နော်ဒီကောင်းကျိုးတွေကိုကျွန်တော်တို့ဖြစ်စေတယ်။ဒါကြောင့်မို့အသက်နိုင်ဆုံးခေါင်းဆောင်တွေကကျွန်တော်တို့အကောင်းတဲ့စကားတွေပြောဖို့ချီးမွမ်းပေးဖို့ကျွန်တော်တို့အများကြီးလိုအပ်တယ်။ဘာလို့လဲဆိုတော့တချို့လူတွေကမျက်နှာမှာမပေါ်ပြဘူး။ပြန်မယ်ပြောပေမယ့်သူတို့စိတ်ထဲမှာလှုပ်ခတ်သွားပါ။ကိုယ်ကိုယ်တိုင်စဉ်းစားကြည့်ကိုကိုတယောက်ယောက်က negative ပြောတဲ့အခါမှာကိုမျက်နာတာဘာမှမဖြစ်ချင်ဟန်ဆောင်ဟန်ဆောင်မယ်လေကိုစိတ်ထဲမှာဘလို့ဖြစ်သွားတယ်ဘာမှမဖြစ်ပါဘူးနေလို့ကောင်းလို့မရှိပါဘူးနော်ဘလို့ပဲဖြစ်ကိုကိုဝေဖန်လိုက်တဲ့အပြစ်တင်တဲ့အခါမှာစိတ်ထဲမှာတမျိုးလေးတော့ပြန်ပြောရင်တော့မှဖြစ်သွားတာဒါမှမဟုတ်ကျွန်တော်တို့ကလွှမ်းမိုးမှုပေါ့ရှိတယ်ဆိုတာကျွန်တော်တို့သိမယ်အဲ့တော့ကျွန်တော်တို့ကလူဒီနော်လူတွေနဲ့ဆက်ဆံတဲ့အခါမှာအထူးသဖြင့် young people တွေပေါ့ကျွန်တော်တို့အနေနဲ့ grow mindset လား fix mindset လားဒါကိုကျွန်တော်တို့ကကြည့်ဖို့ကျွန်တော်လိုတယ်။ဒါအသက်နိုင်ဆုံးသူတို့ရဲ့ကြိုးအားထုတ်မှုတွေပေါ်မှာကျွန်တော်ချီးမွမ်းပါ။သူတို့ရဲ့စွမ်းဆောင်ရည်ကိုချီးမွမ်းပါ။ကျွန်တော်ပြောပြတာကလေးတယောက်ဝါလုံးရေးသူတို့စစရေးချင်းမှာဘလို့မှမလှနိုင်ပါဘူး။မဝိုင်းနိုင်ပါဘူး။အတိုင်းမဲ့ချီးမွမ်းပေးပါ။ဝိုင်းလာပါလိမ့်မယ်။လှလာပါလိမ့်။နော်မချီးမွမ်းမနဲ့ခေါင်းသွားဖောက်လို့ရတော့နော်ဝါလုံးကိုရေးမှာမဟုတ်တော့ဘူး။ဒါမှမဟုတ်ကျွန်တော်တို့ကလူတွေစိတ်ထဲမကြတဲ့ရွေ့မကြရှုံးပါ။နော်ဒါကြောင့်မို့ကျွန်တော်တို့မြန်မာရာဇဝင်မှာဆိုတဲ့ဘရင်တော်ဖောင်ဖြတ်တယ်သူဘာကြောင့်ဖြတ်လဲသူပိုင်လို့ဖြတ်တာတနည်းအားဖြင့်ပြောရင်သူ့လူတွေမှာသူတကယ်ယုံကြည်မှုရှိတယ်တကယ်တော့ရန်သူတက်ကကိုယ့်တဲ့အင်အားများတယ်နောက်တစ်ခုက तू ကနော်ခေါင်းဆောင်တရား तू ဘာတကယ်ပြောရင် तू ကို तू ဘာစည်းရေးပြီးတော့ तू ကယုံကြည်မှုကိုပြဖောင်ဖြတ်ပြီးတဲ့ခါမှာ तू ကပြေးသွားတာမဟုတ်နော် तू ကအရင်ဆုံးပြေးပြီးမှမှာခဲ့တာငါသွားပြီးရင်ကျန်တဲ့ဖောင်ကုန်ဖြတ်လိုက်မင်းတို့နိုင်ဝန်တိုက်ပြီးမှငါပြန်လာခေါ်မယ်နိုင်ဝန်တိုက်ပြန်လာခေါ်မယ်နိုင်ဝန်တိုက်ရဲ့သေလဲအေးတာပဲဆို तू ကပြေးသွားတာမဟုတ်ဘူးနော် तू ဘာနေပြီးဖောင်ဖြတ်ပြတာအဲ့မှာအရန်กว่าသွားတယ်เนาะအဲ့လိုမဟုတ်ဘဲနဲ့ခုနကကျွန်တော်ပြောလို့မျိုး तू อ่ะအရင်ဖောင်စည်းနဲ့ပြေးပြီးတော့မှဖြတ်ဆိုအားလုံးကလည်းတိုက်လဲသေးမှာပဲဘလို့မအောင်စရာမရှိစိတ်ပိုင်းဆိုင်ရာကျွန်တော်ခုနကပြောတာလူတွေကစိတ်ပိုင်းဆိုင်ရာလွှမ်းမိုးမှုဒီအလွန်တရာမှကျွန်တော်တို့မှာရှိစိတ်ခွန်အားတက်လာရင်လူရဲ့စွမ်းဆောင်ရည်ဟာ potential ထွက်လာဒါကြောင့်မို့အဲ့ဒီမှာဘာဖြစ်လို့အင်အားနည်းတဲ့တက်ကအင်အားကြီးရဲ့တက်ကိုနိုင်သွားလဲလို့ပြောရင် potential ကြောင့် potential ကဘာကြောင့်ထွက်လာတယ်လို့ပြောရင်ခေါင်းဆောင်ရဲ့ motivation ကြောင့်ခေါင်းဆောင်ကဘာဖြစ်လို့ motivation လုံးနေတယ်လို့မေးရင်အဲ့ဒီခေါင်းဆောင်က growth mindset ရှိလို့ရိုးရိုးလေးပဲဒါမှမဟုတ်ပြောင်းပြန်ပြန်ပြောရင်ခေါင်းဆောင်တွေမှာ growth mindset ရှိမှခေါင်းဆောင်တွေကငယ်သားတွေမှာ motivation လုံးနိုင်တယ် motivation လုံးနိုင်မှာအဲ့ငယ်သားတွေရဲ့အဖွဲ့ဝင်တွေရဲ့ potential လို့ခေါ်တဲ့ခန္ဓာကိုယ်ထဲမှာတိမ်မြုပ်နေတဲ့စွမ်းအားတွေထွက်လာတယ်အဲ့လိုထွက်လာမှလုံးတဲ့အလုပ်တိုင်းအောင်မြင်မယ်တဲ့ဒါကြောင့် psychological success ဆိုတာဒါပဲပါပဲနော်တောင်ကျော်လို့ကအရေးသေးကိုဒီမှာသူကချင်းမွန်းချင်းမှာဥမာ talent နာသူရဲ့ intelligence เนาะဒါတွေကျွန်တော်တို့သွားမယ်အဲ့တော့ဒီเนาะလူငယ်တယောက်ရဲ့ mindset ကိုကျွန်တော်တို့ကเนาะသူက mindset က grow ကရင် face ကိုလည်းပြောင်းလဲသွားနိုင်တယ်ဒါကြောင့်မို့ကျွန်တော်တို့ကဂယုဆိုင်ရတယ်လူငယ်တွေကိုကျွန်တော်တို့ကအားပေးဖို့လိုတယ်เนาะသူတို့ရဲ့ဒီသူတို့ဒီ performance goals တွေသူတို့ဖန်တီးမယ်ဒါသူတို့က helpless response တွေเนาะ challenge နဲ့ကြုံတွေ့ရခါမှာဒါတွေဖန်တီးလာကျွန်တော်တို့အားပေးမှဖြစ်တယ်ဘာကြောင့်ဆိုတော့ဒီတိုင်းသူတို့ဆက်သွားရင်သူတို့က face ကိုရောက်သွားတယ်အဲ့တော့လူတယောက်က grow ကရင်စပြီးလဲ face ကိုရောက်နေတာပဲ face ကလည်း grow ကိုဖြစ်နေတာပဲဒါပေမဲ့လည်းလောကဓမ္မတာက
account wise a soul piang bo lue bi do a soul wise account wo piang yin no a mye dan po bi khat tat de da loga de ma da da ya mo chon lo ga a tat nai song no di lakkhana yi chi no performance goal ri taip phan di la de lu ngan tiao wa no helpless response ri taip pe la yin chon lo tu a pe ya do ba so tu ha taphie phie fix mind mindset go u ti twa ni bi no aim ma ko khle ri shi yin le la chi lo ya de no da ri a mye dan chon encourages now young people to learn about schools bo no now tuku wa hla di amat ni ne patat pi do no klei de ga chano lo hla lo lein byo da myo ri dai myo ri ma chano lo ga no chi ya raw me hai paw ri ma chano lo ga twa pi do hwa phit lo me ya bo no now tuku wa tu ri ye motivation go chano lo ga chho nei lo me ya bo no now yo di swan sa mu ri yu jin aw chano lo ga tai tong pe bo lo at de bo swan sa ye de so le sait ga le growth mindset ye lakkhana เนาะอย่าอารมณ์จောက်ပြီးတော့ဘာဝမမလုပ်ရဲတဲ့လက္ခဏာကဖစ်မိုင်းဆက်ရဲ့လက္ခဏာပိုင်မပဲလုပ်မယ်လို့ပြောအဲ့ဒါဖစ်မိုင်းဆက်ပဲဘာလို့ကျွန်တော်အလုပ်တိုင်းမှာစွန့်စားမှုရှိတယ်နောက်ဆုံးလူရဲ့ဘဝအစားစွန့်စားမှုပဲလေတကယ်ပြောရင်ကျွန်တော်တို့เนาะနေတိုင်းကျွန်တော်တို့စွန့်စားနေရတာအပြင်ထွက်တယ်ဆိုတော့စွန့်စားမှုတစ်ခုပဲလေเนาะကားတွေနဲ့သွားလာနေရတာအန်ဒီယယ်တွေလမ်းကူးရတာဟိုဘ
to be grow mindset ကိုကျွန်တော်တို့ရောက်လာပါလိမ့်မယ်နော်ဒါမှမဟုတ်ကျွန်တော်က praise for နော် effort တွေပါအဓိကကျွန်တော်တို့ကနော်တွားမယ်ဟဲ့လားဒီ grow mindset တွေကျွန်တော်တို့ဖြစ်လာအောင်ကိုကျွန်တော်တို့အားပေးမယ်နော်နောက်ပြီးတော့ဒီ learning goals တွေပေါ့နော်အလားကြီးကျွန်တော်တို့ဖန်သီးမယ်ဒါရှေ့ရဟာတွေပါပဲဥမာပြန်ပြောတဲ့အရာတွေပါပဲနော်နောက် motivation နဲ့ဒီဟဲ့လား success တွေမြင့်တက်လာမယ်ဒါကြောင့်မို့ကျွန်တော်တို့က feedback ပေါ့ good feedback ကအရန်ကိုကျွန်တော်တို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရနော်ဒီ constructive ဒီ criticism လို့ခေါ်အပြူတော်တိဆောက်တတ်တဲ့ကျွန်တော်တို့ဝေဖန်မှုတွေကလိုအပ်တယ်နော်လူတွေဖွံ့ဖြိုးလာဖို့လူတွေလေ့လာစီးပူးနိုင်ဖို့အတွက်ကျွန်တော်တို့ကအပြူတော်ဆောင်တဲ့ဝေဖန်မှုတွေဒါတွေကျွန်တော်တို့လိုအပ်ပါတယ်နော်နောက်ချီးမွမ်းခြင်းရလဲကျွန်တော်တို့ဆိုးတဲ့အရာတခုမဟုတ်ပါဒါပေမဲ့ချီးမွမ်းတဲ့အခါမှာသူတွေအားထုတ်မှုကိုကျွန်တော်တို့ချီးမွမ်းဖို့ပုံရေးကြည့်ဒါဆိုလူကပို့ပြီးတော့ဆရာတက်ကြွပြီးတော့ပို့ပြီးကျွန်တော်တို့လှုပ်ဆရာရှိတာတွေကိုသူတို့လှုပ်လာပါလိမ့်နော်ဒါမှမဟုတ်ကျွန်တော်စွမ်းရည်တွေချီးမွမ်းတာထက်လူတွေရဲ့အားထုတ်မှုကိုကျွန်တော်ချီးမွမ်းအောင်ဟုတ်တော့အောင်မြင်မှုစွမ်းရည်ဆိုတာအားထုတ်တဲ့လူတိုင်းစွမ်းရည်ရတာဘာထူးဆန်းလို့လဲပြောလို့ခုတော့လူတယောက်ကနေတိုင်းအားထုတ်ပြီးတော့အားကစားခံမှမှာသွားပြီးတော့တနေ့နှစ်နာရီအားထုတ်ပြီးတော့အားကစားလေ့ကျင့်လို့ကျန်းမာရေးကောင်းလာတာဘာများထူးဆန်းလဲဒါမှမဟုတ်ကျွန်တော်သူ့ကိုချီးမွမ်းရမှာကသူ့ရဲ့နော်ဝိတ်ကြသွားခြင်းကျမ်းမာရေးကောင်းခြင်းကိုချီးမွမ်းရမှာမဟုတ်ဘူးသူတနေ့နှစ်နာရီအားကစားရုံမှာသွားပြီးအပင်မခံလေ့ကျင့်နိုင်တဲ့အရာကိုချီးမွမ်းရမှာအဲ့ဒီအားထုတ်မှုကိုချီးမွမ်းရမှာဒီအားထုတ်လို့ဟိုလာရတာကဘာမှမထူးဆန်းဘူးနော်ကျွန်တော်တို့ကခုကတခါကျန်ပြောင်းပြန် result ကိုချီးမွမ်းပြီးအားထုတ်မှုတခါတည်းရင်မချီးမွမ်းရင်လူကနော်ဆက်အားမထုတ်တာမျိုးဖြစ်လာရလက်ပေါ်မှာตายာသွားတတ်တယ်အဲ့ခါမှာအဲ့ရလက်ကပြန်ပြီးတော့ပြည့်ရင်းသွားတတ်တယ်ဒါကြောင့်ကျွန်တော်တို့က summary အချင်းချုပ်တဲ့အခါမှာ growth mindset ကလူတွေကိုကျွန်တော်တို့ကနော် motivate ဖြစ်ဖို့နဲ့အောင်မြင်ဖို့အတွက်ကျွန်တော်တို့ကအကူအညီပေးတယ် growth mindset ကသင်ယူလို့ရတယ်သင်လို့ရလို့ပြောတာမဟုတ်ကျွန်တော်ပဲပြောမှာနော် fixed mindset ကလည်းသင်ယူပြီးတော့ရောက်လာတဲ့အရာတစ်ခုပဲအဲ့တော့ growth mindset ကိုကျွန်တော်တို့ရအောင်ပြန်ပြီးသင်ယူမယ်နော်နောက်ဒီတခြားသူတွေမှာ growth mindset ပေါ်အောင်လည်းမလုပ်ပေးရမယ်ဆိုတော့ကျွန်တော်တို့နော်လှုပ်ဆောင်ပေးဖို့လိုတယ်တခြားလူတွေမှာလည်း fixed mindset ဖြစ်အောင်ကိုယ်စကားညာတော့အားပေးလို့မျိုးမဖြစ်ဖို့လေအရေးကျွန်တော်တို့ကြီးတယ်နော်နောက်ကျွန်တော်တို့က feedback တွေကြည့်မယ်နောက်တခြားလူတွေရဲ့နော်ဒီအုံနောက်ပေါ့နော်ဒီ brain မှာအုံနောက်မှာကျွန်တော် huge potential အုံနောက်ရဲ့စွမ်းရည်ဟာတကယ်ပြောအရန်အံ့ဩစရာကောင်းတယ်ခုတခြားကျွန်တော်တို့ကပြောတယ်အချက်လက်တွေမှတ်ရအောင်လေခေါင်းကြီးပွင့်ထွက်တော့မယ်မပွင့်ပါနော်ကျွန်တော်တို့ခေါင်းကအချက်လက်ပေါင်းမြောင်များစွာကိုမှတ်နိုင်ပါဒါကြောင့်ကဘာအောင်မှာဘာသာစကားပေါင်း20 30ကျွမ်းကျင်အောင်ပြောနိုင်တဲ့ပုံစံတွေကဘာမှာရှိပါတယ်20 30ကို4 scale လုံးပိုင်းတယ်အောင်ပြောနိုင်တယ်ကျွန်တော်ဒီမှာအင်္ဂလိပ်စာတစ်ခုပဲအော်နေတယ်ခတ်လိုက်တာနော်အဲနည်းနည်းအသက်ကြီးတယ်အသက်ကြီးပြီးအင်္ဂလိပ်စာသင်လို့မရတော့ဘူးကိုယ့်ရဲ့ခံယူချက်နဲ့ပဲဆိုင်သင်ယူလို့မရဘူးလို့ယုံကြည်ရင်လည်းသင်ယူလို့မရတော့ဘူးပေါ့ဒါကြောင့်မလို့နော်ကျွန်တော်စကားတစ်ခုဟာကျွန်တော်တိတ်ကြိုက်တဲ့စကားတစ်ခုဟာနော်သင်ထင်တဲ့အတိုင်းသင်ဖြစ်တယ်တဲ့တဘောကသင်ရအလုပ်တစ်ခုကိုမလုပ်နိုင်ဘူးလို့ပြောရင်လည်းမှန်ပါတယ်တဲ့လုပ်နိုင်တယ်လို့ပြောရင်လည်းမှန်ပါတယ်တဲ့အားလည်းဖြစ်တင်ပြောတာအရာအလုံးကမှန်ပါတယ်အိဗေကမလုံနိုင်ဘူးလို့ပြောရတယ်ပြောရင်လည်းမှန်တယ်ဆိုတော့အိဗေကသူတကယ်မလုံနိုင်တော့ဘူးဘာသူမလုံနိုင်လို့ခံယူထားတာဖြစ်တယ်သူလုံနိုင်တယ်လို့သူပြောရင်လည်းမှန်ပါတယ်ဆိုတော့ကသူခံယူချက်ကြောင့်သူတကယ်လုံနိုင်သွားလိမ့်မယ်
ကျွန်တော်တို့ကိုယ့်ရဲ့ခံယူချက်ဟာကိုယ့်ရဲ့အဆုံးသက်အဆုံးဖြတ်ကျွန်တော်တို့ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ပါလိမ့်မယ်။ဒါကြောင့်ကျွန်တော်တို့ရဲ့ အကဲဒီခုနရှေ့မှာပြောခဲ့တဲ့ရိုးမော်ဒယ်စီပုံကိုယ်လေးလားနော်ဗီဒိုဘင်လို့အိုင်းစတိုင်းလို့ဆာချာချယ်လို့နော်နော်ဒီမဟာမိုက်ကယ်ဂျော်ဒန်လို့ဒီပုံကိုယ်ကလုံးတာဖစ်မိုင်းဆက်ရှိခဲ့ရင်ဒီလိုနေရာကျွန်တော်တို့မရောက်နိုင်ဘူး။ဒါကြောင့်မလို့ကျွန်တော်တို့ကအားထုတ်ဖို့လိုတယ်။နော်အကျိုးစားအားထုတ်ခြင်းဟာအရေးကြီးတယ်ဒီမှာပါ။ဒါပေမဲ့လည်းကျိုးစားအားထုတ်မှုတစ်ခုတည်းတော့လည်းမရ
Talks and feelings towards others. Talks and feelings towards oneself. Feeling talk. Attitude to others. Feeling thought. ไอ้มาจังหวะไอซ์บักยีแก่ตองตีอยู่นี่เนี่ยเราเปล่าเนาะဒီမှာကျွန်တော်တို့ဒါยีแก่တောင်เนาะဘယ်လောက်မြင်ရသလဲပေါ့အပေါ်မှာဒါပိုင်းနေအာအကြီးကြီးပေါ့ยีแก่တောင်နေတာကြီးပေါ့ဟုတ်ပြီဒါပေမဲ့ကျွန်တော်ကြည့်ကြည့်အောက်မှာအကြီးကြီးရှိတယ်တကယ်ကျွန်တော်ကမြင်အပေါ်ပပလေးကျွန်တော်အားလုံးသိရထိုက်တန်နစ်တင်းမောမြုပ်သွားတာကအောက်ခြေနဲ့တိုက်ပြီးတော့မြုပ်တာเนาะအကဲအပေါ်မှာသူမောင်းနေချိန်မှာအပေ
ne pae thain ne tu wa apo bai o myin ne apo wo lut yin lut bi lo tu thain lai de ta kae lo ye kae taung wa auk che ma a ji ji shi de ai de tin mo ye auk wan ga ai auk che ne tai bi lo kwae bi lo pyatana paw la da won chon lo ga iceberg so ye a dei ba ga di ma tu byo bi da no ye paw ma paw la ga le 10% ne ye auk ma shi da ga 90% iceberg a chang to ba wo sat sat byo chin da le de chan lo tu ma ji ji ya အဲ့တော့ကျွန်တော်မြင်နိုင်တာဒီမှာဟုတ်ပဲ 10% မမြင်နိုင်တဲ့အောက်ခြေမှာက 90% ရှိတယ်။ဒါဆိုရင်လည်းအဲ့ဒီ iceberg ရေခဲတောင်တဘောတရားကိုတဲ့လူတွေမှာအသုံးပြုရတယ်။ကဲဘယ်လိုသုံးမလဲ။လူတွေမှာကဲခုနပြောတဲ့အပေါ်မှာ 10% ကတဲ့ဘာလဲဆိုရင်လည်း knowledge နဲ့ skills တဲ့။အောက်မှာရှိတဲ့နော်ဒီအကြီးကြီးအလွှာကြီး90ရာခိုင်နှုန်းကလူရဲ့ attitude တဲ့။ဒါကြောင့်မလို့ attitude မကောင်းရင်ဘလောက် knowledge ရှိရှိဘလောက် skill ရှိရှိသူ့ကိုဘသူမှသုံးမှာမဟုတ်ဘောက်တော့ तू ကလူ့ဘွားသာပြောရဆိုတာခက်တယ် तू ကအတော်ဆုံးပဲ तू မခေါ်တော့ဘူးဒုတိယအတော်ဆုံးတယ်ပဲငါတို့အလုံးလုံးလိုက်တော့မယ်ဘောက်တော့သူ့ရဲ့ attitude ပြဿနာရှိဒါကြောင့်ဒါကကျွန်တော်တို့ iceberg တဘောတရားအဲ့တော့တခြားနည်းရထပ်ပြီးရှင်းရင်နဲ့နော်ဒီ attitude ထဲမှာကျွန်တော်တို့ပါဝင်နေတဲ့ factors တွေနော် तू မှလူတယောက်ရဲ့တန်ဖိုးထားတဲ့အရာတွေအဲ့ဒါသူ့ရဲ့စံချင်းစံညွန်းနေသူ့ရဲ့ဆုံးဖြတ်မှုတွေသူ့ရဲ့ဟလာဟိုတွန်းအားတွေသူ့ရဲ့ကျင့်ဝတ်တွေသူ့ရဲ့ယုံကြည်မှုတွေအဲ့လားတွေကရင်ကျွန်တော်တို့က attitude ဖြစ်သူကပေါင်းဆက်ဖွဲ့စည်းမယ်နော်ပြီးရခါမှာအပေါ်မှာလူရဲ့ behavior အပြုအမူတစ်ခုအဖြစ်ကျွန်တော်တို့ပေါ်ထွက်လာတယ်ဒါကြောင့်မလို့ဒါလေးကိုကျွန်တော်တို့ကလေ့လာကြည့်တဲ့အခါမှာနော်ဘာသွားတွေ့ရလဲဆိုတော့လူတယောက်ရဲ့ကျွန်တော်တို့အပြုအမူသူ့ရဲ့အပြုအမူတစ်ခုသူ့အောက်မှာရှိတဲ့ attitude ကအားသိချင်တယ်
the attitude jong be di behavior ta khu wa paw thwat la de no da ta ni naw ta ni ya le behavior ne chano lo ga di ma ngaw impact paw no tu ya lwan mo mo ti ya wa attitude wa behavior au twa pi yo lwan mo da ja mo chano lo wa ta kha ti yan ma lu ye behavior au twa pi yo a pye pe yong ne attitude wa ma pyaung le bo a tin sha song upa ma naingan nai ma thong ni shi de time lu diao thong wa thong ja pi yin thwat la yin po kaung wa po so la a long ti pi da ထောင် ထွက် กว่า ဆိုပြီးတော့လမ်းမအောင်ထောင်လာသေးတယ်เนาะ။ဘာကြောင့်ဆိုတော့ behavior ကိုသွားပြောင်းတာ behavior ဆိုတာကသူ့ဟာသူဖြစ်လာတာမဟုတ်ဘူး attitude ဟာရင်တွန်းတင်လိုက်တဲ့အရာဒါမှမဟုတ်ကျွန်တော်တို့ကလူတယောက်ကိုအကျင့်စာရိုက်တာတကယ်ကောင်းစေခြင်းရင်ပြောင်းလဲစေခြင်းကျွန်တော်တို့က attitude ကိုလေ့ကျင့်ပေးရတယ်။တနည်းအားဖြင့်ပြောရင်စိတ်ပိုင်းဆိုင်ရာရှုထောင်းကချင်းကပ်မှာဖြစ်နိုင်ခြင်းရှိတယ်။အပြုအမူသွားပြီး focus လုပ်ရုံနဲ့မရဘူး။တောင်ကလေးတယောက်စာမလုပ်ဘူးရိုက်ရိုက်လေရိုက်တော့မယ်။ နောက်လောက်လာမလောက်ပါဘူးမလောက်ပါဘူးကျွန်တော်ပြောတာမျိုးဘလို့မှသူ့ရဲ့အက်တီကျူးမချိန်းသေးရွေးဘီဟေးဗီယာမချိန်းဘူးဒါကြောင့်မို့ကျွန်တော်တို့ကခုအိုင်းစ်ဘတ်လို့ပဲခုလူတွေကရေခဲတောင်ကြီးလိုက်ရင်10%ကိုသွေပြီးအောက်က90%ကိုမမြင်သလိုခုလူတွေကပြောင်းတယောက်ကြီးတဲ့အခါမှာဘီဟေးဗီယာတွေကိုမမြင်ပြီးတော့အက်တီကျူးတွေကိုမမြင်ကြဘူးအဲ့ဒီအတွက်ဘီဟေးဗီယာကိုချိန်းဖို့ပဲကျွန်တော်တို့ကစူးစမ်
ဒါဆိုရင်ကိုယ့်ရဲ့ life မှာ 100% ဖြစ်တာပါလေတဲ့အင်္ဂလိပ်အက္ခရာတွေကိုကျွန်တော်တို့က a ရင် z ကနော်ဂဏန်းနဲ့တွင်လိုက်တဲ့အခါမှာတဲ့နော်တင်တက်က26အဲ့လိုကိုကိန်းဂဏန်းနဲ့ပေါ်ကြည့်တော့ scale ဆိုတဲ့အဓိပ္ပာယ်နော်ကိန်းဂဏန်းနဲ့တွက်ကြည့်တဲ့အခါမှာ 82% ရှိတယ်တဲ့82ပေါ့ knowledge ဆိုတဲ့စကားလုံးက96အလုပ်ကြိုးစားဆိုတဲ့စကားလုံးက98နော်နောက်ဆုံးစကားလုံးဖြစ်တဲ့ attitude တကားမှာ100အသိရှိတယ်ဒါတော့ကျွန်တော်တို့ကဟိုလေ့လာကြည့်ရဲ့ model တစ်ခုပေါ့အင်္ဂလိပ်စကားလုံးအကုန်လုံးကိုလိုက်ပြီးတွင်းကြည့်တယ်တရားပြည့်တာတစ်ခုမှမရှိဘူးရအံဟောစရာကောင်းတာ attitude ဆိုတဲ့စကားလုံးမှာပဲတရားအသိနဲ့ kait တာတွေ့ရကိုယ့်အကူရဲ့တဲ့စကားလုံးတွင်းကြည့်ပေါ့နော်ကိုယ့်အကူတဘောကြစကားလုံးအကုန်လုံးကဘယ်သူမှတရားနဲ့အကွက်တိ kait တာမျိုးမရှိဘူးပေါ့နော်တရားကိုကြော်ရင်ကြော်မယ်တရားထက်နည်းရင်နည်းမယ်တရားအကွက်တိဝင်တာက attitude ဆိုတဲ့စကားလုံးပဲရှိပါတယ်ဒါကြောင့်မို့ကျွန်တော် attitude နဲ့ပတ်သက်ရင်လည်းကျွန်တော်တို့ကcan do attitude ဆိုရယ်လုံနိုင်တယ်ဆိုတဲ့စိတ်တွေသဘောထားတယ်ဥပမာအလုံးနဲ့ပတ်သက်ရတခြားလူတွေနဲ့ပတ်သက်ငါလုံနိုင်တယ်ဆိုတဲ့စိတ်သဘောထားမျိုးထားဖို့လိုတယ်ဘာလို့ဆိုတော့ attitude ကကိုယ်ကလွယ်ရင်တခြားမှာကျွန်တော်တို့ကခံစားရတဲ့အရာဖြစ်တဲ့အတွက် others လို့ပြောရတဲ့မှာလူတွေမဟုတ်ဘူးနော်တတ်မဲ့ပစ္စည်းလည်းပါတယ်ဥပမာအလုံးအကင်ခုကျွန်တော်ကော်မတီတစ်ခုမှာလုံနေအဲ့ကော်မတီမှာကျွန်တော်ထားရတဲ့သဘောတရားထားက mindset လား attitude လား attitudeကောင်းမြတ်မှာထားရတဲ့ဘောဓာဖြစ်တဲ့အတွက်ကျွန်တော်နဲ့မဆိုင်တော့ဘူးတခြားအရာတခုမှာထားရတဲ့ဘောဓာမှန်တဲ့အားလုံးလီ attitude ဒါကြောင့်ကျွန်တော်တို့ကအဲ့ရနဲ့ပတ်သက်တဲ့ attitude ကခံ do လို့ခေါ်တဲ့လုပ်နိုင်တယ်စွမ်းဆောင်နိုင်တယ်ဆိုတဲ့အရာကျွန်တော်တို့ဖြစ်ဖို့လိုတယ်ဒါမှမဟုတ် you can do everything အရာအားလုံးကျွန်တော်တို့လုပ်နိုင်တယ်ဒါပေမဲ့တစ်ခါတည်းနဲ့တော့မဟုတ်ဘူးပေါ့နော်အရာအားလုံးကျွန်တော်တို့လုပ်နိုင်တယ်နော်ဒါပေမဲ့လည်းဒါကိုယ့်အတွက်လုံလောက်အောင်အရေးကြီးရင်ပေါ့အရာအားလုံးလုပ်နိုင်တယ်ဒါပေမဲ့ကျွန်တော်တို့ကအရာအားလုံးမှာအကောင်ဆုံးတော့လည်းမဖြစ်နိုင်ဘူး။အရာအားလုံးလုံနိုင်တယ်ဒါပေမဲ့ကျွန်တော်တို့မှာအကန့်အသတ်တွေတော့ရှိတယ်။အရာအားလုံးလုံနိုင်တယ်ဒါပေမဲ့ကျွန်တော်တို့အကူအညီလိုအပ်တယ်။ဒါကကျွန်တော်တို့ထားရမယ့် attitude ။ကိစ္စတစ်ခုခုနဲ့ပတ်သက်ပြီးကျွန်တော်တို့ကလုံနိုင်တယ်လို့ယူဆနေဖို့လိုအပ်တယ်။တို့တော့လုံနိုင်တယ်ခုချက်ချင်းမဟုတ်တာဖြစ်ရင်ဖြစ်မှာဒါပေါ့။လုံနိုင်တယ်ဒါပေမဲ့တစုံတစ်ယောက်ရဲ့အကူအညီတော့လိုတယ်။လုံနိုင်တယ်ဘာဖြစ်ရမလဲ။အဲ့လိုမျိုးလေးနဲ့ကျွန်တော်တို့ကလေ့ကျင့်ပေးပါတဲ့။နော်ခုနလိုမျိုး behavior တွေကိုတွားပြီးတော့ချိန်းချောက်ပြီးတော့ဓာန်ပေးပြီးတော့ပြုပြင်မဲ့အစားကောင်းတဲ့အရာတစ်ခုလုပ်နိုင်တယ်။ဟုတ်လား။ဥပမာအရက်ဆွဲတာပြက်နိုင်တယ်။ तू ယုံကြည်ဖို့လိုတယ်။ဥပမာအဲ့အရက်နဲ့ပတ်သက်ပြီး तू ရဲ့ attitude ဒီအရက်ကငါပြက်နိုင်တယ်ဆိုတဲ့ attitude ရှိမှရမယ်။ပြီးတော့မှဒါပေမဲ့ပြက်ဖို့အတွက် तू မှာအကူအညီရော तू လိုမှာပေါ့ဟုတ်လား။ तू ရဲ့အရက်ဆွဲပမာဏမှာမူတည်ပြီးတော့နော်တငယ်ချင်းတော့ကအကူအညီရမလားမိသားစုဝင်ရအကူအညီမလားတို့မဟုတ်ရင်ကျွန်တော်တို့ပညာရှင်အကူအညီပေါ့ professional help လို့ခေါ်တယ်နော်ပညာရှင်အဆင့်အကူအညီမလားဒါတော့လုံတယ်ဒါပေမဲ့သူ့ရဲ့တူတဲ့စိတ်တဘောထားခံယူချက်ကလုံနိုင်ရမယ်နော်အခက်ခဲအားလုံးကိုကျော်လွှားနိုင်ရမယ်တစ်ခုခုတော့နောက်မှနော်အကူအညီတော့၎င်းပေါင်းစပ်မှုတော့၎င်းတော့လုံမယ်ပေါ့အဲ့လောက်ကျွန်တော်တို့က can do attitude လို့ခေါ်တယ်အဲ့ဒီ attitude မှာကြတော့ကျွန်တော်တို့ကနှစ်ပိုင်းရှိတယ်mindset တော့ရနှစ်ခုပဲเนาะ fix နဲ့ grow attitude ကကြတော့ပိုလွယ်တယ်အခေါ်ဘောက
positive and negative ဒါပဲ။ဒါကျွန်တော်တို့က positive attitude တွေနဲ့ပတ်သက်ပြီးတော့ဒါကိုးကားတယ်ကောင်းမွန်တယ်ကျွန်တော်တို့စကားလုံးတွေပေါ့နော် best coach တွေဒါအောင်နေနဲ့ကျွန်တော်တို့ထည့်ထားတယ်။ဟုတ်တကယ်တော့ဒါရနော်အများကြီးကျွန်တော်တို့ကျေပြန့်တဲ့အရာပါအသေးစိတ်ပြောရင်တော့အများကြီးအချိန်လိုတော့ကျွန်တော်တို့ကအချိန် limitation နဲ့ခုနလိုပေါ့နော်ကျွန်တော်တို့လည်းအားလုံးလုပ်နိုင်တယ်ဒါပေမဲ့ limitation တော့ရှိတာနော်အဲ့ဒါကျွန်တော်တို့ကရသလောက်လုပ်တော့ခုနလိုဒီမှာတော့ကျွန်တော်က slide ကိုတောင်ကျွန်တော် short လိုက်တယ်ဟိုကောင်က slide 30လောက်ဖြစ်တော့ခုနလိုတနားကြီးကြော်ကြော်လောက်ဖြစ်သွားတယ်နော်တနားကြီးမှဝင်ဖို့ဟိုမဝင်လိုက်ဘူးပေါ့အဲ့တော့ကျွန်တော်တို့က positive attitude ကိုကျွန်တော်ဘာလို့ဒီမှာထည့်ထားလိုက်ရဲ့ဆိုတော့ positive attitude ရဲ့စန့်ကျင်ဘက်အကုန်လုံးက negative attitude နောက် negative ကိုတီးကြထပ်မထည့်တော့နော်သူနဲ့ပတ်သက်တဲ့အကောင်းဆုံးဆိုလိုစကားတနည်းအားဖြင့်သူ့ကို positive attitude ကဘာလဲဆိုတာပုံပေါ်နိုင်တဲ့စကားတွေကိုကျွန်တော်တို့ဒီမှာလေ့လာကြည့်ရအောင် positive thought နော်ဒီအပြုတော်ဆောင်တဲ့အတွေ့ဒီ positive thought is the seed of a positive result အပြုတော်ဆောင်တဲ့ရလဒ်တစ်ခုရကြည့်ဖို့အတွက်တဲ့အပြုတော်ဆောင်တဲ့အတွေ့တစ်ခုဟာမျိုးစည်ဖြစ်တယ်ဒါပေမဲ့ကိုယ့်ရဲ့ထဲမှာအပြုတော်ဆောင်တဲ့အတွေ့မရှိရင်အပြုတော်ဆောင်တဲ့ result တစ်ခုထွက်မလားခုနရေခဲတောင်လို့ပဲနော်မျိုးစည်ဆိုတဲ့အောက်ပါရေခဲတောင်က 90% မှာ positive thought ရှိရမယ်ဒါဆိုရင်ကျွန်တော်တို့အပေါ်မှာ positive result ကထွက်လာတယ်တွန်းထုတ်တဲ့သူကသဘောတရားရှိတယ်အကဲဒီစုံတစ်ခုကျွန်တော်တို့မနှစ်သက်ရင်တဲ့နော်ပြောင်းလဲပါသူကရှိတယ်ပြောင်းလဲချိန်ပြောင်းလဲလိုက်ပါတဲ့အကဲကျွန်တော်တို့ကမပြောင်းလဲနိုင်အဲ့အရာတစ်ခုမပြောင်းလဲနိုင်ကိုယ့်ရဲ့စိတ်သဘောထားကိုပြောင်းလဲလိုက်ပါတဲ့ complain တော့တက်မနေပါနဲ့တဲ့ဘာလို့ဆို complain တက်ခြင်းဟာဘာမှကျွန်တော်တို့ထူးချောင်းဖြစ်နမူနာပြောကြည့်အောင်အခုကျွန်တော်ကုမ္ပဏီတစ်ခုမှအလုပ်လုပ်တယ်ဒီအလုပ်ကိုကျွန်တော်မကြိုက်ဘူးပေါ့ဒါဆိုနံပါတ်1အဲ့အလုပ်ကိုပြောင်းဖို့စူးစမ်းအလုပ်မပြောင်းနိုင်ရင်တော့ဘာပြောင်းရမလဲစိတ်ပဲပြားမကြိုက်ဘူးဆိုတော့စိတ်ကိုပြောင်းလိုက်တာပဲရှိတချို့အိမ်အောင်ရှင်နေကျွန်တော်ပြောပြီးသားအိမ်အောင်ကြပြီးမှာဒါကောင်ဆယ်လင်အခုကြတော့အရင်တော့ကြတော့သူနဲ့မယူရရင်ပါလေကိုယ့်ကိုတတ်သိမယ်အခုကြတော့သူနဲ့မကွဲရရင်ကိုယ့်ကိုတတ်သိမယ်နော်တကယ်တချို့ကအုံခေါင်းခေါင်းကြိုက်တယ်တချိန်လုံးကရောလေမိဘအမျိုးမျိုးသားရဲ့ညမှာဗာပြောလေအာကျမဒီလူမမရရင်တော့တတ်သိတော့မယ်ဆိုတော့မိဘကလည်းကဲကဲယူပါဆိုပေးစားလိုက်ရတယ်။ယူပြီးတော့သိမ့်မကြဘူးခုကြောက်လေကွဲကျင်တယ်တဲ့။အဲမကွဲပါနဲ့တမီးရဲ့မသိမ့်တော့ပါဘူးဆိုဗာလေမကွဲရရင်တတ်သိမယ်လို့ပြ။နော်အဲ့လိုနဲ့တော့ဒါဆိုတော့ကောင်းစိမ့်လို့ရတော့မယ်။သူကပြဿနာရှိတယ်။နော်ဘယ်နဲ့တော့တချိန်လုံးသူများကိုချိန်ချောက်ပြီးတော့အဓိပ္ပာယ်မရှိကြရတယ်။အဲ့တော့ရိုးရိုးလေးကျွန်တော်တို့သူ့ပြောကြတယ်နော်။ကိုကဒီအိမ်အောင်တဲ့နေတဲ့ကိုကဟလားဒီရက်တည်ပြီးပြီเนาะသူ့ကိုကျွန်တော်တို့တဘောမကြောက်ဘူးတဘောမကြောက်ဆိုပြီးတော့ကျွန်တော်တို့ကเนาะနောက်ထပ်လူတယောက်ကိုထတ်ချင်းမလားချင်းလို့ရပါတယ်เนาะဒါပေမဲ့ကျွန်တော်ခုနပြောရလေချင်းလို့ရတယ်တို့တော့เนาะရေရွလေခမားအမေရိကန်သွားလိုက်တော့ခေါ်ဘောမှာသွားပြောင်းနေလိုက်ခမားတယောက်မကောက်ဘူးဗျာနှစ်စင်တုံးချင်းလို့ရတယ်ဒီတဲ့ဝါနာပါလားစင်ချင်းနဲ့ရတယ်ကြိုက်တဲ့လောက်ချင်းဟိုဘက်မှာဒီဘက်မှာပြဿနာရှိတယ်ကျွန်တော်ပြောတာအဲ့ဒီတော့เนาะနှုတ်ချင်းရအောင်တစ်ဖက်လူကလည်းအရန်ဆိုးတော့ဆိုတော့လည်းအဲ့လိုလည်းမဟုတ်ဘူးသူ့ဟာနဲ့သူဖြစ်နေတယ်သူ့ဟာဆိုတစ်ဖက်သက်เนาะဟိုတစ်ဖက်သက်တန်တရားကြီးတစ်ဖက်သက်ဟိုအတားစိတ်တွေနဲ့ဖြစ်နေတယ်အဲ့လိုဆိုတော့ကျွန်တော်ပြောတာကလူချင်းတာတဲ့ကိုယ့်ရဲ့စိတ်ကိုချင်းဖို့လိုတယ်ကိုယ့်ရဲ့စိတ်ကိုချင်းနိုင်ခြင်းအားဖြင့်ပြေလည်သွားပဲဘာလို့ဒီစိတ်ကိုမချင်းမနဲ့ခင်ဗျားလူချင်းရင်နောက်လူနဲ့လည်းဒီလိုပဲလာအောင်ပါကိုယ်ဝင်နေတဲ့ကုမ္ပဏီတကာပတ်ချင်းနေတာဒီတဘောပဲလေကိုယ်ကိုယ်စိတ်ကိုမချိမ့်မနဲ့အလုပ်တွေချိမ့်နေခုအထီကိုချိမ့်လို့မပြီးနိုင်နော်ခုကုမ္ပဏီလောကမှာကျွန်တော် turnover လို့ခေါ်တဲ့ဝင်နှန်းဟလာထွက်တဲ့နှုန်းတအားမြင့်တယ်ဒီကုမ္ပဏီကဟိုထွက်ဟိုကဟိုထွက်နော်မှတ်တမ်းတွေကြည့်လိုက်ရင်ကြောက်စရာ2လလို့3လလို့6လဆိုတော့တော်တော်ချင်းမွားတယ်တော်တဲ့လို့နော်အရင်ခက်ကတော့3လနဲ့ဆိုမရှိတော့ဘူးတစ်ချိန်လုံးပြောင်းနေတာနော်အလိန်နာရဲ့လူတော့ရှိတာပေါ့အမှန်တိုင်းရေးတဲ့လူကျွန်တော်ကြည့်တဲ့အခါမှာတော်တော်လေးနည်းလာတယ်ဟုတ်ကျွန်တော်ရိုးလေးပြောပြတယ်အလုပ်ကိုလည်းချိန်ဖို့တခါတရံတော့လိုတာလည်းရှိပါမှာတကယ်အလုပ်ကမကောင်းတာမျိုးလည်းရှိတတ်ပါတယ်တို့တော့ရေဝေအားဖြင့်ပြောရင်တော့အလုပ်ပြဿနာတဲ့ကိုယ့်ရဲ့စိတ်ပြဿနာပုံများကိုယ့်ရဲ့ attitude ကိုချိန်လိုက်ရင်တော့ပို့ပြီးတော့ကောင်းသွားမယ်လက္ခဏာရှိတယ်နောက်ဆုံးအလုပ်ချိန်တော့မှပဲကိုယ့် attitude ပါလိုက်ချိန်ဖို့လိုတယ်ခုနကကျွန်တော်ပြောတဲ့နမူနာပေါ့နောက်ဆုံးကိုယ့်ကအိမ်အောင်ပြုမှားသွားတယ်တကယ်ယူဆတယ်တစ်ဖက်လူတွေတကယ်ဆိုးလို့เนาะလူချက်ချိန်ရင်တော့မှကိုယ့်ရဲ့ attitude လည်းချိန်မှာဖြစ်ကိုကလည်းကိုကိုလည်းပြန်သုံးသပ်တော့မယ်เนาะအလွယ်တကူမပြုတ်ဘူးဟိုတကနောက်တကပထမတစ်ခါလို့မယူရရင်သေတော့မယ်ဆိုတော့မလုပ်ဖို့ဒါရဲကိုကိုလည်း attitude change ဖို့လည်းလိုတာပဲကျွန်တော်တို့เนาะဒါကြောင့်မလို့ complain မတက်ပဲနဲ့ဒါမျိုးကို change တတ်ဖို့ဒါက positive attitude ပေါ့ဒါဆိုစန့်ကျင်ပဲစဉ်းစားလိုက်လေเนาะ negative attitude ဆိုရင်ဒီက positive စကားလုံးတွေမှာကျွန်တော် negative ပြန်ထည့်ပေးရပထမအချက်မှာဆို positive thought နေရာမှာ negative thought ပေါ့
negative result. The most significant change in a person's life, chain of attitude. Now, Ludia Boama, attention, Pianle Musura, attitude Pianle Rava. You get on the Uri, attitude, go there, I know. Go there, you chain out about the same chain, many baromla. Chain on look, over don't know. Let me go there, machine the yellow about the same chain of Lagave. Ludia Boa the Kulo, machine boo. John Law, Ludia Boa, the Alu, you lying. Dumbass and little chain you, and go there, you have a low chain below. Go there, chain my dumbass and a chain in ma. No, did a wrong you, General Piogen, eh? မောင်မှန်ကန်တဲ့စိတ်တဘောပေါ့ right attitude เนาะမှန်ကန်တဲ့အပြုအမူတွေကိုထုတ်เนาะဟိုဟာကျွန်တော်တို့ထွက်စေတယ် produce လုပ်ပေးတယ်ဒါကြောင့်ကျွန်တော် right action ရဖို့အတွက် right attitude တွေရှိဖို့လိုတယ် right attitude ရဖို့အတွက်နံပါတ် 1 grow mindset ရှိရမယ်เนาะတော့ mindset နဲ့ချိန်နေတယ်ကျွန်တော် mindset ကိုအရင်ပြောတာ fixed mindset ရှိရလို့အများစုဟာ negative attitude ဖြစ်တာများတယ်เนาะအဲ့လိုပဲကျွန်တော်များတယ်ဒါဟိုမှာ grow mindset ဖြစ်မယ် positive ကျွန်တော်တို့ attitude တွေဖြစ်လာခုနကစဉ်းစားလေမိခင်တယောက်က grow mindset ဒါရှိရင်သူ့ကလေးဆယ်တန်းနှစ်ခါကြာတယ်သူဆက်အားပေးမှာပဲရှင်းရှင်းသူ grow mindset ရှိတာပြီးတော့သူ့သားကိုသူဆက်အားပေးမယ်အဲ့လာကောသူ့သားကိုမှထားတဲ့ positive attitude ပေါ့တဲ့ဟိုသူက change အကိသူက fixed mindset ရှိရင်သူကလေးကိုဆဲတော့မယ်နှစ်ဖြင်းမနေနဲ့တော့ကလေးကဖြင်းနေတော့မဖြင်းနဲ့တော့မယ်တော့မှဖြစ်လာဖြစ်တော့မှာမဟုတ်ဘူးနင်းနင်းကြောင်ကအဆက်တွေကွဲပြီနင်းကြောင်ကပတ်စံတွေကုန်တာများပြီ ဒါဆိုရင် သူ့ရဲ့ fixed mindset ကြောင့် ခလေးကမှာ ဆက်ဆံတဲ့ attitude က negative attitude ပေါ့ဒါမှအဲ့နှစ်ခုက change နေတယ်ကျွန်တော်တို့ကနော်ဒီကိုတကယ်ပြောချင်ရင်းနဲ့ဟုတ်လားနော်ဘယ်သူမှကိုယ့်ကိုပျော်ရွှင်တာတားဆီးလို့မရပါဘူးတဲ့နော် except God ဆိုတာကတော့ကျွန်တော်တို့ကဟိုဘက်ဒီဘက်တော့ပြောရအောင်ကျွန်တော်ကသေဆုံးခြင်းရလွဲလို့ပေါ့နော်ဘယ်သူမှကျွန်တော်တားဆီးလို့မရကိုပျော်ခြင်းကိုကပျော်အောင်နေလို့ရတယ်ဒါကြောင့်မို့ကိုယ့်ရဲ့ attitude ကကောင်းဖို့ကျွန်တော်တို့လိုတယ် အထူးသဖြင့်အပြူတဘောဆောင်ဖို့လိုတယ်ခုလူအထူးသဖြင့်ဒီနေ့မှာလူတွေနဲ့ပတ်သက်ပြီးကျွန်တော်တို့ကအများကြီး negative attitude တွေဖြစ်ကြတာမှန်ပါတယ်လူတွေမကောင်းဆိုတာလည်းမှန်ပါတယ်ဒီခေတ်ကြီးမှာနော်ဟိုဆိုးကြတယ်ဆိုတာလည်းမှန်ပါတယ်တို့တော့အဲ့ပုံမှာကျွန်တော်တို့က negative အတိုင်းလိုက်ပြီးခံစားနေရင်ကိုယ်ပဲစိတ်ဆင်းရဲမှာဟုတ်လူတွေနဲ့မပေါင်းမကြုံနေလို့မှာမရဘူးလူတွေကင်းပြီးတရားတွေကိုနေလို့မှာမရဘူးရရင်လည်းကျွန်တော်တို့ကနော်ဒီတင်တဲ့ကိုလည်းရောက်မလာနိုင်တော့ဘူးလေတရားတွေနေလို့ရတဲ့သူကဒီတင်တဲ့မှာလည်းမရှိနိုင်တော့ဘူး သူကသူလည်းတယောက်တည်းသောတောင်မှရောက်ပြီးဟိမောင်းနာတောင်ရောက်နေမှာပေါ့တရားကျင့်ပြီးတဲ့အေးအေးနေရောက်ပြီအဲ့လိုမဟုတ်တဲ့အတွက်ကျွန်တော်တို့ကယူကြတဲ့မှာဆက်ဆံရတဲ့အခါမှာလူတွေရဲ့စိုးသွမ်းခြင်းတွေရှိတော်လဲပဲကျွန်တော်တို့ကအပြူတော်ဆောင်ပြီးပဲသူတို့ကိုမြင်ပေးဖို့လိုတယ်အဲ့လိုမြင်ပေးတဲ့အခါမှာလူတွေရဲ့အပြုအမူနော်အံဩစရာကောင်းပြောင်းလာတာတွေ့ရကုံမီတစ်ခုမှာမန်နေဂျာတယောက်ဝန်ထမ
family mentality နဲ့ဆက်ဆံတယ်နော်ခေါင်းဆောင်ခေါင်းပီးသားတယ်အဲ့ဒီအချိန်မှာဝန်ထမ်းတွေကနော်အကြံဖန်လုပ်ချင်တယ်အဲ့ဒီမန်နေဂျာရဲ့နော်လေးစားစရာကောင်းတဲ့အပြုမူကြောင့်အကြံဖန်လုပ်ချင်တဲ့စိတ်ကိုထိန်းထားတယ်နောက်ဝိုင်းအဲ့မန်နေဂျာမရှိတဲ့အခါမှာမန်နေဂျာအစ်စ်လည်းရောက်လဲရောက်ကောအကြံဖန်ဝိုင်းလုပ်ကြတာပဲအဲ့တော့ပြဿနာကြီးဖြစ်တဲ့အခါမှာမေးတာပေါ့နော်ခုနလိုပညာရှင်ကမေးတယ်ဘာဖြစ်လို့မင်းတို့ကအရင်တုန်းကတော့မခိုးဘဲနဲ့အခုမှဒါမျိုးတွေခိုးကြလိန်ကြတယ်လဲကြည့်တော့ဒီဝန်ထမ်းညာလုံးသက်ကလည်းရင့်နေပြီနော်လုံးသက်6နှစ်9နှစ်တမခိုးမယ်ဆိုစောကြီးကခိုးခဲ့မှုကောင်းတယ်အခွင့်အရေးတွေအများကြီးရှိခဲ့တယ်ခုမှဘာဖြစ်လို့ဖြစ်တယ်လဲမေးကြည့်တဲ့အခါမှာဒါသူတို့ရဲ့အဖြေပဲဒါကျွန်တော်တို့ကသူ့ရတနာမှာလုပ်တဲ့အခါမှာတကယ်ကိုရခဲ့တဲ့အဖြေကျွန်တော်တို့ကလည်းနော်ကုမ္ပဏီပေါ်မှာလည်းကျွန်တော်တို့ကမကြိုက်လားဟုတ်လားအဲ့ဒီမဲ့လေရှေ့ရခေါင်းဆောင်ကအရန်တော်တဲ့အခါမှာသူ့ကိုကျွန်တော်တို့ကငဲ့ညာတဲ့အနေနဲ့ကျွန်တော်တို့အကြံပန်လှုပ်လို့ရရင်ပဲမလှုပ်ခဲ့ဘူးတဲ့။ဘာလို့လဲသူတို့ကကျွန်တော်တို့ကိုအရန်နဲ့ယုံကြည်တယ်။ကျွန်တော်တို့မှာအရန်ကောင်းတဲ့အခါမှာကိုယ်မှာတကယ်ယုံကြည်ပြီးကောင်းမှုနဲ့လူတယောက်စိတ်ဆင်းရဲမဲ့အပြုအမူကိုကျွန်တော်တို့မလှုပ်ချင်ဘူး။ဒါပေမဲ့အခုအခါမှာကျွန်တော်တို့ရဲ့အဲ့ဆရာမရှိတော့ဘူးလေတဲ့။လက်ရှိမန်နေဂျာကိုကျွန်တော်တို့ဘာမှထောက်ထားငဲ့ညာစရာမလိုတော့ဘူး။အဲ့ဒါတော့ကျွန်တော်တို့ခုတော့လှုပ်ပြီးတဲ့။နော်။လူတွေကိုကျွန်တော်ထားတဲ့တဘောဒါအရန်အရေးကြီးတယ်။အတန်းနိုင်ဆုံးကျွန်တော်တို့အကောင့်ဘက်ကထားဖို့ကျွန်တော်ခဏခဏပြောဘူးလားမသိဘူး word မှာကြာကျွန်တော်ဒီမှာ store တွေစပြီးအဖွင့်တဲ့အခါမှာနောက်ကတကောက်ကောက်လိုက်တယ်ဝန်ထမ်းတွေကလာတဲ့သူကိုခိုးမဲ့သူကဲ့သို့ပါဇက်ကမပြောလဲအမူအရာတက်တည်ပြနေတယ်တဘောကမင်းကလင်းခိုးမှဖြစ်တဲ့ငါမင်းစိတ်မချဘူးတကောက်နောက်ကလိုက်နေရှင်းရှင်းပဲနော်အရင်စိတ်နောက်ဆက်ဖြစ်တယ်ကျွန်တော်တို့စသကြီးက store ဆိုင်နေအဲ့တော့ဒီကိစ္စက store ဆိုင်နေမှာအလိုအလေးတုတ်တယ်ပေါ့ shop lifting
Anak ni ngan mahu si lah, si lah bo. Tapi me, orang malu, no? Saya ni bahaya oleh sura. Jadi orang luar orang, lelaki malu esok tak tiri le. Tapi me lelaki le tu le, oleh panbo le. Jadi orang luar, wenang ni kuna lu hoji diji to, ala jadi orang malu le. Aduh, apa itu bahaya orang kamera mau bawa dewu no? Tapi kudu dijaham. Di kerja, lembu yang kamera bawa, thay dah dekian. Aduh, orang mau bawa dewu. Bahaya le sura, jadi orang luar yau ni le. Jono saya ngul lari kasih mah amnyazuha tak kau mah hobi le, tak kau ga anezuha le, ay tuh tak kau anezuha tuh, kasih mah amnyazu saya nak siap si me, ni tu abu mugo mah jono lo mabu lobu le, belok kau ni dia adi jule, jono so no meja bu, kau dah kau nak saya ngul saya kau mah ada ye ji le, ngada sosok mah kanai bu, lai, ay tuh saya ga besi awam mati lo gua, tapi alam aku lai dah me. Anak, kau dah tahu nak siapa tu? Saya juga jauh mahu, tapi ada yang kumel. Tuh itu tahu nak siapa siapa jauh mesti. Kau ni luar tahu nak siapa siapa. Kau jangan luar ada nanti zoom, yang jibo luar. Anak, yang lepas siapa tu? Tuh orang yang mah ayam orang ni memang biogu ayam apa? Ni bawang yang tu, dekat bawang senggu cito anak. Songsong muda masih ada si dia apa? Tapi memang songsong muda, awam yang muka mana agak bocil. Jangan di mana lor, no, tiang dia lor betul kat rumah biogu apa? Yang bu. Lain, alah, lom mabe, mabe ajar, dah macam muiya, iya kuna lo, biar, no, store dah ni masuk ni, kuna bayon ni ni le, yo tu abe, no, kamera ari bayon ni, ache ina masuk ni, to to aku si ke, no, dibawah lai, hobe wun hobe lai, no, tu cuci awal ni, saya ni ni le tu dia, oh, cuci dia kau ni saya si ke, tu jangan ni ni adi ni, ni ni mien, kabi malai tu, awen lah langji, tapi wajah saya ni mabe, dah macam tan tan ni si ke, alah, tiada ada awen tu dia langji. Ain luah hubah dengan pelan itu di bawah dengan layak yang ji. Hubah dengan itu hubah layak ji. Nama mereka bu, awalnya sangat ji. Tapi bahaya tu ini yang apa? Kau tuan apa kau layak ni esok lepas le? Yang lepas pun kena message kau beri ni lah. Mereka kami yang kami lain yang melubeh. Tapi kami kami layak ni lah. Di message kau jangan lu yang ni lah. Tapi kami ada sahaja sih yang pelan apa mau mewu, mau mewu layak bau, no? Ada sahaja sahaja sih cuma mau mewu. Alam yang lalu macam apa? Tak kau saya aku kagui malah, kasih mak kau saya mangkuk malah tak senang mana. Tu lepas aku tak kau saya aku kagui bida pi dua ni. Tapi mak kasih mak kau saya senang je pi nama lah lo. Ada dua lu dia lo mangkuk dah ni dua. Nengah yang seni kalau lu kau saya lekan lagi. No, lu dia lekan ni kau saya aman ke we amya pi le, saya aku kau dua ni. Tapi belau kau kau ni, kau saya amya amya ka kagui pi le di sana jiwa dah we le siya. Tahu jangan lu ada nai zo, no adi cuma. Tak naik zon, tu niaga orang makau na tercium luka. Tak naik zon, kau baca nyimbu luka dah. Nau cium luka di panggul kena na pior. Panggul dah macam yeda wasi je, no? Yeda wasi ni awang si je, dua muka wasi lebe si je. Kau so ni ne adi cuba. Dah kau ne be, sayi, no? Kita tercium tu cium luka di mana pior lah si. Kami mana mana ni ada bapir dia nyapir dia. No, ada cium luka. Oh, tercium luka ni ada lor. Cium luka luka sesuatu ni kama, ni mesti si dah, no? Kau luar ada bodi aku, siapa yang yang ada mah pada tu mew. Cegang, kalau mindset ni jalan si le, adi cuci kau ni luar. Cuma jadi cegang siapa yang aku kah de. Kalau mah siapa melayan ni pengusaha mew, lomu le, najis luar, najis New York sejauh ni pih pih. Kalau jadi tu kau ni beri, aduh le, beri piang piang macam ni ni le, piang macam apa lah, piang ni le, eh, mana ni orang jual luar. Macam ni sura, agama sura ni ada agama si. Amerika mah ya biar, lelong ni aduh, ni mah biar ni ni apa? Nengen jangan mah sih deh, ni mah tayar mana, sih seha, nengen ujian je nih. Nasi laga apa? Ho nengen mah api, piobi, taja. Sih sih ni, bau tu nengen ni mah ni mah puas sih deh. Mereka tu biar biar lah sih. Atuh tu biar ada boji lah, boleh biar je nih. Jom sih mah jono ane je sih deh lumiu. Kalau macam cuma kisah kat jono, tu api biar biar lumiu, meja abu ni. 表弟，那帮我去买股票呢的，边把钱呢，边边路没样，公司呢股票边拿，刚刚没。光我等人走，谁抢到你不？路了，他妈的，这边把表A是这种，伢一些的。这边不晓得生个五六月，我蓝小长那种，这样路那么多不？我把蓝小长留票呢的，明天都他妈老你呀，明天呢，那我多呢，兄弟们A是设备，啊，没得阿龙蓝宝马，没得北京吧，老没呀，A是小，是单的。 我嘛不都嘛没呀？我，哪个你妈逼的？哈啦，三大辈的，这个都啊三大系的。但我这小伙伴们看内幕，不是人家变逼的，人家也是的。
မခံနိုင်ဘူးကြောင်ပြောချင်တာကနော်ဖန်ခွက်တဝက်ပဲရှိရှိနော်မတတ်နိုင်ဘူးကိုကတော့ဖန်ခွက်အပြည့်ရချင်တယ်လူရဲ့အတ္တစိတ်ကိုယ့်ရဲ့တိုင်းပြည်မှာအကောင်းဆုံးဖြစ်ချင်တယ်ကိုလိုချင်တာအကောင်းဆုံးပုံဝန်းကျင်မှာရှိစေချင်တယ်မှန်တယ်တို့တော့မရှိခဲ့ရင်လည်းကိုယ့်ရဲ့စိတ်လေးကိုပဲပြင်ပြီးတော့အပြုတ်တော့ဆောင်ပြီးတော့နော်တဝက်ရှိလဲမရှိရတဲ့စာရင်တော့ရှိသေးတယ်လို့ကျွန်တော်ခံယူပြီးတော့နေရင်အကောင်းဆုံးပဲနော်ဒီဘက်မှာကျွန်တော်ဒီဘက်မှာအားသာချက်အများကြီးတွားသူရှိပါတယ်အဲ့ဒါကအရာတိုင်းမှာပိုကောင်းတဲ့ကျွန်တော်နေရနေရှိတယ်အဲ့အတွက်တွေ့အောင်ကျွန်တော်တို့ရှာမယ်နောက်ဒီအပြုတ်တော့ဆောင်တဲ့နော်ဒီ positive attitude ဆိုတာကကျွန်တော်တို့ရဲ့ပန်းတိုင်းမဟုတ်သေးဘူးသူကဘဝရဲ့ရှင်သန်မှုပုံစံကိုဖြစ်တယ်ပြောချင်တာပန်းတိုင်းတစ်ခုအနေနဲ့ထားပြီးမရောက်ရအောင်သွားမှာတဲ့နေ့စဉ်ကျင့်သုံးနေရမယ်ဘဝရဲ့လမ်းကြောင်းတစ်ခုဖြစ်တယ်ဒါဆိုရင်မေးမယ် positive attitude ရှိရင်ဘာဖြစ်တယ်လို့မေးရင်စိတ်တိတ်စိတ်ချမ်းသာတယ်စေယောဂါရင်ကင်းဝေးလိမ့်မယ်ဒါပဲเนาะခုအမေရိကန်မှာတော့မှကျွန်တော်တို့ခုနောက်ပိုင်းရတဲ့ကိန်းကနေအရာလူ3ယောက်မှ1ယောက်เนาะ neurosis လို့ခေါ်တဲ့စေယောဂါအနုစာခံစားနေရအမေရိကန်နိုင်ငံမျိုးမှာတော့ဘာလို့ကျွန်တော်တို့ဆိုဘယ်လိုဖြစ်မလဲမသိเนาะအနုစာပေါ့ neurosis ပေါ့เนาะဒါကြီးကဘာလို့အကြောင်းဖြစ်လဲဆိုတော့ attitude နဲ့အများကြီးဆိုင်ဘဝအပေါ်မှာမြင်တဲ့အမြင်လူတွေကိုမြင်တဲ့အမြင်မိသားစုကိုမြင်တဲ့အမြင်မိတ်ဆွေတွေကိုမြင်တဲ့အမြင်ကိုယ့်ရဲ့အိမ်တော်ဘက်ပေါ်မြင်တဲ့အမြင်အလုပ်ကိုမြင်တဲ့အမြင်အားလုံးက attitude လေကိုကလွယ်လို့ဘယ်ပေါ်မှာမြင်တဲ့အမြင်အားလုံးက attitude ကိုယ့်ဘက်မှာမြင်တဲ့အမြင်ကပဲ mindset အဲ့ဒါကျွန်တော်တို့ကတတ်မဲ့တက်ရှိအကုန်လုံးကမြင်တဲ့အမြင်တွေဟာ negative တွေတိတ်များလာရင်အဲ့လူကအခြေခံစိတ်ဖိစီးမှုနော်ကျွန်တော်တို့ဖြစ်လာတယ်စိတ်အလိုမကျမှုခေါ်တဲ့ frustration တွေဖြစ်လာတယ်အဲ့နခုပြောင်းတဲ့အခါမှာဘာဖြစ်လာဆိုတဖြည်းဖြည်း depression တွေဖြစ်လာเนาะအဲ့လိုနဲ့သူကတဖြည်းဖြည်းကျွန်တော်စိတ်ပိုင်းဆိုင်ရာမှာချိုးတဲ့မှုတွေနောက်ပိုင်းမှာပေါ်လာတယ်ဟုတ်အတန်အဆုံးကျွန်တော် positive attitude ရှိဖို့အရေးကြီးတယ်အောင်မြင်နေတဲ့ပုံကုန်နဲ့တခြားလူချင်းမှရှိတဲ့ခြားနာချက်ကဘဝတုတာမဟုတ်ပါဘူးတဲ့เนาะစိတ်ဆန္ဒပါတဲ့ will ဆိုစိတ်ဆန္ဒပါเนาะတရားရပြောရင်စိတ်ရဲ့စွမ်းအားပေါ့ will ဆိုတာစိတ်ရဲ့စွမ်းအားအဲ့စိတ်စွမ်းအားဟာခုနပြောတဲ့ attitude နဲ့ချိန်အပြုတော်ဆောင်တဲ့ attitude ရှိရင်စိတ်ရဆွမ်းအားကျွန်တော်တို့မြင့်မယ်မဟုတ်ရင်ကျွန်တော်စိတ်ရဆွမ်းအားနှိမ့်သွားမယ်အရာကိုအပြူတဘောဆောင်တဲ့เนาะတွေးခေါ်ပြင်တွေးခေါ်တဲ့သူတွေဟာတဲ့เนาะသူက invisible လို့ခေါ်တယ်မမြင်နိုင်တဲ့အရာတွေပါသူတို့ကမြင်တယ်เนาะထိသွေးလို့မရတဲ့အရာတွေကိုခံစားလို့ရတယ်မဖြစ်နိုင်ဘူးဆိုတဲ့အရာတွေကိုအောင်မြင်မှုရတယ်ဘာကြောင့်ဆိုတော့အပြူတဘောဆောင်တဲ့ပုံကိုယ်ဒါကြောင့်မို့လေမြန်ပေါ်လာတာတယ်လီဖုန်းပေါ်လာတာသူတယ်လီဖုန်းကိုထင်ခဲ့တာ Graham Bell လေသူတို့ပဲပြန်ဖက်ကြည့်နော်သူမိသားစုကသူပြောတာနင်းယူနေပြီတဲ့ဟုတ်တော့ဟုတ်တာပဲအဲ့ခက်မှလေဘယ်နဲ့ဒီခွက်ကြီးကန်ပြီးစကားပြောတာကြိုးကြီးတစ်ချောင်းနဲ့ဟိုဘက်ဒီပဲကြားမယ်ဆိုတော့ဒါယူရလို့ပဲပြောမှာပေါ့သူမိသားစုကလည်းအာမပေးဘူးနော်မဖြစ်နိုင်တဲ့ကိစ္စလေကျွန်တော်ပြောတာကဘယ်နဲ့တော့ဟိုလာတယောက်တော့မမြင်ရဟိုမျိုးကြီးချတိုက်ကြီးချပြီးတော့ကြိုးတစ်ချောင်းနဲ့ကော်ခွက်တစ်ခွက်ကန်ပြီးတော့ဟိုဘက်ဒီပဲစကားပြောတာပြောလို့ရတယ်ဆိုတော့ဘယ်သူမှလက်မခံဘူးအဲ့ဒါမီးသီးတီထွင်တဲ့ Thomas Alva Edison ဒီမီဒီတီတီထွန်းတာအချိန်တထောင်ကျော်မှအောင်မြင်ခဲ့တယ်။တော်သူ तू ဘာဖြစ်လို့အချိန်တထောင်ကျော်အထိ तू လုံနိုင်ခဲ့လဲ။ဘာဖြစ်လို့ तू လက်မလျှော့လဲ။နံပါတ်1 तू ကိုယ် तू ယုံကြည်တယ်။ growth mindset နံပါတ်2 तू အလုံးနဲ့ပတ်သက်ပြီးထားတဲ့ attitude positive ။ဒါကြောင့်မလို့အချိန်တထောင်ကျော်လုံပြီးနောက်ဆုံးမီးလင်းလာတယ်။နောက်ဆုံးမီးလင်းလာတယ်။ဒါကြောင့်မို့ကျွန်တော်တို့ကနော်အပြူတဘောဆောင်တဲ့တွေးမှာตามันလူတွေပြောတယ်မဖြစ်နိုင်ဘူးဆိုတဲ့အလုပ်တွေကျွန်တော်ဖြစ်အောင်လုပ်နိုင်တယ်။သူတို့မခံစားဘူးတဲ့အရာတွေကျွန်တော်တို့ခံစားနိုင်တယ်။ဒါမှမဟုတ်ကျွန်တော်တို့မှာအပြူတဘောဆောင်တဲ့အသွေးတွေအရန်လို့ဥပမာကျွန်တော်မေတ္တာတရားမေတ္တာတရားရဲ့လားနူးညံ့တဲ့ခံစားမှု negative thing တွေသွားခံစားခိုင်းဘယ်တော့မှမခံစားတတ်ဘူး။သူတို့ခံစားတတ်တာကဒေါသတွေပဲခံစားတတ်တယ်။ဘာကြောင့်လဲဆိုသူတို့က positive thing ကမဟုတ်တာအပြူတဘောဆောင်တဲ့သွေးရဲ့သူမှပဲဟလားမေတ္တာဆိုမမြင်ရတဲ့အရာလေ intangible လေထိတဲ့ကင်လို့မှကျွန်တော်မရတာဒါပေမဲ့သူတို့ဘာလို့လုပ်ရတယ်ခံစားလို့ရတယ်အဲတော့ဒါတွေကိုကျွန်တော်တို့ကမဖြစ်နိုင်တဲ့အရာတွေကိုအောင်မြင်ခြင်းရင်ကင်တယ်လို့မရတဲ့အရာတွေကိုခံစားစဉ်ခံစားခြင်းရင်မမြင်ရတဲ့အရာတွေကိုမြင်ခြင်းရင်ရိုးရိုးလေးပဲ you must become a positive thinker အဲ့လားလိုအပ်ချက်ပဲအပြုတဘောဆောင်တဲ့သွေးရည်သူဖြစ်ရင်ဒါတွေကိုကျွန်တော်တို့ပိုင်ဆိုင်ရမယ်မဟုတ်ရင်တော့နေ့တိုင်းငွေဝင်ဝင်မယ်စိတ်ဆင်းရဲနေမယ်ဒါမှမဟုတ်လူတယောက်ဟာကိုပြောမပြောကိုယ့်ဟာကိုအတိဆုံးဖြစ်တယ်ကိုဘွားကိုကျင့်တယ်မှုရှိမရှိကျွန်တော်တို့အတိဆုံးဖြစ်တယ်။ဒါကြောင့်မလို့ကျင့်တယ်မှုမရှိရင်မပျော်ရွှင်ရင်စိတ်တက်ကြရင်မလို့ရှင်မကင်ရင်ဖြစ်ရင်စမ်းစစ်ပါ။ mindset ကြောင့်လား attitude လားနှစ်ခုလုံးကြောင့်လားစမ်းစစ်ရမယ်။ဒါကြောင့်ပဲကျွန်တော်တို့အခြေခံကြကြဖြစ်ပါလိမ့်မယ်။နောက်တစ်ခုကနော်ကိုယ့်ကိုယ်ကိုယုံကြည်မှုရှိတဲ့လူတယောက်ဟာတခြားလူတွေရဲ့ယုံကြည်မှုကိုပါရရှိတယ်
ကိုကျွန်တော်ယုံဖို့လိုတယ်နော်ကိုကိုယုံဖို့အတွက်ကျွန်တော်တို့ကခုနပြောတယ်သေချာစွာကျွန်တော်တို့သင်ယူထားရမယ် landing တွေကျွန်တော်လုပ်ထားရမယ်နော်အဲ့ဒီပုံမှာလည်းကျွန်တော်တို့က effort တွေအားထုတ်ထားတယ်ဒါမှမဟုတ်ကျွန်တော်တို့ကိုကိုယုံကြည်တယ်နော်အဲ့ဒီတော့သူများရဲ့ယုံကြည်မှုကိုလည်းကိုရရှိမယ်နော်နောက်တစ်ခုကဘဝမှာကျွန်တော်တို့ဘလောက်ထိခရီးတို့ရောက်နိုင်တယ်လဲအောင်မြင်မှုခရီးဒီလိုလေးပြောရင်ကိုရဲ့နော်ကိုရဲ့အသွေးပေါ့ကိုကဘလောက်ထိသွားနိုင်တယ်လဲလို့တွေးတဲ့ပုံမှာကိုကရောက်သွားလိမ့်မယ်။အဲ့ဒါကအောင်မြင်မှု။ဥမာ300လောက်ပဲချမ်းသာမယ်လို့တွေးရလူ300အထိချမ်းသာပါလိမ့်မယ်။ဒါပေမဲ့300မှာရက်သွားမှာပေါ့။300000ချီလို့တွေးရလူက300000ကြီးရောက်လာမယ်ပေါ့။ပညာရေးမှာဒီလိုပဲမာစတာတော့အောင်ရင်ရက်ပြီလို့တွေးရလူကတော့မာစတာအောင်မှာပေါ့။ရက်သွားမှာပေါ့။ဒါကိုရဲ့အသွေးကဘလောက်ထိရောက်တယ်လဲပုံမူတည်ပြီးတော့ကိုရဲ့ဘဝကရောက်လာပါလိမ့်မယ်တဲ့။နော်။အဲ့တော့အလုံးရဲ့အလုံးမှာအရှိတဲ့အကြီးအမားဆုံးဒီကျွန်တော်တို့မှားယွင်းပေါ့ biggest mistake of all ကဘာလဲဆိုတော့အမားလုံးနေတဲ့အချိန်တခုကိုရှောင်ခြင်းဟာကျွန်တော်တို့အလုံးမှာရှိတဲ့အကြီးဆုံးအမားတဲ့။ဘာကြောင့်ဆိုတော့အမားမလုပ်ဘဲနဲ့အမှန်ဆိုတာမသိနိုင်ဘူး။လောကကြီးမှာကျွန်တော်အကြမ်းမင်းစဉ်းစားကြည့်ရအောင်။အမားမရှိမှတော့အမှန်ဆိုတာရှိအောင်မလုပ်လား။အမှောင်မရှိမှတော့ဗမာလာအလင်းရှိမှာတဲ့။မိစ္ဆာမရှိမှတော့ဗမာလာဖះဆိုတာရှိတော့မလား။အလင်းရဲ့တဘောကိုကျွန်တော်ဘာနဲ့သိတယ်လဲ။အမှောင်နဲ့သိတယ်။အလေးရတန်ဖို့ကိုအမှောင်ရှိလို့ပို့တည်တာဘာဖြစ်လို့အမှန်ကိုကျွန်တော်တို့ပြောတယ်အမှားတွေကိုမြင်လို့ပြောနေတာဒါကြောင့်မို့လောကမှာအမှားကိုလည်းကျွန်တော်တို့ရှောင်လို့မရနိုင်အမှားကိုတစ်ချိန်လုံးရှောင်ခြင်းတဲ့လူကအကြီးမားဆုံးအမှားကိုကျူးလွန်နေတာနော်ဘာလို့ဘဝဟာတင်ယူရင်းနဲ့ကျွန်တော်တို့ကတဖြည်းဖြည်းတက်မြောက်လာခလေးဘဝမှာဟုတ်လားအရင်ဦးဆုံးကျွန်တော်တို့ဝမ်းရမောက်တယ်ဝမ်းရမောက်လေးနောက်ဆိုပလက်လန်လေးအဲ့ရနောက်ပိုင်းပလက်ကသူဝမ်းရမောက်မယ်ဝမ်းရမောက်ရင်သူထထိုင်တယ်ထထိုင်ရရင်သူစလန်းရှောင်မယ်အားလုံးဟာအစဉ်စဉ်တင်ယူခဲ့ရတယ်ကျောင်းမှာအမားတွေရှိတယ်ချက်ချင်းမအောင်မြင်ဘူးစူးစမ်းအားထုတ်ပြီးတော့သွားဒါကြောင့်မကျွန်တော်တို့အမားတွေကလည်းကြောက်စရာမဟုတ်ပါဘူးเนาะအမားတွေဆိုတာယူတတ်ရင်အကောင်းဆုံးသင်ကန်းစားပဲတို့တော့တခုတော့ရှိတယ်အမားနဲ့ပတ်သက်အမားတစ်ခုတည်းကိုတော့ထက်ခါတလဲလဲမလုပ်ရဘူးအမားအစ်စ်တွေကိုတော့မှားခွင့်ရှိတယ်အမားအဟောင်းတော့မှားခွင့်မရှိဘူးဘာကြောင့်ဆိုအမားတစ်ခုကိုထက်တလဲလဲမှားတဲ့သူဟာသင်ကန်းစားမယူတဲ့သူရဲ့လက္ခဏာရဖြစ်တယ်နောင်တမရတဲ့သူရဲ့လက္ခဏာရဖြစ်တယ်နော်အမားတစ်ခုကိုကျွန်တော်တို့ကမှားတယ်နောင်တရမယ်သင်္ကန်းသာယူမယ်ဆိုရင်အဲ့အမားဟာထိုက်တန်သွားပါပြီနော်နောက်ထပ်ကျွန်တော်တို့အမားအစ်စ်တွေကိုမှားမယ်ဟောအတွေ့အကြုံအစ်စ်တွေဖွံ့ဖြိုးမှုအစ်စ်တွေမှာအမားအစ်စ်တွေသာရှိတယ်လေဒါတဘာဝပဲနော်အဲ့ဒီတော့ကျွန်တော်တို့ကထက်ထပ်ပြီးတော့တင်ယူရင်းနဲ့ကျွန်တော်တို့ကသွားမယ်နောက်အပြူတဘောဆောင်တဲ့နော်အသွေးဟာတဲ့သူကတန်လိုက်တဲ့နဲ့တူတယ်အပြူတဘောဆောင်တဲ့ရလက်တွေကိုသူကဆွဲဆောင်ပေးတယ်အောင်ကျွန်တော်တို့ဘဝဟာတကယ်ပြောရင်ကျွန်တော်တို့စိတ်ငြိတဘောဓာရဲ့ရောင်ပြန်ပဲတဲ့အတ္တိကျူဟာသူ့ရဲ့ life ကိုရောင်ပြန်ဟတ်တယ်နော်အောင်ကျွန်တော်တို့ခိုးဘက်မှာကျွန်တော်တို့ဒီ intern နဲ့ကျွန်တော်တို့ဆင်းတဲ့အခါပေါ့နော်ဒီ mandate နဲ့ပတ်သက်ပြီး intern နဲ့ကျွန်တော်ဆင်းတဲ့အခါမှာနော်ဆရာဝန်ကြီးတွေဆိုဘာပြောလဲဆိုတော့ကျွန်တော်တို့ရှီမှာရောက်လာတဲ့လူနာအများစုမှာတဲ့နော်တကယ်တော့သူတို့ဟာသူတို့ရဲ့အတ္တိကျူဟာတဲ့ပြင်လိုက်နိုင်ရင်တဲ့ဆေးကိုကိုမလိုပဲတော်တော်များယောဂါပျောက်သွားမှာကိုကအဲ့ attitude ကိုမပြင်နိုင်လို့တဲ့ဆေးတွေတိုက်နေရတာเนาะဆေးတွေဆိုတာကဓာတုပေတာပစ္စည်းတွေပေါ့ဥမာကျွန်တော်တို့စိတ်ထဲမှာမပျော်ရွှင်တော့ဘူးဖီစီးမှုတိတ်များရင်ပဲအုံနောက်ထဲမှာကော်တီဇောဆိုတဲ့ဟော်မုန်းတစ်ခုထွက်လာအဲ့ဒီကောင်ကလူကို negative effect ဖြစ်စေပျော်ပြီဆိုလဲကျွန်တော်တို့ပျော်တဲ့ဘက်ကဟာလာကောင်းမွန်တဲ့ dead body တွေပေါ့ adrenaline လိုဟာပဲကျွန်တော်ထွက်တယ်အဲ့တော့ကိုကောင်းနေရပဲကောင်းမွန်တဲ့ဓာတုပစ္စည်းစိုးရွားတဲ့ဓာတုပစ္စည်းအားလုံးထွက်ပေါ်ကကိုကဆုံးဖြတ်နေတာ။အောက်ကျွန်တော်တို့ကကိုကကို negative ခုနပြောတဲ့ကျွန်တော်တို့ဟော်မုန်းတွေထုတ်နေတော့ positive ဖြစ်အောင်ဆေးပြန်စားရနေရ။နော်ဆေးနဲ့ပြန်ချေရ။စရတဲ့ရတော့ positive ဖြစ်နိုင်တဲ့ဟော်မုန်းတွေထုတ်ပေးနေရင်ထုတ်နိုင်တဲ့ပါပိသားတွေထဲမှာဆေးရရင်ကျွန်တော်တို့ကင်းသွားတာပေါ့။ဒါကြောင့်မို့ဟိုဘက်မှာကနောက်ပိုင်းမှာ step healing centers အများကြီးပေါ်လာတယ်စိတ်ပိုင်းနဲ့ရုပ်ကိုသူတို့ပြုပြင်ပေးတဲ့ဟာတွေတကယ်အောင်မြင်တာကျွန်တော်တို့တွေ့ရတယ်နော်စိတ်ကအရန်အရေးကြီးတယ်စိတ်ဆင်းရဲရင်ခန္ဓာကိုယ်ရဲ့ခုခံစွမ်းအားကျွန်တော်တို့တွေးပြီးဥတွေကျလာတယ်နော်ပမာဏဟာလာဆိုကျွန်တော်တို့ဒီမှာတွေ့ရလူပြောင်းမှာခန္ဓာကိုယ်ခုခံပေးထားတဲ့အရာဒီအရေးကြီးရဲ့ကျွန်တော်တို့တွေးပြီးဥဆဲတွေရှိအရေးအတွက်အကျန်းအပြည့်တော့ 8,000 လောက်ရှိတယ်အဲ့ဒီကောင်ကလူပြောင်းစိတ်ဆင်းရဲလာတယ်နဲ့အဲ့ 8,000 ကညော့လာတယ်စိတ်ချမ်းသာရင် 8,000 ကပြေဝဝရှိတယ်အဲ့မှာမူတည်ပြီးလူတယောက်ရဲ့ခန္ဓာကိုယ်မှာယောဂါဖြစ်နိုင်ခြင်းကျွန်တော်တို့ပမာဏတွေကစအများကြီးနော်သူကရှားနာရဆိုတာတွေ့ရအဲ့ဟိုမှာသူ့ဝေဒနာလောက်တယ်စိတ်ရင်းကြိုင်စိတ်ရင်းကြိုင်နေသူတို့ဘယ်အချိန်မှာ
အဲ့တော့ဒီခန္ဓာကိုယ်မှာခုနပြောတဲ့ရှိတဲ့ဒီခုခံဆောင်းအားရှိတဲ့သွေးပြီးဥရကြသွားတယ်လို့လေ့လာတဲ့အခါမှာစည်ရင်ပါပေါ့အဲလာကျုပ်ဆွဲတဲ့အချိန်နော်စည်ရင်ပိတ်တဲ့အချိန်မှာသူတို့ပြဿနာပေါ့ဒါမဲ့အချိန်ဂျားကာလာအေးစေးမှာသူတို့ရဲ့ခုနကခုခံနိုင်တဲ့ဥကဆဲပမာဏမြင့်နေနော်ခုနလိုစည်ရင်နေပိတ်ပြီးစည်ရင်နေညှိရပြီးဆိုရဲ့အခါမှာ stress တွေဖြစ်လာတယ်သူတို့အစားအသောက်တွေထဲမှာပြောင်းဘူးနော်ဒီတိုင်းပဲဒါပေမဲ့ခန္ဓာကိုယ်မှာရှိတဲ့ခုနပမာဏတွေပြောင်းသွားတယ် အဲ့ရအားလုံးကလူရဲ့အက်တီကျူးနဲ့အများကြီးချိန်ဆက်တယ်ဒါကြောင့်မလို့သူများဘယ်လိုဖြစ်တာသူတို့ကိစ္စကိုယ်အက်တီကျူးကောင်းရင်ကိုကျမ်းမာရေးအများကြီးကောင်းတယ်မဟုတ်ရင်ကျွန်တော်တို့ကတချို့လူတွေရှိတာပဲဆက်လက်လည်းမတောက်ဘူးအရက်လည်းမတောက်ဘူးအားကစားရလို့တယ်ယောဂါတွေဘယ်လိုပါဖြစ်နေဖြစ်မှာပေါ့သူအက်တီကျူးကအများနဲ့အောက်နေတယ်အက်တီကျူးသူ့မှာပြဿနာရှိအဲ့ဒီတော့အုံနောက်ထဲရရင် negative ဖြစ်တယ်ဟော်မုန်းတွေထုတ်ပေးတယ်နော်ခုနကကော်တီဇောလိုဟာတွေထွက်လာတယ်အဲ့ဒီကောင်ခန္ဓာကိုယ်ဒုက္ခပေးပြီလေ ခန္ဓာကိုယ်မှာခုနပြောတဲ့ခုခံနိုင်တဲ့ဟဲ့လားဒီခုခံနိုင်ရှိတဲ့သွေးဖြူဥပမာနာရဲ့အကျိုးကြာလာတယ်ပြဿနာပေါ်တယ်လေဒါကြောင့်ကျွန်တော်တို့ attitude က ကတော့အရေးအသွေးမဟုတ်အရေးအသွေးတဲ့အရေးကြီးတယ်အက်တီကျူကကျွန်တော်အရေးအသွေးလို့ပါရမီလို့ဘာသာပြန်ကြမြန်မာလို့အမျိုးမျိုးเนาะဒီ term is your attitude attitude ဆိုတာကကျွန်တော်တို့အမြင့်ဆုံးရောက်တဲ့အရာကိုပြောတာเนาะအဲ့တော့လူတယောက်ကအရေးအသွေးကြောင့်မဟုတ်ဘဲနဲ့တဲ့စိတ်နေတဘောသားကြောင့်အမြင့်ဆုံးနေရာကိုရောက်ပါလိမ့်မယ်လူတယောက်ဟာတောင်အကောင်းဆုံးလုပ်တယ်သူကြာဆုံးစရာအကြောင်းမရှိဘူးအကောင်းဆုံးလုပ်တယ်ဆိုတဲ့ကသူ့ရဲ့ mindset နဲ့ positive attitude ရှိတယ်ဒါပဲလောက်တာလူတိုင်းလုပ်နိုင်လောက်တဲ့သူနဲ့မလောက်တဲ့သူကအဲ့အခြေခံ mindset attitude ပုံမှာပဲကျွန်တော်တို့ခြံတိုင်းပေါ့အနည်းနဲ့အမြန်เนาะကျွန်တော်တို့ဟာကျွန်တော်တို့သွေးကျွန်တော်တို့ those who win are those who think they can ပေါ့เนาะကိုယ့်ကိုလုံနိုင်လို့သွေးနဲ့လူတွေရပဲနိုင်တဲ့သူတွေဖြစ်လာဘဝမှာလုံနိုင်တယ်လို့ယူဆရတဲ့လူသွေးတော့တဲ့သူကပဲအောင်နိုင်တော့သူတွေဖြစ်လာ ဆုံးတော့လိတ်တာအနည်းနဲ့အမြန်ပဲချက်ချင်းဖြစ်ချင်းမှဖြစ်မယ်ဒါပေမဲ့ဖြစ်လာပါလိမ့်မယ်ဒါကြောင့်မို့ကျွန်တော်ကနော်ဒီတီထွင်ဖန်သိနိုင်တဲ့စိတ်တော်ဓာတ်တွေဟာအောင်မြင်ခြင်းကြီးထွားခြင်းရဲ့ကျွန်တော်တို့ကလောင်စာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ကဒီ attitude ကကောင်းလာရင်နော်ကောင်းတဲ့ attitude နဲ့သင်ယူမှုတွဲမယ်ရှင်းမှာကျွန်တော်ပြောခဲ့တဲ့အတိုင်း grow mindset နဲ့ learning တွဲမယ် learning နဲ့ effort တွဲမယ်ဒီမှာဒီတိုင်းပဲ positive attitude နဲ့ learning effort နဲ့တွဲလာရင် creative attitude ဆိုတာထွက်လာလိမ့်မယ် တဖြည်းဖြည်းကျွန်တော်တီထွင်ဖန်တီးနိုင်ဆိုရင်တဖြည်းဖြည်းနဲ့ရောက်လာပါလိမ့်မယ်။ဒါကြောင့်မို့ကျွန်တော်တို့ကနီးလန်းတစ်ခုကိုရှာမယ်။နော်။ဒီတော့နီးလန်းတစ်ခုကိုရှာမယ်။ဒါမှမဟုတ်နီးလန်းတစ်ခုကျွန်တော်ပြုတ်လုံး။နော်။နောက်တစ်ခုကကျွန်တော်တို့ကကဘာလောကကြီးကိုမြင်ဖို့အတွက်ကျွန်တော်တို့ကကြောင်းလက်တဲ့အရာကြီးပြောင်းလဲရ။နော်။ကဘာလောကကြီးကမြင်တတ်ရင်လည်းလှမယ်မမြင်တတ်ရင်လ
ခွင့်လွှတ်မယ်ဒါဆိုကျွန်တော်တို့ကိုယ်တိုင်လည်းခွင့်လွှတ်ခြင်းကိုခံစားရတယ်ဆိုတော့ကိုယ့်ရဲ့အသွင်းစိတ်ရဲ့ခွင့်လွှတ်ခြင်းကိုကိုယ်တိုင်အေဂျင့်ကြီးတစ်ခုကိုကျွန်တော်တို့ခံစားရတယ်နော်မောင်းအသိဉာဏ်တို့လူဘဝမှာကျွန်တော်တို့ပူလောင်မှုပေါင်းများစွာနဲ့သွားနေကြတယ်ခုနပြောလိုမျိုး attitude ပြဿနာ mindset ပြဿနာအဲ့တော့အားလုံးကိုခုနော်ကျွန်တော်တို့ပြန်ပြီးခြုံလိုက်ရင် mindset ဒီကိုယ့်ကိုယ်ကိုမြင်တဲ့အသွေးခံစားချက်အားလုံးက mindset နှမျိုးပဲရှိတယ် attitude ဆိုတာကတော့ကိုယ်ကလွဲလို့တခြားတက်ရှိတက်မဲ့အရာတိုင်းပေါ်မှာမြင်သောအမြင်တွေးသောအတွေးခံစားသောခံစားချက်အလုံးက attitude attitude မှာနှစ်မျိုးပဲရှိတယ် positive နဲ့ negative နဲ့အဲ့ဒီနှစ်ခုကိုတော့ထိမ်းပါထိမ်းပြီးတော့မပြီးသေးဘူးနော်လုံးမဲ့အရာနှစ်ခုရှိတယ်တစ်ခုက learning တစ်ခုက effort သင်ယူပါပြောင်းလဲပါအားထုတ်ကြိုးပမ်းပါတေချာပေါက်ကိုလိုချင်တဲ့ဘဝတစ်ခုကိုဖန်တီးနိုင်ပါလိမ့်မယ်ကိုလိုချင်တဲ့ဘဝကိုကြိုက်တဲ့ဘဝတစ်ခုတကယ်တမ်းဖန်တီးနိုင်ပါဒါတော့ကျွန်တော်တို့เนาะဒီ2နာရီအချိန်ယူပြီးတော့လှုပ်လိုက်တဲ့ဒီ mindset နဲ့ attitude ပါအဲ့တော့မေးချင်တာရှိလဲမေးပါမရှင်းတာရှင်းလဲ